học alome mình là bạn đó học việc sao học thì là xem đến khi là trả liệu sao lại trả áo nó thì nếu như là cái đó thì là trả rom học bảo nó knowledge sharing mà về nó được qua trả rồi phóng sinh đi hà để kêu very cần mà về thì là nó ờ mình đi bảo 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 đi tiền này bảo nó tiền tiền này trả rồi cho mà nhà ai biểu lộ xin này yên học nó mà lại sửa lại phóng sinh này comment trả rồi problem rồi cho mà thì daily clinic practice mà miss mà chết ông đi đi về đi bị đại đi về chỉ là ba ờ lúc nhiều nhà ai mà học bảo nó ấy đó ปอปอปาลีเวนหาทางตัวอะไรเมย์ปอเนาะอ่อหกอ่าโซลูชันจังหวะดีนี้พี่เอาแม่หาเรื่องสารอะไรเมย์คอมเมนต์ดาวน์โหลดโปรบเลมส์อินเดลิคลินิกกับไบรท์เอ็กซ์ปอเนาะน่ารู้กว่าจ้ารอมันถ้าเสียรู้เสียมารู้เลยตีเดะแต่ตายกันจ้ารอคอมเมนต์ชิดเดะคอมเมนต์ไม่ชิดเดะน่ารู้กว่าจ้ารอโอ้มิสไม่เพี้ยนพูเลยชี้จีเดะปอเนาะอะไรเวอดีกันจ้ามาอะไรเวอเจอเจน่ะทริกาเลยเลยเดะตีตัวอะไรกูบอกเลยมาบีปอเนาะหกในสไลด์ตัวอะไรเมย์ เอาดาเลียจะมาดีนี่เปียวเมเอาไลน์อาจารย์ลีบ่เนาะจะมาไฮโปทารายเหรอไฮปาทารายเหรอเนาะถ้าคอมเมนต์ชิดเดฮาลีดีนะรู้กว่าจะเซคลินิกกับตาโรตอซิโกซิกเสียเอ้ยนะรู้กว่าจะเซคลินิกกับไฮโปทารายเหรอเนาะถ้าเซคลินิกกับนักคูนะรู้กว่าจะโรทรานเซียนทารายไดเจสเสียสุบิโออธิกากะจะมาคอนเซนลีมิวเปียวเมปอเนาะหกเน็กซ์ละจะมาไฮโปทารายลีเนี่ยสามเลยปอเนาะไฮโปทารายเนี่ยบาเฟลูซาเลยโซลูชั่นไฮโปทารายกะยังก็มันชิดเดนะรู้กว่าจะโรจะมารู้เ
มาเคสที่ต้องรีบคุยเดี๋ยวหน่อยนะตอนเลยยังหงอยมาสุราเนี่ยเลยจะมาที่มาเคสที่จะคุยเนาะเคสการจารอจะมาอัตลีเซมิวต์มีคลินิกกูนาเลยนาเรคอมเพลนกันเลยเมลิสปัตติถ้าเราเสียรู้สามารถรู้สิ่งนี้เลยดูเป็นลามาเลยครับเพราะน้องเนี่ยยังเนี่ยลาเลยเราจะคุยจารอเอเซมินิชินจีเลยตอนเลยปาฟีนัสเฟสบอกเนาะยันอะไรเนี่ยเนี่ยดีๆเลยพี่เด็กบอกเนาะตูรู้ไม่เปลี่ยนเลยจะมารู้เราแต่ดีเนี่ยยานายเนี่ยนาเรียพี่เองด้วยเนาะนอกจากเราไปฟังก็จะประพูดชิมชิลาเลยจะมารู้ส่วนลงเนี่ยงานในช่างเนี่ยมาดูเนี่ยว้าวๆล่ะฮะบอกเนาะแล้วก็อาตาเรียนโนมีไปอาตาโนมีก็ซารุซามารู้จีไรก็โนมีโนมีสุดเนาะดีเซนนี่มาบอกเนาะทุกที่พี่บอกเนาะเนี่ยมาสุดบาดเจ็บได้เลยโซลูชันมาไอเชี่ยรู้บาดรู้โซลูชันโน้งเนี่ยยาวเนี่ยสุดพัลลูรองซารุเตโทบิลล์ไล่ตาไปเนาะอาดีลีเตโทบิลล์ไล่จ่าเลยเนาะแล้วเราไม่รู้เลยนอกจากก็พาเลยสุดเลยตู้พี่เลยหายอะยังกางเลยดิค่ะเนี่ยมามีตัวมีเนี่ยว้าวตอนแบบนั้นท่านเนี่ยเออท่านไม่รู้ยังไงจะจำท่านไหนมึงเลยยาวเนี่ยเลยไอ้นาฬิกาจะเปลี่ยนเลยเลยโอ้ท่านบุสามจังท่านเปลี่ยนเลยวะเนาะท่าบุกขัดเลยเลยท่าบุกขัดอะตู้รู้แต่แบบนี้จะมาเราเนี่ยสักขันอีกวะเนาะตู้พี่ลงมาเบ่งดีเลยเนาะตู้พี่อะไรน่ารู้กว่าจ้าตู้เลิกกันพาเลิกเลยสวิชอะไรเนี่ยเนาะวิชอะไรวิชอะไรยาวเนี่ยเนี่ยเนาะตู้พี่อะไรหันเนาะไอ้วิชอะไรยาวหน่อยอาจารย์อาจารย์ขัดใจนักคู่ดีชารู้จักมาหรือ proximate มาอยู่ปฏิญาณอย่าวะเนาะแล้วสอบ proximate มาดีมาเสียยินดีขัดเด็ดด้วยท่านได้ขัดเด็ดแล้วมองจ้าตาดีน่ารักที่จะเป็นวิชอะไรยาวเนี่ยสูบีอ่ะพี่อะไรเนาะไอ้ลูน่าเนี่ยดีลูประเซนลูกได้ป่าล่าสุดเลยฮาริวเส้นสาดีจันลูกอ่ะเนาะ everything จันเนี่ยฮาริเนาะจันเนี่ยฟีชาร์ไม่ดีเว้ยเนาะไฮโปทารายกูมิสไม่พิเศษจริงนะจะมาเปลี่ยนจริงนะวะเนาะเราพอปีหน้า next slide จะคุยตัวอะไรอ่ะเออเราคลินิกฟีชาร์บ่เนาะจะมาคลินิกฟีชาร์มันจะมาพาลูกทานเลยส่วนนี้ซิสเตอร์ไลน์ลีดเจมินคุยไปทานบ่เนาะถ้าจะมาเจมินคุยทานว่าจะมาเปลี่ยนจริงนะลีดเจมินคุยทานในการเลสคิดเดวีเกนคิดเดว้าวลาเลยฮะจะมารู้สึกว้าวว้าวลาเว้ยเนาะเนาะ food intolerance เนาะเออไอเจ้าเดนี่ไทยเนี่ยแหละลีลาลาบ่เนาะ constipation เล่ามาไม่เล่าชาลาวิ่งชกมาบ่เนาะถ้าจะมารู้เลยดูไปเปลี่ยนจริงเดพาลูกทานตุ้มยาบลิงเล่าแกกาชาลีเนาะยามามาอันลมยูลีดีชีเดเดเซียนอัลสไลด์จะคุยตัวอย่างเนาะอันลมยูลีโอมิวตมีคาวาวาโอ้ไม่บอกเนาะโซเมติสซิมตันนี่ป่ะน้องเนี่ยยาวเนี่ยเปียวเองจม้าบาลุเสียเจนเลยซะเสียรู้เบสเข้ากันได้อาจารย์ဖြစ်เสียเจนเนาะอะแล้วจม้าเนี่ยคลินิคอลไพรเจสนี่ไล่จังตูแล้วตูပြောจินน่ะပြောสิจม้ารู้แหละจม้ารู้ซ้ําเต็นน่ะซ้ําเลยป่ะเนาะซ้ําไล่ได้คําไอ้เบสโกเข้ากันได้คําเรดิคาร์เดียลี่โตติถาว่าจม้ารู้เนี่ยอแงเนี่ยญาติမျိုးတွေอ่ะ80ဝင်ခြင်းလာနေတတ်တယ်အဲ့မှာမှာ60လောက်ဖြစ်နေပြီဆိုဝါဝါနည်းနည်းဝါဝါဖိုင်ဖိုင်น้องเนี่ยยาวနေလာเรดิคาร์เดียลี่ကိုจม้าတတိထားစီခြင်းน่ะအဲ့ဒါမှာအစင်မြင့်တော့အန်တိုင်းน่ะအဲ့ဒါမှာဆိုတော့ဟက်ပီလီယာအဲ့မှာထက်ဆိုလို့ရှင်တော့ကျမတို့
pericardial effusion ပေါ့เนาะ pericardial effusion တော့ကျမတို့ဝတ်ထဲမှာ၄လေ hypothyroid နေ pericardial effusion လာတာ၄ကျမမိန်းမရောက်တွေ့ဘူးတော့မှာနည်းနည်းလေးလန့်သွားတာပေါ့เนาะဟောအဲ့လိုမျိုးရှိတတ်ပါလားပေါ့ကျမတို့နိုင် most of the pericardial effusion ရဲ့ causes ဆိုရင်ဆရာတို့သိရ CA lung ဆို CA breast ဆို malignancy ចောင်းဖြစ်တယ်နောက်ကျမတို့နိုင်ငံဒီမှာဆို TB ចောင်းဖြစ်တယ်ဒီနှစ်ခုကတော့တကယ် common ပေါ့เนาะအဲ့ဒီ gain မှာမှာကျမတွေ့ဘူးလား hypothyroid ကို၃နှစ်ရောက်လောက်လဲတွေ့လားကျမနည်းနည်းလေးလန့်လာတာပေါ့เนาะအမှ pericardial effusion ဆိုတာဒီကျမနည်းနည်းလေးထည့်ထားပေးတာပါအဲစောက်တော့ထဲအကူရပါဘောเนาะကျွန်မရှောက်ထဲတာမဟုတ်ဘူးเนาะအဲအဲ့တော့ next slide တစ်ခုသွားရအောင်နောက်တစ်ခု neurological မှာ ache and pain တကယ်ကိုအဲ့ဒါတွေနဲ့လာပါတယ်เนาะ ache and pain နဲ့လာတယ် ache carpetana syndrome ache carpetana syndrome ကနေပြော hypothyroid ဖြစ်သွားလဲအများကြီးပဲကျွန်မတွေ့ဘူးလားเนาะအဲ့တော့ဟို carpetana syndrome ဆိုတာဆရာတို့သိတယ်ဒီ median နဲ့ဖြတ်သွားတဲ့လက်ကပေါ့เนาะလက်မှာ median နဲ့ဖြတ်သွားတာအဲ့တော့ carpetana syndrome ဒီကျွန်မ neurotinia တော့မဟုတ်ဘူးဒါပေမဲ့သတိလေးပေးချင်ပါတယ်သူက dominant hand မှာပူဖြစ်တယ်အဲ့တော့ကျွန်မတို့ဆိုညာဘက်ဆိုညာဘက်လက်မှာပူဖြစ်တယ်ဂျပန်နဲ့လောက်ထားလို့ရှိရင်ပူပြီးတော့သူကပိတ်တယ်လို့ဖြစ်တာအောင်เนาะ carpetana syndrome ဆိုအဲ့ဒီ carpetana နဲ့မှာ fat တွေလာပြီး deposit ဖြစ်လို့အဲ့တော့ကျွန်မတို့ carpetana ဖြစ်နိုင်တာဆိုရင် hypothyroid acromegaly pregnancy နောက်ပြောเนาะကျွန်တော်တို့ connective tissue disease တွေပေါ့ RA တို့ဘာလို့မှာလဲဖြစ်တတ်တယ်ပေါ့เนาะအဲ့ကျွန်မ carpetana ကနေပြောလဲ hypothyroid တွေကလဲကျွန်မ၃လရောက်လောက်မြင်မှုတယ်အဲ့ဒါကြောင့် carpetana လေးတွေကိုမမေ့နဲ့ hoax snacks ataxia cerebellar ကိုတို့ရကြိုက်တယ်เนาะ ataxia လေးတွေဘာလို့ရတတ်တယ်နောက်တစ်ခါ depression psychosis ပေါ့ကျွန်မဆိုရင်အရင်တော့ပေါ့เนาะhyperthyroid တွေပဲ psychosis ရဘူးတဲ့ထင်တာဒီမှာ hypo ထဲမှာလည်းပါတယ်ဒါမတူတာလေးကိုသတိထားပေးဖို့เนาะ hematuria ထဲမှာဆို IDA တို့ pernicious anemia တို့ pernicious anemia တော့ကျမစာဆန်အောင်ထည့်ထားတာပါဒါတော့ကျမတို့ဟိုနိုင်ငံမှာတော့နည်းနည်းလေး rare ဖြစ်ပါတယ်เนาะအရင်လည်းမရှာနိုင်လို့ပါလိမ့်ပါမယ် anemia ရှိတတ်တယ်လို့သိရင်တော့ပါပြီအဲတော့ဆရာ next slide ဟုတ်ပြီ skin မှာအဲ့ skin မှာ dry skin အဲ့ဒီ dry skin လေးလည်းကျွန်မအရင်ပြောချင်ပါတယ်เนาะအဲ dry skin နောက်ပြီးရင်ပြောမယ်เนาะနောက်တစ်ခါကျ erythema acne erythema acne ကတော့ hypothyroid ကချမ်းတယ်ပေါ့เนาะသူက cold intolerance ရှိချမ်းတယ်ချမ်းတော့မီးလုံတယ်မီးလုံတော့အရေပြားမှာ skin pad အကြအက်တယ်ခေါ့လားပတ်ကြအက်တယ်ပေါ့เนาะအဲ့လိုမျိုးအရေပြားမှာ dry ဖြစ်ပြီးတော့ပတ်ကြအက်တာ erythema acne ပေါ့เนาะအဲ့ဒါလေးပဲအရင်ပြောမယ်နောက် infertility menorrhagia ဒီမှာ hypo တွေအကုန်နှေးပင်မယ်နှေးပင်မယ် menorrhagia လေးတော့တစ်ချက်တစ်ချက်ကြားမယ်เนาะအဲ့ဒီ dry skin လေးအကြောင်းလည်းပြောပါအောင်အဲ့ dry skin ရလေလေအဲ့မှာကျမ patient တယောက် sharing လောက်တာပါเนาะအဲ့တော့တကယ်ဟို multiple symptom နဲ့လာတယ် anemia ရှိတယ်နောက်တစ်ခါကျတော့ creatinine လေးနည်းနည်းတက်တယ် cholesterol တွေအားတက်တယ်ဒူလာတဲ့ဟာကျမကဘာဖြစ်လို့မသိဘူးသူ့ကိုကျမ creatinine လေးနည်းနည်းတက်တော့ nephropathy nephropathy ကြောင့် anemia ပေါ့เนาะကျမအဲ့လိုလေးလုံးလိုက်တယ်နောက်ပြီးတော့ cholesterol တွေတက်တော့ဟို CKD မှာ cholesterol တွေတက်တယ်တိချာခုဆိုပြီးကျမအဲ့ဟာကိုပဲကုနေလိုက်တယ်ပေါ့เนาะကျမ ਨੇ တော်တော်ကြီးကိုကြာပါတယ်ကုနေတာ၄-၅လလောက်ဖြစ်ပြီနောက်တော့မှကျမသူ့ကိုနည်းနည်းလေးသတိစထားမိရလုံးဝ hypothyroid ရုံမပေါက်ပါဘူးကျမစပြီးသတိထားမိရအဲ့ dry skin မှာအဲ့အမျိုးသမီးကိုအမလက်ကင်ကျမလက်ကင်လိုက်တော့မှလက်ကတော်တော်ကို dry ဖြစ်နေတာပါเนาะ dry ဖြစ်နေတယ်နောက်တစ်ခုက patch rate ကအနည်းငယ်60ဝန်းကျင်လောက်ပဲရှိနေတာအမကျမသတိထားမိပြီးတော့သူ့ကို TSH ဖောက်လိုက်တယ်အဲ့ဒီ TSH ဖောက်လိုက်တော့ TSH ရလေ thyroid function test ပေါ့เนาะ thyroid function test ဖောက်လိုက်တယ် TSH ဘယ်လောက်တက်တယ်ဆိုတော့တရာကျော်အောင်တက်တယ်เนาะဆိုလိုတာကိုတကယ်ကိုလေဟို hypothyroid တကယ်ကို symptom မပြဘဲနဲ့သူ့ရဲ့ဟာဒီတကယ်ကိုနှုံးနေညောင်းနေပဲဟိုကျမအနီးမရရှိတော့လေဟိုမောတယ်နှုံးနေပေါ့เนาะနောက်တစ်ခါတကယ် IDA လေးရလည်းရှိနေတယ် ion replace ဘယ်လောက်ပြန်လုံးလို့တိလားဟိုသူ့ရဲ့ဒီ somatic symptom ညာမတက်တာဘူးเนาะနောက် thyroid hormone replace ပြန်လုံးလိုက်တော့မှပဲသူ့ရဲ့ဒီပြောနေတဲ့ somatic symptom ညာတော်တော်တက်တာပါတယ်ဆိုလိုတာဒီ thyroid ကို miss မဖြစ်ဘူးပေါ့အဲ့တော့ဒီလိုလေးညုံကြည့်ဖို့ပေါ့เนาะအဲ့ဒါလေးတွေကိုတစ်ချက်လေးသတိထားသိကြတာပါဟုတ် next slide တစ်ခုသွားရအောင်အဲ့တော့ကျမတို့ကခုနလူမှာပေါ့နော်ကျမခုနလူဆိုတော့ဆရာကိုပြန်မပြောတော့ဟို slide ပြန်ပလန်တော့ဒီတိုင်းလေးပဲတစ်ချက်သိထားမယ်အသက်40အမျိုးသမီးအမရိုးရှူဘာနဲ့လာလဲ somatic symptom နဲ့လာတယ်နှုံးနဲ့ညောင်းနဲ့မောတယ်ပေါ့နော်အဲ့လိုမျိုးနဲ့လာတယ်လူကလည်းဘာဖြစ်နေရလဲနည်းနည်း puffiness or face လေးရှိတာလွဲလို့ကျန်တာဘာမှအများကြီးမရှိဘူးပေါ့နော်မရှိတော့ဆရာမကျမနံပါတ်1လေးမေးထားတယ်ဆရာတို့ဆရာမတို့သူ့ suspect ဖြစ်တာပေါ့ suspect ဖြစ်လားဆိုလို့ရှိရင်ကျမတို့က yes ဖြစ်တယ်ဆိုလို့ရှိရင်နံပါတ်2ကကြတော့ဆရာတို့ဆရာမတို့သူ့ကို function test low for indication ရှိပြီလားပေါ့เนาะကျမတို့က text တခုကိုလုံးမယ်ဆိုရင် indication ရှိလားဆိုရင်ဟာအများနဲ့စဉ်းစားရမယ်ပေါ့เนาะအဲ့ကျမတို့က indication ရှိလားဆိုရင်အဖြေက yes ပေါ့เนาะရှိတယ်ပေါ့เนาะဆရာ next slide okay အဲ့တော့သွားမယ်ပေါ့เนาะသူ့လုံးမယ်လုံးမယ်ဆိုရင်ဆရာမကျမတို့ကဘာလဲဆိုရင် total သွားမလား free သွားမလားကိုအရင်စဉ်းစားမယ်ပေါ့เนาะဟိုဟာဘောเนาะ T3 T4 ပေါ့เนาะအဲ့တော့ကျမတို့က total ဆိုတာက thyroid binding globulin နဲ့ bind ထားတာ thyroid binding globulin အတက်အကျပြဿနာတွေရှိရဲ့
ဟုတ်ပြီနော်အင်းတားရဲ့ဘိုင်းနေအတက်အကြောင်းဥမာ pregnancy တို့ liver disease တို့မှာတားရဲ့ဘိုင်းနေအပြောင်းအလဲတွေရှိတယ်ရှိတာဖြစ်တဲ့အတွက်ကျမတို့က free ကိုသုံးတယ်ပေါ့နော်အဲ့တော့ total ကောင်းလား free ကောင်းလားဆိုရင်အမှန်တမ်းပြောရင် free ကပိုပြီးကောင်း especially pregnancy လို့ကိစ္စမှာဆိုရင် free တွေပဲဖောင့်တယ်ပေါ့နော်အဲ့တော့ဒီ hypothyroid မှာတဲ့ recommendation ကဘာပြောထားလဲဆိုဘာရဲ့ recommendation လဲဆိုကျမတို့ ADA ပေါ့နော်ဒါဟာ American Thyroid Association 2019 criteria ကို sorry recommendation ကိုကျမရှုထားတာပါနော် recommendation ပါပြောထားလဲဆို total ကို T3 ရောကားတဲ့ diagnosis ဆို hypothyroid မှာလေလုံးဝမလုပ်ပါဘူးသူအပြက်ကိုပြောတာနော်အဲ့တော့ဆရာတို့ဆရာမတို့က hypo လို့ထင်တာလားကိုယ့်လူနာကို hypo လို့ထင်တာလားထင်နေဆို T3 ထည့်ကြမလို့သူအဲ့လိုမျိုးတစ်ခါတည်းပြောပေးတာ T3 ဒီ hypo ပေါ်မှာinterpretation မရှိဘူး information မပေးဘူးပေါ့နော်မပြီးတော့ကျမတို့ဒီဆရာတို့ hypo ထင်လား hypo ထင်နေဆိုလို့ရှိရင် T3 ထည့်မဖောက်နဲ့မြန်မာလူပြောရင်ပတ်စံ1000လောက်တတ်တော်ရမယ်ပေါ့နော်သူတို့နိုင်ငံမှာကျသူက rate ကြောင့်ချွေးတာတာပေါ့နော်အဲ့တော့မတုံဘူးပေါ့နော်အဲ့ဒါဆိုရင်ကျမတို့ TSH အလုံးပဲဖောက်မှာလားပေါ့နော် TSH အလုံးပဲဖောက်မှာလားဆိုတော့ကျမတို့က hypothyroid မှာနှစ်ခုရှိရပေါ့နော်အကြမ်းမြင့်ပေါ့နော်နှစ်ခုဆို primary hypothyroid ဆိုကျမရဲ့ thyroid glands ကအလုံးမလုပ်တော့တာ secondary hypothyroid ဆို thyroid glands ကအကောင်ကျမရဲ့ pituitary ကအလုံးမလုပ်တော့တာဟုတ်ပြီနော်အဲ့တော့ကျမက secondary hypothyroid ဖြစ်ခဲ့ရင်ကျမက TSH တခုလည်းဖောက်ရင်အလုံး misleading ဖြစ်သွားမယ် interpret လုပ်လို့မရအောင်အဲ့ဒါကြောင့်မို့ကျမဒီမှာ TSH အလုံးဆိုလို့ရှိရင်တဲ့နော်အမှ misleading in patient with pituitary disease မှာဆိုရင် information မပေးဘူးပေါ့အပြစ်အစုံမပေးနိုင်ဘူးပေါ့အဲ့ဒါကြောင့်မလို့ကျမတို့က hypothyroid လို့ထင်ရင် T4 နဲ့ TSH နဲ့နှစ်ခုဖောက်လုံလောက်ပါပြီဟုတ်ပြီနော်လောလောပြီတကယ်လို့ကျမလူနာက pregnant patient နာဆိုရင် pre T4 နဲ့ DSH ဖောက်မယ်ဟုတ်ပြီနော်အဲ့မှာလဲကျမတတိပေးစရာလေးရှိတာအဲ့ဆိုကျမဒီမှာဒီ၃ချောင်းကိုကျမပြန်ပြီးခြုံပြောမယ်ဆရာတို့ဆရာမတို့ကိုလူနာကို hypothyroid လို့ထင်လား hypothyroid လို့ထင်ရင် T4 နဲ့ DSH ပဲဖောက်မယ်ဒါကျန်တာ reason လေးတွေပြောပါတာအဲ့ဒီမှာကျမတို့အောက်မှာပေါ့နော်သူကကျမနည်းနည်းလေးခြားပြီးတော့မှ screening for hypothyroid ဆိုပြီးကျမရေးပေးထားတာရှိတယ်အဲ့ဒါမလာခင်ကျမစာတွေအများကြီးဖတ်ထားတယ်အမှအယူရောက criteria တွေကDian ကအဲ recommendation ညာနေတယ်မှာဘာပြောလဲဆိုလို့ရှိရင်တချို့တွေကဘာပြောလဲဆိုတော့အသက်35နှစ်တော်တာနေတဲ့5 year တစ်ချိန်ပေါ့နော်thyroid screening လုပ်မလားဆိုပြီးတော့တို့နိုင်ငံမှာအဲ့လိုမျိုးတွေပြောတချို့နိုင်ငံညာလည်း recommendation ပေးတယ်35ကျော်ဆိုကျမတို့တော့ကြောခေါ်ပြီနော်အဲ့တော့35ကြော်တာနဲ့9နှစ်တစ်ချိန် thyroid function စစ်မလားပေါ့တချို့တွေကလည်းစစ်တင်ပါတယ်ပေါ့နော်စစ်လို့ရှိရင်ကျမတို့က cardiovascular mortality တွေကိုတော်တော်ထိန်းနိုင်ပါတယ်ဆိုပြီးအဲ့လိုမျိုးပြောတယ်ပေါ့နော်တစ်ဖက်ကကြတော့လည်းမလို့အဖက်နဲ့စစ်လို့ရှိရင်ပတ်စံကုန်တဲ့လူတွေကိုဒီသွေးတွေဖောက်ရတယ် blood and blood product တွေချိရတယ်ပေါ့နော်နောက်တစ်ခုကကြတော့မလို့အဖက်နဲ့လုံးရတယ်ဆိုမလုံဘူးဆိုပြီးဖြစ်ပြန်ရောအဲ့မှာမျိုးစုံကြီးဟိုကျိုးခုန်ကြတာပေါ့နော်ကျိုးခုန်ကြတော့နောက်ဆုံး recommendation လေးကကျမ grade B1 ပေါ့နော် grade B1 ဆိုတာကျမတို့ grade A level တော့မဟုတ်ဘူးအဲ့တော့ဘာလဲဆိုscreening for hypothyroid ကအသက်60ကျော်ရင်လုံမလားဆိုတဲ့ဟာလေးတော့ပေါ်လာတယ် grade B ဆိုတော့ level A လောက်တော့ grade A လောက်တော့မမြင်ဘူးပေါ့နော်ဒါပေမဲ့ level က1ဆိုတော့နည်းနည်းတော့မြင်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ evidence based medicine စကားတွေကိုကျွန်မယူပြောတာပေါ့နော်အဲ့တော့ကျွန်မဒီမှာဒီပြောချင်တာဒီအပေါ်က3ချောင်းဒီဆရာတို့ဆရာမတို့ hypothyroid ထင်လားထင်ရင် TSH နဲ့ T4 ပေါ့ T4 က free ကပိုကောင်းတယ် especially pregnancy မှာဆိုရင်ဒါလေးမမြင်ကျင်တတ်ပြီနောက်တစ်ခါကျတော့ဆရာမတို့ကျွန်မတို့ကအသက်ကြီးရင်အသက်ကြီးတဲ့သူတိုင်းကိုဟိုလုံမလားပေါ့နော်အသက်ကြီးတဲ့သူတိုင်းကိုsorry ခုနကပြောအာ thyroid function လုံမလားဆိုလို့ရှိရင်အသက်60ကျော်ရင်တော့ screening လုံနိုင်လုံချင်ရင်လုံပါဆိုပြီးတော့အဲ့လိုမျိုးလေးပြောထားတယ်ဆိုလိုတာကအသက်ကြီးလေ hypothyroid ဖြစ်လေမလို့နောက်တစ်ခုကကျတော့အသက်ကြီးငြိမ်သွားကြတာပေါ့နော်ငြိမ်သွားတော့ကျမတို့ကလည်းအာလူကြီးမလို့ငြိမ်သွားတာဆိုပြီးတော့အဲ့လိုမျိုးထင်တာပေါ့နော် hypothyroid ရဲ့လက္ခဏာလေးတွေကလည်းအဲ့လိုမျိုးလေးတွေဖြစ်တတ်တော့လေအဲကျမတို့က screening လုံမလားဆိုရင်အသက်60ကျော်ရင်လုံ grade ကတော့ B ဆိုတဲ့ဟာလေးကိုချက်ချက်ကျမinformation ပေးကြနာပါ။ကျမကို next slide လေးသွားပြပါ။โอเคဒီတစ်ချောင်းလေးလဲကျမပြောချက်ပါတယ်အဲ့မှာကျမကိုဟိုဆရာဝန်မိသားစုတွေကစစ်စစ်ပြီးတော့ကျမကိုလာပြောကြတယ်ပေါ့နော် TSH ကတဲ့ Mary's with age အဲ့ဒါလေးမှတ်ထားပြီးပါเนาะကျမဒီ slide တစ်ခုလုံးမှာဒီတစ်ချောင်းလေးဖြစ်နေတာကဒါကျမအများကြီးထပ်ပြောရင်ဆရာတို့ခေါင်းချောက်မှာစိုးလို့ပေါ့เนาะဘာလို့ဆိုတော့သူကဥမာပေါ့ဟိုမက္ဆီကန်လူမျိုးတွေအတွက်ဆိုရင်ဘလောက်ပေါ့เนาะဥမာကနေဒီယန်လူမျိုးတွေအတွက်ဆိုရင်ဘလောက်ပေါ့ယူရိုပီယန်လူမျိုးတွေအတွက်ဆိုရင်ဘလောက်ဆိုပြီးတော့အဲ့လိုမျိုးတွေရှိဆိုလိုတာကအသက်ကြီးသွားရင် TSH တက်တက်တယ်အဲ့ဒါဆိုရင် TSH တက်ပြီးတော့ T3 T4 normal ဆိုရင်ကျမခုဆက်ပြောမယ်ဆက်ကလီနီကဟိုက်ပိုသာရိုက်တွေလားပေါ့အဲအဲ့လိုမျိုးဖြစ်နေမှာဆိုလို့ကျမဆက်ကလီနီကဟိုက်ပိုသာရိုက်ကြတော့ပြန်ရှင်းမယ်အခုကျမကပေးချင်တဲ့ information လေးအတစ်ခုပါပဲအသက်ကြီးလာတာနဲ့အမြန် TSH လေးကတက်တက်တယ်ကျမတို့မြန်မာလူမျိုးတွေပေါ့နော်မြန်မာလူမျိုးအတွက်ပြီးတဲ့ data တော့မရှိပါဘူး Asian အတွက်ကတော့ TSH ရဲ့ value က4ပေါ့နော်ကျမကတော့4ပဲမှတ်ထားပါတယ်အဲ့တော့
จะมาไปเจอในอินโฟมิชันดีแต่จริงๆแล้วที่เซ็กซ์เนี่ยแต่งานลิชอบวิสูรุชีซึ่งแต่เนี่ยเพียงกรณีโลกส่วนอินโฟมิชันดีไปเจอหน้าวะเนาะโอเคเสียงน้องสไลด์จะคุยต่อโอเคเราจะมาดานอสิสโลบีดานอสิสโลบีออสกรีนโลบีก่อนเนาะโลบีส่วนจะมาคุณหน้าดูหนาวซาโรตาไรโอไฮโปตาไรโลเชมีก่อนเนาะเชมีส่วนจะมาเราไพรเมอรี่โอเบไฮโปทไรด์นะแล้วก็จะสักคลินิกอ่ะไฮโปทไรด์นะก่อนเนาะจะมาอาจารย์มีเองนะครูบ่เนาะไฮโปตัวกูจะมาไอ้หลูชูไล่เดี๋ยวก่อนชูไล่ตัว primary obes or dsh ก็จะ30จ่อว่ามั้ยเนาะเออจะมาตะชู่สาวมา20จ่อเลยลูกเปียวだแม้จะมาเรา30จ่อเนี่ยแหละอาจารย์มีเพ็ดมั้ยแล้วก็จะ dsh ไฮโปဆိုတော့ဆရာတို့သိတယ် t4 จ่ะมั้ย dsh တက်มั้ยနောက်တစ်ခုကတော့ primary obes လို့ပြောတာဖြစ်တဲ့အတွက်ဘာဖြစ်ရမလဲ clinical symptom ရှိရမယ်ပေါ့เนาะနောက်တစ်ခုကတော့စက် clinical ไฮโปทไรด์ကတော့ကျွန်တော်တို့က dsเสร็จเลยอ่ะเว้ยตัดเลยโห30แล้วไม่จ่อ5นี่30ละ normal t4 ละขึ้นนี่แหละไอ้นี่มา symptom asymptomatic ဖြစ်တယ်အကျွန်မခုနောက်ပိုင်းကြာရင်ကျွန်မဒီနေ့နောက်ဆုံးမှာနောက်ဆုံးမဟုတ်ဒုတိယလောက်မှာပြောမှာတတိယလောက်မှာပြောမှာရှိရဲ့ sub clinical တွေကိုခုမလားမခုဘူးလားဆိုရဲ့ကိစ္စတွေပေါ့เนาะအဲ့ဒါလေးတို့ကျွန်မ cut off point ကြီးကိုရှင်းရှင်းလင်းလင်းသိစေချင်တာပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ ts ဟို primary over လို့ပြောပြောမှာလဲ ts 30จ่อတယ် t4 จ่อတယ် clinical symptom ရှိရဲ့ပေါ့เนาะ sub clinical ကကျတော့ ts က5နဲ့30จ่อ t4 က normal ပဲဖြစ်နေသေးရဲ့ clinical feature ကရှိလိုလိုမရှိတဲ့လိုလိုလေးဖြစ်နေရပေါ့နော်โอเคဆရာ next slide အဲ့အဲ့ဒါဆိုလို့ရှိရင်ကျမတို့မလုပ်မလဲပေါ့နော်အဲ target anti target antibodies ပေါ့နော် target antibody ဖောက်မလားပေါ့နော် target antibody ကလည်းကျမတို့ကအနည်းဆုံး3လေးမျိုးရှိတယ်ပေါ့နော်3လေးမျိုးရှိပြီမယ်ကျမတို့ဒီမှာကတော့အသုံးများတဲ့ဟာပေါ့နော်ဟိုသာရုဆရာမတို့ short ပြောရလဲမဟုတ်ပါဘူးနော်ဟိုအသုံးများတဲ့ဟာလေးပေါ့ခေါင်းချောက်မှာစလို့ကျမဒါလေးနှစ်ခုကိုအဓိကပြောထားတယ်အဲ့တော့ target antibodies တွေကကျမတို့ဟိုဖောက်ပါနော်ဆရာတို့ဆရာမတို့လည်းဖောက်လို့ရပါတယ်နော်ဖောက်ပြီး interpret လုပ်နိုင်အောင်လို့ကျမဒီမှာအကြံဉာဏ်ပေးတဲ့သဘောပါပဲပေါ့နော်အဲ့တော့ကျွန်မကခုနက T4 ရဲ့ TSH ရဲ့ကျွန်မတို့အဖြေရလာပြီနောက်တစ်ခုကြည့်ဖို့ဗာနဲ့ကြည့်မှလဲ clinical symptom နဲ့ကြည့်မယ်နော်နောက်တစ်ခါကျကျွန်မဗာလုံးမှလဲနောက်တစ်ဆင့်တက်ပြီး thyroid antibodies တွေဖောက်မယ်ပေါ့နော် thyroid antibodies ကဘာကိုပြရလဲဆိုရင် markers of chronic thyroiditis ကိုပြရတယ်အဲ့ chronic antibodies ဆိုတာဗာ antibodies ဆိုတာဆရာတို့သိရမဖြစ်တော့ဆိုရင် antibody ဆိုတာကကျွန်မတို့infection inflammation မှာတက်လာတဲ့ဟာပေါ့နော်ဒီမှာက infection မှာ sorry inflammation မှာတက်လာပေါ့နော်အဲ့ဒီမှာကျွန်မဒီမှာအကျဉ်းချင်းဒီနေ့နှစ်ခုပဲပြောထားပါတယ်ဒီမှာ anti thyroid peroxidase ပေါ့နော် thyroid peroxidase antibody thyroid peroxidase ဆိုတာ thyroid synthesis မှာလိုအပ်တဲ့ enzyme အဲ့ဒါကိုမှကျွန်မတို့ antibody ပြန်ပေါ်တာပေါ့နော်အဲ့တော့ synthesis မှာလာပြီးတော့အဖြစ်ခံလိုက်ရတဲ့ဆိုသေးကိုက thyroid peroxidase ကတက်နေရင် hypothyroid ဖြစ်မယ်ဒါဆိုကျွန်တော်အဲ့လိုမှတ်လို့ရအရင်တော့ကျွန်မတို့ thyroid peroxidase ကို anti microsomal antibody တွေလို့ခေါ်တယ်ဒါအရင်နာမည်ပေါ့နော်အခုနောက်ပိုင်းကတော့အဲကျွန်တော် anti TPO လို့ခေါ်ပါတယ်နော် anti thyroid peroxidase antibody ပေါ့နော်โอเคကျွန်မပြန်ပြောမယ်နော် thyroid peroxidase ဆိုတာမလောက်တာလဲ thyroid hormone synthesis မှာလိုအပ်တဲ့ enzyme အဲ့ဒီကိုကျွန်တော်က antibody ပေါ်ပြီးဆိုရဲကိုအဖြတ်ခံရပြီဆိုတဲ့ကိုကတူပြီးဘယ်မှာပေါ်မှာလဲ hypothyroid မှာပေါ်မယ်အဲ့တော့ဘယ်သူလူတွေမှာ positive ဖြစ်လဲဆိုရင် autoimmune thyroiditis တမားတွေမှာ positive ဖြစ်တယ် sick clinical hypothyroid မှာသူကအရေးကြီးတယ်အမကျွန်မပြောစရာရှိပါတယ်ဆက်ကလီနီကယ်ဟိုက်ပိုသားရိုက်မှာကျွန်မပြီးရင်တော့ပြောမှာပေါ့နော်ကုမလားမကုဘူးလားကုမလားမကုဘူးလားဆိုရဲဗိုက်စီဘာသာတွေအရန်ဖြစ်တယ်အဲ့တော့ကျွန်မတို့ကတစ်ချက်ပဲအဲဒီ anti thyroid peroxidase ဒါ positive ဖြစ်ရင်ကုမယ်ဟုတ်ပြီနော်နောက်တစ်ခုကျွန်မဟို pregnancy ကိစ္စပေါ့နော်ကျွန်မဟိုဒီ pregnancy with hypothyroid ကိုညာသိပြောရမလားမပြောရအောင်လားပေါ့နော်တော်တော်လေးစဉ်းစားရတယ်ပေါ့နော်စဉ်းစားတော့ဟို pregnancy ဆိုလို့ရှိရင် pregnancy နဲ့ thyroid ကကြတော့လေကျမတို့ကဟို physician တော်မှပဲကျမတို့ endocrine ကိုပြန်လွှဲတယ်ဆိုတော့လေကျမအော်ဆိုဖြုတ်ခဲ့ပါမယ်ပေါ့နော်ကျမအားခေါင်းချောက်သွားမှဆိုလို့ကျမဖြုတ်ခဲ့မယ်ဆိုပြီးတော့အဲ့လိုလုပ်လိုက်တယ်ပေါ့နော်ဒီမှာကျမတစ်ချက်လေးပြောပါအောင်မယ်နော် pregnancy မှာလည်း hypo လို့လို့ဘာလို့လို့ဖြစ်နေတယ် sick clinical hypothyroid မြင်တာနဲ့ pregnancy မှာလည်းကုမယ်နော်ဟုတ်ပြီနော်အာဘာဖြစ်လို့လဲ positive တွေ့ပြီဆိုတာနဲ့ဟို and pregnancy မှာ anti thyroid peroxidase positive ဖြစ်ပြီဆိုတာ ਨੇ ကျမတို့ကုမယ်เนาะအဲ့ဒါလေးတစ်ချက်လည်းပြောစရာရှိပါတယ်အဲ့ဒါဆိုရင်ကျမနည်းနည်းလေးပြန်ခြုံပြောပါမယ် anti thyroid peroxidase anti TPO ဆိုတာက destructive enzyme လို့ကျမတို့ကခေါ်တယ်သူတွေ့ပြီဆိုတာ hypothyroid ဖြစ်နိုင်တယ်ဘယ်သူတွေမှာ positive ဖြစ်တယ်လဲဆိုရင် autoimmune တွေမှာဖြစ်တတ်တယ် sub clinical တွေမှာသူတွေ့ပြီဆိုဆရာကြပြီပေါ့เนาะနောက်တစ်ခုကတော့ကျမတို့ဟုတ်က pregnancy မှာသူတွေ့ပြီဆိုရင်ဆရာကြပြီပေါ့เนาะနောက်တစ်ခုကကျမ pregnancy မှာပြောဖို့လေမပြောတော့ဘူးဆိုမှနည်းနည်းလေးပြောပြရသေးပေါ့เนาะအာကျမတို့ကြံတဲ့သူတွေကိုပေါ့เนาะ hypothyroid တွေကိုကျမတို့ရဲ့ target TSH ကခုနပြောခဲ့တယ်เนาะ4လောက်မှရအောင်ထားတယ်ပေါ့เนาะ target TSH ကို4လောက်ထားတယ်ဒါပေမဲ့ pregnancy မှာဆိုရင်က trimester value ဆိုတာရှိရဥပမာ first trimester ဆိုဘယ်လောက် second trimester ဆိုဘယ်လောက် third trimester ဆိုဘယ်လောက်ပေါ့เนาะငါအဲ့လိုပြောရင်လည်းခေါင်းချောက်မှာဆိုရင်ကျမအကြမ်းကြီးလေးမှတ်ပေးပါ pregnancy မှာတော့ T
DSH ကို2 Wi-Fi မှာထားပေးတယ်2 Wi-Fi ချက်နည်းနည်းများတယ်ဟောဆရာတို့ကဟိုပေါ့နော် pregnancy သမားကိုကြည့်တယ်ပေါ့ကြည့်တော့ကြတော့ဘာဖြစ်လဲဆိုတော့ DSH 4လောက်ဆိုဆရာတို့က happy ဖြစ်နေမှာဆိုလို့ကျွန်မတတိပေးတာပါ pregnancy မှာဆိုလို့ရှိရင်เนาะ DSH ကို2 Wi-Fi မှာထားတယ်ဘာဖြစ်လို့လဲဆိုရင် neonatal hypothyroid ဝင်မှာဆိုလို့เนาะ neonatal hypothyroid ဆိုဆရာတို့ဆရာမတို့သိပါတယ်ဘာတွေလဲဆိုလို့ရှိရင်ဟိုလေဗာလဲအာအဲခရစ်တင်နစီနေပါရရပုံပါဆိုလို့လေเนาะငါအဲ့ဒါလေးတစ်ချက်သတိပေးကြရရှိရပါကျွန်မ pregnancy ကိုထည့်ပြီးတော့ powerpoint မပြင်ပြင်မယ်အာလူလေးထည့်ဖုတ်သွားတာပါဟုတ် nice nice slide လေးပါရအောင်ဟုတ်နောက်တစ်ခွာကြတော့ကျွန်မတို့က anti TSH receptor antibody ပေါ့เนาะကျွန်မတို့က TSH receptor antibody ပေါ့ TSH receptor ဆိုတော့ကျွန်မတို့က thyroid stimulating hormone ကို antibody ပြန်ပေါ်တာပေါ့အဲ့ဒီမှာလဲကျွန်မတို့က antibody မှာနှစ်ခုရှိရယ် thyroid TSH ကိုမှာလဲဒီမှာကျွန်မမရေးထားအောင်เนาะဒီတိုင်းလေးပဲဟိုဝတ္ထုနားထောင်သလိုလေးပဲနားထောင်လိုက် TSH ကကြတော့ကျွန်မတို့က stimulate လုပ်တဲ့ enzyme ရှိရယ် TSH ကို block လုပ်တဲ့ enzyme ရှိရယ်အဲ့ဒါအကြောင်းလို့ TSH receptor antibody တွေကဗမာတွေ့ရလဲဆိုရင် grape disease မှာတွေ့ရတယ်ဒါဆရာတို့သိပြီးသား grape disease မှာတွေ့ရတယ်အော် grape disease မှာတွေ့ပြီမဲ့ grape အတိုင်းအကုန် hyper လားဆိုတော့မဟုတ်ဘူးကျမက grape ဒါပေမဲ့ကျမက TSH ပေါ်လာသည် thyroid ကို TSH ကို blocking လုပ်တဲ့ antibody ပေါ်ရင်ကျမဒီမျက်လုံးပြူးပြူး grape feature တွေရှိမယ် thyroid ophthalmo grape ophthalmopathy grape dermopathy တွေကျမရှိချင်းရှိမယ်ဒါမဲ့ကျမဒီ hypo ဖြစ်မယ်เนาะအဲ့တော့ကျမဖဲအမရဲ့ grape လည်းပြောသေးတယ် तू က hypo ကြီးနော်ဆိုရင် grape မှာ antibody နှစ်ခုရှိရယ် TSH ကို stimulate လုပ်တဲ့ antibody ပေါ်လာလား blocking လုပ်တဲ့ antibody ပေါ်လာလား grape ပင်မဲ့ तू က TSH ကို block လုပ်တဲ့ antibody ပေါ်ရင် grape တွေလည်း hypo ဖြစ်နိုင်တယ်အဲ့တော့ဆရာတို့ဒီတသက်သက်တည်းဘယ်တော့မှမမှတ်ဘူး grape တွေလည်း hypo နဲ့လာနိုင်တယ်ဆိုတဲ့ဟာလေးကိုဖတ်ထားစီခြင်းနဲ့နောက်တစ်ခွာကျတော့ဒါလည်းထုံးစံတိုင်းမှာကျမတို့ကလေ pregnancy လာပြီဆိုလို့ရှိရင်လေ TSH က antibody ရောနှစ်ခုလုံးဖောက်ရတယ်เนาะအဲ့လေတချက်ပါ pregnancy patient မှာဆိုရင် grape disease ရှိရဆိုလို့ရှင်เนาะဒီ TSH receptor antibody ကအရေးကြီးတယ်နောက်တစ်ခါနည်းနည်းလေးအားလို့ဖုတ်ချင်တယ်เนาะနည်းနည်းလေးဖုတ်လိုက်မယ်เนาะ TSH receptor antibody ကကျမတို့ IgG ကိုပေါ်တာပေါ့เนาะကျမတို့ antibody တွေပေါ်ရင်ကျမတို့ IgM ကိုပေါ်လာလား G ကိုပေါ်လာလားပေါ့ကျမတို့သိပါတယ်เนาะ IgA ကိုပေါ်လာလားသိသိတော့ပါเนาะအဲ့တော့ကျမတို့အတူက grape disease ကိုပေါ်တဲ့ antibody က IgG ကိုပေါ်တာเนาะ G for grape ပဲမှတ်ထားလိုက်ပေါ့เนาะ G ကိုပေါ်တာ G ရဲ့ထူးခြားချက်ကဘာဖြစ်တော့ဆို placenta ကိုဖျက်တယ်plan center ကိုဖြတ်တာဖြစ်တဲ့အတွက်ကလေးမှာ thyroid ပြဿနာရှိတယ်အမေက grape disease control ကောင်းပေမဲ့ antibody က positive ဖြစ်နေရင်ကလေးမှာသွားပြီး grape ပြဿနာတက်နိုင်တယ်ဆိုတော့ဟာလေးကိုကျမတို့က be aware of ပေါ့နော်အဲ့တော့ကျမတို့ကကျမတို့က neonate တွေနဲ့တိုင်ပင်ထားဖို့မွေးလို့ရှိရင်သတိထားဖို့ပေါ့နော်အဲ့ဒါလေးတွေကိုတစ်ချက်အဲကျမတို့က multidisciplinary team နဲ့သွားဖို့ပြောတာပါအဲ့ပါပြီကျမစကားတွေများသွားပါတယ် sorry ပါကျမပြန်ချုပ်ပြီးပြောပါမယ် antibody ဆိုရင်ကျမတို့ကနှစ်ခုပါအဓိက antibody ကအများကြီးเนาะ sama ro อถิ่นเตลุไม่ตินน่ะไม่เข้าปูเนาะขาวนี่6กล่องมาซุโลจม่าป๊อปป๊อปาลีน้าถองพี่ก็ knowledge ชะตัวดาก็ไปโหลเจนเลยเนาะโอเคจม่าเปลี่ยนเปลี่ยวมั้ย thyroid antibody ဆိုတော့ဘာလောက်တာလဲဆိုရင် thyroiditis ကိုပြတာ chronic thyroid inflammation ကိုပြတာจม่าနှစ်ခုပဲတင်ว่าပြောว่าပါတယ်တင်น่ะမဟုတ်ပါဘူးเนาะပြောว่าပါတယ်thyroid peroxidase ရယ် TSH receptor antibody ရယ်အဲ့ဒါလေးပဲပြောว่าပါတယ်ဆရာ next slide ရေးသွားရအောင်ဟုတ် next slideအဲ့တော့ကျမတို့က addition နဲ့ abnormal test ဆိုတာဘာလဲဆိုတော့ hypothyroid မှာ addition နဲ့ abnormal test ပေါ့နော်အဲ့တော့ဘာဖြစ်တော့ဆိုရင် CKD တက်တယ် AST တက်တယ် LDH တက်တယ်ဒါဆိုတော့ဆောင်းဝဲဖြစ်မဲ့သူတွေဆိုလို့ရှိရင်တော့ဒါ MCG မှာလာပြီပေါ့နော် hypercholesterolemia ရှိရယ် anemia ရှိရယ် hyponatremia ရှိရယ်အဲ့မှာကျမတတိအသေးစားရှိပါတယ်အာ diabetes patient တွေမှာတဲ့သူကအသက်နည်းနည်းကြီးတာနဲ့လေကျမတို့ဟိုအသက်နည်းနည်းကြလာရယ် thyroid gland atrophy ဖြစ်တယ်နဲ့တူပဲနော်အဲ့လိုပဲပြောရမှာပဲနော် hypothyroid ရဲ့ pain cause ကိုကျမပြောမယ်လေနော်အဲ့တော့တချို့ဆိုဆရာတွေချက်ကျွန်မပြန်တင်လာတာပေါ့နော်ကျွန်မသဘောကျတာလေးပြန်ပြန်တင်တာပေါ့နော် back side မှာ what round နဲ့ပြောတာရှင်ဟဲ့ cholesterol တွေကလည်းအရန်တက်လိုက်တာနော်အာတားလိုက်လေးဖောက်ကြည့်လိုက်အောင်ဆိုတော့ဒါကိုဘာနေပြန်ယူတာလဲဆိုရင် hypercholesterolemia ကနေပြီးတော့ hypothyroid ကိုကျွန်မတို့က diagnostic ပြန်ယူတာပေါ့နော် landing point တစ်ခုပြန်ယူရပါအဲ့တော့ကျွန်မတို့ကို GP တွေမှာဆိုလို့ရှင်လဲကျွန်မတို့ဟို diabetes တွေပါလေဆိုရင်ကျွန်မအရင်တန်းပြောလေပြောတာရှိရစီးချိုသွေးတို့နှလုံးမှာမောင်နှမတွေသူတို့ကတယောက်ပြီးတယောက်လာတာပေါ့နော်အဲ့တော့ကျွန်မတို့က blood test တဲ့ financial လဲနည်းနည်းနိုင်နေဆိုရင်ကျွန်မတို့က lipid profile test တဲ့ lipid profile အရင်တက်တဲ့သူတွေဆိုရင်ကျွန်မနောက်တစ်ခါလာရင် TSH လေးကို test တဲ့ပေါ့နော်ဒါကလည်းကြာရင်ယူမကြာရင်မယူနဲ့
จะมาทารียาโอ้เสียเดียวเสียชาเลย knowledge นี้เปลี่ยนมี sharing แล้วด่าว่าโอเคแล้วที่มาจะมาเปลี่ยนจะชิบาร์เลยเนาะเนาะทานอสไฮโปตาไรส์ไฮบาโคเลสเตอรอลนี่มีไอ้ด้วยหรือว่าไฮโปตาไรส์ดูทานอสเลือกเปลี่ยนละมาเข้าปากรู้หรือเปลี่ยนจะน่าว่าเนาะแล้วอะไรจะมาสาวก็โอเคใจลงกูทาร่าว่าแล้วทุกไฮโปตาไรส์เดี๋ยวไอ้ไฮโปเนทรีมียาเลยชิดเลยเนาะแล้วไฮโปเนทรีมียาก็โอ้ electrolyte approach กับแต่ก่อนเนาะพาบลูยาแต่ด่านสุดท้ายลูกเช่นไฮโปเนทรีมียาลงมาท้าว่าไฮโปตาไรส์ที่มาอธิมายาได้ลูกว่าเนาะไฮโปเนทรีมียาก็เริ่มแล้วแต่ใส่ไฮโปตาไรส์กูกู้ไรแต่ไอ้ไฮโปเนทรีมียาแต่ด่าว่าเลยเนาะนอกจากโคเลสเตอรอลสูงแล้วลูกเลยมารู้เลยไอ้ไฮปาโคเลสเตอรอลมียาเลยกูสเตติงออกสูงเลยมาปีอยู่ละจะมารู้เลยปีด่าก่อนเนาะปีเป็นแม่ลิติละซารุจะมารู้ตาไรแต่เรบลิสลงไรป่ะไอ้โคเลสเตอรอลเนี่ยเปลี่ยนบ้างวะนี่แหละเนาะอะไรเนี่ยชุ่มชาเจ็บก่อนเนาะที่ตาไรมาดูอะไรเมตาบอลิกแอบนอร์มัลตี้เสียชุ่มชาเจ็บก่อนเนาะโอเคซารุ next slide ดีกว่าเอาบาบี้จะมาดีสไลด์ป่ะเนาะเนเน่เรามองตรงว่าดาผิดแต่คนละป่ะเนาะจะมาเบเรียกูชาทาเลยสุดอาจจะวิสเนี่ยกูชาทานะเนาะเออก็จะส่งไฮโปตาไรป่ะเนาะก็จะส่งไฮโปตาไรมาตู่คว้าอะไรอยู่ตัวจ่าเลยเนาะจะมาคว้าอะไรอยู่ตัวจ่าเราบาผิดตรงโซลูชันยิ่งไฮโปตาไรเดียวกูด้วยวิสูยิ่งจ่ารู้เลยไอ้ดังนี้ตอนไหมเนาะบาผิดตรงโซลูนาเดียวลาเลยเนี่ยเป็นยังจีไหมเนาะลูนาบาผิดตรงโซยิ่งมาที่เป็นโซเมจิสินเดนลาเลยน้องเนี่ยยังเมมโมเรมลูกเชมูบาผิดเนี่ยผิดเลยป่ะเนาะอะไรเนี่ยลาเลยลูจีได้ตอนเลยว้าว้าพันพันด้วยงั้นเดิมโดนทีเนี่ยทีเนี่ยส่วนพาวไลท์เนี่ยพาวไลท์เราไฮโปพิบีบอ่ะไอ้ส่วนอะมาพาเลยตัวมาเลยโซลูชันยี่ไวด้าชีลามชีลาวแกนจีเนาะด้วยเนาะเซียรูหัวเลยก่อนแล้วมาเลยไวด้าชีจีมชีจีเนี่ยที่พักการเราให้ NDTB โอเวอร์สเตปพิชเช่มาพิชเช่เนี่ยบ่เนาะแล้วสมมติเราไฮโปตาร์เนี่ยก็เสียวตัวมาโซลูชันยี่นั่นหมายถึงก็เซซีเอากระเป๋ามาสิออโตอิมมูล่ะนั่นนั่นอาราทูเจนเนล่ะนั่นคือจะรอตาไรไดติกสีล่ะนั่นไอโอดีนเทฟิชันสีล่ะก่อนจะนายเดล่ะเอากระหายเราทาไรต่อเนาะเราเอามาเราออโตอิมมูลมาสู่ฮาชิมูดูเออมาดีนี่เป็นแม่เทมาฮาชิมูดูเลยป่าวเลยเนาะฮาชิมูดูบ้านเนี่ยโอ้บ้ามาโมบ้าวไฮปูตาไรป่าวเลยเนาะเลมโพสตาไรแกลงเซียกูมาเราเลมโพสไซดีอินเฟทริชันเพียร์ต่อแล้วเนาะเราเอามาเราฮาชิมูดูตาไรได้ดีสุด NDTP ว่าเลยโพสต์เด็กไวด้าที่จริงชิมไม่ใช่จริงไม่ใช่เนาะแล้วทุกคนจะเอามาละนะพี่spontaneous atrophic hypothyroid ได้เนี่ยจม่าเลยไอ้ลูกอยู่ดูหน่อย3อย่างนี่ดูเลยติ๊กนี่แกโอ้ปุ๊บลง hypothyroid NDTP โอ้เล่น negative กว่าได้แล้วไม่ใช่หู TSH ก็30ลีนี่อเมจอนะโลจิไล่แล้วคอเลสเตอรอลอัตแบบเนาะไอ้ลูกမျိုးนี้ดิสอจม่า spontaneous atrophic hypothyroid ล่ะไม่ดีกว่าเสี่ยม่าจม่าบาไม่รู้ไอ้ลูกผิดตาเลยไม่จ่ายอะม้าเนี่ย thyroid glands ดิ levin hormone glands ก็ทุบได้ glands ก็ทุบตาตูชုံมาเลยจม่าก็ไอ้ลูกแบบผิดไล่ได้เนาะแล้วทุกคนจะรอ great disease อะม้าคุณน่ะပြောทาบาGrey disease with TSH receptor blocking antibody. Grey to grey, ถ้าเป็น TSH receptor ตัว blocking antibody ป่อเนาะตัวที่ grey เป็นไฮโปทาไรด์ขึ้นมาเลยนะเข้าไปเนาะราโตรเจนเนี่ยราโตรเจนเนี่ยมาเราถ้าเสียรู้ที่บาร์เลย radio iodine ตอกทาได้ตัวที่มา TPO ลาป่อไหนเนี่ยส่วนตัวป่อไหนเนี่ยไว้เพื่ออะไรเนาะฮาชิโมโตมา plus plus เป็นไหมตัวรา plus one เลยไว้ป่อเนาะทาไรด์ไดจะมีเลือดทาได้ตัวจะมาเราไม่มาเองก็มาเราป่อมาเลยเนาะ IE โอทาไรด์ไดจะมีเลือดทาเลยเนาะ radio iodine นี่แหละจะแค่ตานาดีตอกทาจาเลยตอกทาจาจะมารู้ชื่อมาไอ้ลูกไฮโปทาไรด์ที่ป่อเลยป่อเนาะ drug say ส่วนยังแอนตี้ทาไรด์ medication นี่ตอกทาเลยแล้วทุกคนจะรู้จะมารู้เบซี่นี่ก็ไฮโปทาไรด์ဖြစ်တယ်ဆိုอิมมิโอดรอนอิมมิโอดรอนอ่ะดิตัวนครုံးဖြစ်နိုင်တယ်ไฮပါလည်းဖြစ်နိုင်တယ်ไฮโปလည်းဖြစ်နိုင်တယ်อิมมิโอดรอนကไอโอดีนကွန်ပူနဲ့အရန်များတဲ့အတွက်ไอโอดีนนี่အများကြီးကျမတို့ကไฮပါทาไรด์ဖြစ်နိုင်တယ်လို့อิมมิโอดรอนนี่ဟော sorry ไอโอดีนนี่အရန်များဝိုင်းအဲ့ဒီများတဲ့ไอโอดีนเนี่ยทาไรด์ကိုပြန်ပြီးဖြတ်စည်းလိုက်တာအဲ့ဒါကိုဆရာမတို့ဘယ်လိုမှတ်စေချင်ဆိုလူဘောไอโอดีนကိုမှတ်တာလူဘောไอโอดีนဒီကျမတို့ကဟိုไอโอดีนဖြစ်ရဲ့ဒါနဲ့ဘာဖြစ်လို့အန်တီทาไรด์အနေနဲ့တုံးတာလဲဆိုတော့ไอโอดีนเนี่ยကျမတို့ကိုခန္ဓာမှာ limit အရန်များဝိုင်းတယ် blockeffect ပြန်ရသွားတယ်ပေါ့เนาะအဲ့တော့ immune drone ဒီကျမတို့ကိုခန္ဓာမှာ hyper လည်းဖြစ်နိုင်တယ် hypo လည်းဖြစ်နိုင်တယ်ပေါ့အဲ့ဒါလေးမှတ်ထားစမ်းနောက် lithium lithium ကလည်း hypothyroid အနေနဲ့လာတတ်တယ်ပေါ့เนาะအဲ့ဒါလေးမှတ်ထားမယ်နောက်တစ်ခါကျ transient thyroiditis ပြီเนาะကျမဒီနေ့ thyroiditis အကြောင်းသင်ပါမယ် thyroiditis တွေဒီဘာဖြစ်လို့ hypo ရလဲကျမအဲ့အခန်းမှာပြန်ပြောမယ်เนาะကျွန်တော်တို့ iodine deficiency အကြောင်းနဲ့ congenital dyshomogenesis ဆို thyroid aplasia တို့ပါဘူးမပါလားပေါ့နော်ထားထားလိုက်တော့ infiltrated နောက်တော့ secondary ပေါ့နော်အောက်ဆုံးလေးမှာပေါ့နော် secondary hypothyroidism ပေါ့နော် secondary hypothyroidism အကြောင်းကျမတို့ရဲ့ခေါင်းကြီးပေါ့နော်ဒီ pituitary ကအလုံးမလုံးတာပေါ့နော် pituitary ကအလုံးမလုံးတာဆိုရင်ကျမတို့ pituitary tumor တွေပေါ့ pituitary tumor is a rare ပါနော် rare ဆိုတော့ကျမတို့ကတုံတယုံမမြင်ဝဲထားပါတော့ဒါပေမဲ့ကျမတို့ရှိမှာ secondary hypothyroid ကမြန်မာလူမျိုးအနေနဲ့ပေါ်လာနှစ်ချက်ရှိတယ်တစ်ချက်ကရှီးဟန်းမှာ PPH ရပြီးသားနောက်ပိုင်းမှာဆရာတို့ကျမတို့ကိုကြာဝါးပြီးရဲ့
ไปมา second high pool pitting เนี่ยลาได้ๆไอ้ส่วนจม้ารูปกู secondary high pool ตาไรดิเนี่ย present ลงได้อันหายเลยบาเพราะฉะนั้นเนมมา clear ที่มวยทาเลยมวยทาพี่รอจม้ารู history เปลี่ยนอย่างไล่ดรอมาตุ้ยตုံบูเลย5ย่างๆมาตุ้ยตုံบูเลยอเงซง clear ตรงมาตุ้ยตုံบูเลยဟုတ်တယ်လေตุ้ยตုံပြန်နောက်ပိုင်း clear มาများတော့ล่ะเนาะနောက်တစ်ခွာကျတော့จม้ารู bye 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 ดิ bye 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 ก็เลยตลอดกูพอပါတယ်เนาะจม้ารู้နိုင်ငံကagriculture area ก็ production rule တွေလည်းအရန်မလုံးနိုင်တော့ viber byte တွေလည်းအရန်ပေါ်တယ်အဲ့ဒီ viber byte တွေကလည်းနောက်ပိုင်းကျရင်ကျမတို့ဘာရတတ်လဲဆိုရင် hypopit တွေညာတာတယ်ဒါတဲ့တော့ကျမတို့ကဟိုသူများနိုင်ငံတွေမှာဆိုပြောတယ် secondary hypopit sorry secondary hypothyroid ဆိုတာ pituitary lesion ပေါ့နော်ဟာ pituitary tumor is very rare ပေါ့နော် secondary hypothyroid ဆိုတာ very rare ဟုတ်တယ်သူများနိုင်ငံမှာ very rare ကျမတို့နိုင်ငံမှာမ rare ပါဘူးရှင်အဲ့ဒါလေးကိုကျမသတိပေးချင်လို့ပါနောက်တစ်ခါကျတော့ကျမတို့ PPH တွေကြောင့် Sheehan syndrome မိမတွေမှာရတတ်တယ်လို့ယောက်ျားတွေကလည်းအကြောမပေးဘူးငါတို့ကလည်း hypothyroid ရကျင်နေပေါ့နော်အဲ့တော့တို့က viber byte တွေနဲ့လည်းရတတ်တယ်ပေါ့နော်ဆရာတို့အဲ့ဒီ past history မှာအဲ့ဒါလေးတွေပြန်လိုက်တတ်ဖို့ပေါ့နော်အဲ့ဒါလေးကိုတစ်ချက်သတိပေးချင်တာပါဒီ box တစ်ခုလုံးပြန်ချုပ်မယ်ဆိုရင်ကျမတို့က hypothyroid လို့နံပါတ်1ပထမဆုံးဗာဖြစ်ရမယ်ဆရာတို့ထင်ပြရမယ်နော်နံပါတ်1ထင်ပြရမယ်ထင်ပြရင်ကျမနံပါတ်2ဘာလုပ်မှလဲဆိုရင်နံပါတ်1ချင်မယ်နံပါတ်2ကျမတို့ thyroid antibody thyroid function test လုပ်မယ်เนาะ thyroid function test လုပ်မယ်နံပါတ်3ကျမတို့ဘာလုပ်မလဲဆိုလို့ရှိရင် antibody ဖောက်မယ် antibody ဖောက်ပြီးတော့ဒီဇယားခွက်လေးနဲ့ interpretation ပြန်လုပ်ကြည့်မယ်ပေါ့เนาะဟုတ် next slide လေးသွားရအောင်ဟုတ်ဒါလေးကျမ division เนี่ยကူးချထားတာပါเนาะ division เนี่ยကူးချထားတာကျတော့ဒါ manage treatment flow ကြီးပေါ့เนาะ treatment ဟိုပါပေါ့เนาะဒါ flow diagram ကြီးပေါ့ flow diagram ကိုကြည့်လိုက်တော့ဆရာတို့ဆရာမတို့က hypothyroid လို့ထင်ပြီးဆိုတာ ਨੇ ကျမတို့ကဘာဖြစ်တော့ဆိုရင် TSH တက်မယ် T4 ကျမယ်တွေ့တယ်เนาะ T3 မပါအောင်เนาะ division ဆောက်ကြီးကြံခဲ့တာမဟုတ်ဘူးเนาะအမကိုဟိုပါလေအမ covid တုန်းကဒီလိုပဲဟို FOC concern လုပ်ပြီးနေတော့အဲ့ဆရာဝင်မလေးတောက်ပါသူ့အမိရတဲ့နည်းနည်းလေးဝလာတယ်တဲ့ဆရာ next slide เนาะအားရ hypothyroid နဲ့တူတယ်တဲ့ thyroid function test လေးဖောက်ချင်လို့တဲ့အဲ့ဖောက်လေးလို့ဖောက်ပြီးွားလို့ရှိရင်တဲ့အမကိုပြန်ပြောမယ်နော်တဲ့ဟုတ်လို့ T4 နဲ့ TSH ပဲဖောက်ဆိုအမ T3 ထည့်လိုက်မယ်နော်တဲ့အမမထည့်နဲ့လို့တမိ hypo လို့ထင်တာမလားလို့ hypo လို့ထင်နေဆိုရင်တော့မထည့်နဲ့လို့အဲ့ဒါကြောင့်အမပြောလေး nematic ကထင်ပြရမယ်လို့အမပြောတာနော်ထင်ပြရမယ် hypothyroid လို့ထင်ပြီးဆိုလို့ရှိရင်တော့တမိတို့ T3 မထည့်ဘူးနော်ဟုတ်ပြီနော်အဲ့ဒါလေးကတစ်ချက်ကျွန်မ recommendation နဲ့ပါပြထားတယ်နော် okay အဲ့တော့ကျွန်တော်တို့ဒီ flow diagram လေးကိုသွားလိုက်ရအောင်ဟုတ်ပြီအဲ့တော့ flow diagram လေးကကျမက hypothyroid လို့ထင်တယ်ထင်တဲ့အတွက်ဆရာတို့ကဖောက်လိုက်တယ်ဖောက်လိုက်တော့ဘာဖြစ်တော့ဆိုရင် TSH တက်တယ်အဲ T4 ကျတယ်ကျလဲကျအောင်ဆရာမက T4 ဘယ်လောက်ကျမှာလဲပေါ့နော် T4 ကသူကဒီဆရာတို့ရဲ့ဘယ်ဘက်ကိုသွားမယ်နော်20အောက်ကိုကျတယ်ပေါ့နော်20အောက်ကိုကျတယ်20အောက်ကျတယ်ဆိုလို့ရှိရင်ねကျမတို့ကအဲ TSH ပြောတာနော် TSH က20အောက်ကိုအမှန်တော့တက်နေရပေါ့နော်၄တက်ရှိရမှာဆိုတော့တက်တော့တက်တယ်ဒါပေမဲ့20အောက်ပေါ့နော်အဲ့တော့ကျမတို့T4 ကြလို့ရှိရင် TSH ကတော်တော်မိုးထိုးရမှာမထိုးဘဲနဲ့ तू ကမကုတ်တရုတ်လေးလာတက်တယ်ဆိုရင်တမီးတို့က secondary hypopit တွေလာပေါ့เนาะ sorry secondary hypothyroid တွေလာလို့စဉ်းစားမိတဲ့ဒါထားလိုက်တော့နောက်တစ်ခါကျတော့ TSH 20ကျော်ပြီဆိုလို့ရှိရင်တော့တဲ့ကျမတို့ကလည်းအဲ hypothyroid တွေလာပေါ့เนาะ hypothyroid မှာမကြည့်လိုက်အောင် transient hypothyroid feature thyroiditis feature တွေရှိလာပေါ့ thyroiditis ကြီးဆိုကျမတို့က painful ဖြစ်တယ်ပေါ့เนาะ painful ဖြစ်တော့ तू က neck pain ရှိတယ်လို့เนาะ postpartum thyroiditis ဆိုလွန်ခဲ့တဲ့12လအတွင်းကလေးမွေးထားတယ်လို့เนาะနောက်တစ်ခါကျတော့ thyroiditis feature တွေရှိနေရင်ဆိုလို့ရှိရင်เนี่ยအဲကြည့်အောင်เนี่ยအဲ့ဒါဆိုလို့ရှိရင်เนี่ย T4 replacement အောက်ကိုညှာဆင်းသွားရအောင်เนาะ yes ဆိုလို့ရှိရင် T4 replace လုပ်ဖို့လိုရင်เนี่ยစကလုံးလေးကိုကြည့်ပါ temporary T4 replacement temporary ပဲเนาะဆရာတို့ hypothyroid ကမှာကုဖို့လိုနေရဆိုရင်တော့ကုပြီးရင်ကျမတို့ဘယ်တော့ TSH ပြန်ဖောက် sorry thyroid function test ဘယ်တော့ပြန်ဖောက်ရမလဲဆို4လအကြာမှာပြန်ဖောက်တယ်ဟုတ်ပြီတော့ကျမတို့အဲ့ duration လေးတွေเนาะမှတ်စေခြင်းတယ်เนาะအဲအမကလည်းသူကြတော့လေးလခေါ်တယ်နော်သူကြတော့6ပတ်ခေါ်တယ်ဆိုတာအဲ့ဒါဘာလဲဆိုတော့ပြောပြမယ်နော်အဲ့တော့လေးလအမအမ sorry အမအဲ့ TSH ကိုကျမတို့ကဘယ်တော့ကြာပြန်ဖောက်လဲ6ပတ်ကြာပြန်ဖောက်အဲ့ဒီ6ပတ်ကြာလို့တဲ့ normal ဖြစ်တယ်ဆိုလို့ရှိနော်တဲ့ကျမတို့ဆေးကိုရက်မလားပေါ့နော်အဲ့လိုမျိုးလေးသွားမယ်နောက်တစ်ခါကျအောက်ကိုဆင်းလိုက်မယ် if normal ဆိုလို့ရှိရင်တဲ့ stop T4 for 6 month and repeat ပေါ့နော်အဲ့တော့ဆိုလို့ကျင်တာဒီ TSH လည်းအရင်ကြီးမတက်သေးဘူး thyroiditis လို့ထင်ရင် T4
replacement ကိုအကြာကြီးလုပ်စီရမလို့ဘူး temporary deep replacement နဲ့လုပ်ရုံပဲစားစား initial ပေးခြင်းမှာ6ဘတ်ဖောက်မယ်ဆိုတာလေးကို message ခြင်းနဲ့ stable ဖြစ်သွားရင်တော့4 to 4လ6လမှာပဲဖောက်တော့မယ်ပေါ့နော် okay နောက်တစ်ခုကကြတော့တမီးတို့ hypothyroid လို့တော့ထင်တယ် drug history က immunodrome နဲ့ lithium တောက်နေတယ်ဆိုလို့ရှိရင်အဲ့မှာအောက်ကိုဆက်စင်းမယ်အမတို့က immunodrome lithium အစားပြောင်းလို့ရမလားကြည်ပြောင်းလို့မရဘူး immunodrome lithium ကိုပဲသူ့ကိုပေးဖို့ပေးရမယ်ဆိုလို့ရှိရင်တော့ T4 replacement ကိုအဲ့ဒီဈေးတောက်နေတဲ့ရွေးပေးနေအောင်မယ်ဟုတ်ပြီနော် as long as other drug is required ဆိုဟို lithium လိုနေတဲ့ရွေး T4 replacement ပေးချအောင်မယ်နောက်တစ်ခါကျတော့ thyroid ကို ablation လုပ်ထားတယ်နော် radio iodine တောက်ထားတယ်ဆိုလို့ရှိရင်တော့အောက်မှာတော့ permanent T4 replacement ဒါလုပ်ပြီးတော့ thyroid ပါ oxidase positive ဖြစ်တယ် Hashimoto ဆိုလို့ရှိရင်လည်းဒါ T4 replacement ဒါလုပ်ပြီးတော့ wider လည်းရှိတယ်တမီးတို့ဘာလို့ထင်လဲခုနအမပြောရတယ် spontaneous atrophic hypothyroidism ဆိုလည်း T4 ကို replace တသက်လုံးလုပ်ပြီးတော့ပဲဟုတ်ပြီနော်အဲ့ဒါလေးတစ်ချက်ကိုအဲဒီ diagram လေးကိုတစ်ချက်ပြတာပါဆရာ next လာဟုတ်ပြီအဲ့တော့အမတို့လီဘိုတာယောင်စင်းပေါ့နော်ဟိုခစ်တုံးကကြတော့အမတို့တာရိုစင်းကြီးဘယ်ရရလဲဆိုလို့ရှိရင်ဥမာပေါ့နော်ဟို pick ကရတယ်လို့ကောင်းကရတယ်တို့အဲ့လိုမျိုးတွေရှိတယ်နောက်တစ်ခွကကြတော့ကျမတို့က T3 ပေါင်လား T3 ပေးမလား T4 ပေးမလားပေါ့နော်အဲ့တော့အမတို့က T4 ဒီအကောင်ဆုံးပါဘာဖြစ်လို့လဲဆိုတော့ synthetic လို့ပြောရဖြစ်တဲ့အတွက်အမတို့ကခုနလိုမျိုးတရိတ်ဆန်ထုတ်ထားတယ်မဟုတ်တော့ဘူး human recombinant DNA ကနေ synthesize လုပ်ထားတာဖြစ်တဲ့အတွက် allergic reaction အနေနဲ့ဆိုအဲ့တော့အမခုနပြောမယ်လီဘိုတာယောင်စင်းကြီးအကောင်ဆုံးဟိုခစ်တုံးကဟာထက်ဆိုင်လီဘိုတာစင်ကြီးအကောင်ဆုံးအဲ့ဒီမှာမှာ T4 သုံးမလား T3 သုံးမလားပေါ့ T3 ဒီ active form T3 ဒီ active form ဒါပေမဲ့ကျမတို့က T4 ကိုပဲသုံးပါတယ် T4 ကကြတော့ drug of choice လို့တော့သုံးပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ half life က7 days ဖြစ်တာဖြစ်တဲ့အတွက် T4 ကိုကျမတို့က once daily ပဲပေးပါမယ်အာကျမမြင်ဘူးပါရယ်เนาะကျမကို refer လုပ်လိုက်တာဒီထားပါတော့ဘယ်က refer လဲတော့မပြောဘူး 1 gauge ကိုပါပဲT4 ကို BD ပေးထားတယ်เนาะ T4 BD dose ဆိုတာမရှိပါဘူးရှင်ဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်က half life ကအရန်ရှည်တာဖြစ်တဲ့အတွက်ကျမတို့ဒီ once daily နဲ့လုံလောက်ပါပြီအဲ့ဒါဆိုရင် dose ကဘယ်လောက်ပေးမှလဲပေါ့เนาะအဲ့ဒါလေးကိုကျမပြောချင်တာပါဒါဆိုရင် test report ထဲမှာမဟုတ်ဘဲねကျမ guideline တွေကယူထားတာပါ 1.6 microgram per kg per day ပါเนาะအဲ့ဒါလေးကိုပေးထားမယ်အဲ့ဒါဆိုကျမတို့က body weight နဲ့သွားတာဖြစ်တဲ့အတွက် daily maintenance dose ဒီ85နဲ့250 microgram လောက်ထိပေးတယ်အဲကျမလူနာတယောက်ဆိုရင်လေရန်နဲ့ရတော့ပြီးမှ तू ကနည်းနည်းလေးအဖက်လောက်တယ်ပေါ့နော် तू ကအာဟိုငငယ်လေးရှိသေးရဲ့အမျိုးသမီးကလေ30အောက်ပဲရှိသေးရဲ့နော်အဲ့တော့ဟို hypothyroid ပဲ तू ကတော့ဟို radio iodine တောက်ထားနေတဲ့ hypothyroid ဖြစ်သွားတာပေါ့နော်အဲ့တော့ကျမတို့ကဒီမှာပြောချင်တဲ့ဟာဒီအဲကျမ 1.6 microgram per kg ဆိုတာလေးကိုသိစေချင်ပါတယ်နောက်တစ်ခွာ250 ठी ပေးလို့ရတယ်ဆိုတာသိစေချင်ပါတယ်နောက်တစ်ခွာကျကျမ empty stomach ဆိုပြီးရေးထားတဲ့ဟာလေးအဲ့ဒီ empty stomach ကတော့အရင်အရေးကြီးပါတယ်ကျမတို့က thyroid စေဒီဟို T4 ပေါ့เนาะ T4 စေဒီအစာနဲ့ဆိုလို့ရှိရင်သူက inabsorbable ပဲ complex ဖြစ်သွားတယ်အဲ့ဒါကြောင့်မို့ကျမတို့က empty stomach မှာပေးရတယ် empty stomach မှာပေးတော့ especially ပေါ့เนาะအစာထဲမှာသူက valency 2 plus3 plus ကတိုင်းရုံးနေနဲ့ပေါင်းရင်းနဲ့ inabsorbable complex ဖြစ်သွားတယ်ပေါ့နော် chelate ဖြစ်သွားတယ်လို့ပြောအဲ့လိုမျိုးပြောတယ်အဲ့တော့ကျမတို့ကအစာထဲမှာဘာတွေပါတတ်လဲဆိုရင် calcium တွေ note တွေပါတတ်တယ်နောက်တစ်ခါကျတော့ mic and mic product တွေပါတတ်တယ်နောက်တစ်ခါကျ iron တွေပါတတ်တယ် aluminium တွေပါတတ်တယ်ကျမတို့စားတဲ့အစာထဲမှာ zinc တွေပါတတ်တယ်အဲ့ဒါကြောင့်အမလို့ T4 ဒီ empty stomach မှာပဲတောင်းရပါမယ်အဲ့တော့ကျမ study တွေ live ဖတ်ပူပါတယ်ဆိုတော့ night time ပြီးတဲ့သူလည်းရှိရင် day time ပြီးတဲ့သူလည်းရှိရဲ့အဲ့တော့ကျမကတော့ဟိုပေါ့နော်ကျမကတော့မဟုတ်ပါဘူးနိုင်ငံတကာမှာတော့အကောင်ဆုံးကတော့ဗာလဲဆိုရင် early morning အဲ့ရနိုးနိုးချင်းအဲတောက်ရေများနဲ့တောက်7နာရီလောက်ကြာမှအစာစားတခြားစိတ်တောက်ဆိုပြီးတော့ကျမကတော့အဲ့လိုမျိုးလေးမှားလေးမှားထားရှိရဲစာအုပ်မှာထားတဲ့ရေးပီးလေးရေးထားရှိတချို့စာအုပ်ကနိုင်တိုင်းပေးတယ်နိုင်ကလဲတဲ့အဲ့လိုပဲဗာလဲဆိုလို့ရှိရင်ဒင်းနာနဲ့6နာရီခြားပြီးတော့တဲ့နော်6နာရီခြားပြီးတော့တဲ့ပေးလို့ရတယ်ဆိုပြီးသူအဲ့လိုမျိုးပြောထားတာရှိဒါပေမဲ့ eddy study တခုမှဗာပြောထားလဲဆိုရင် T4 ကိုညပိုင်းသွားပေးရင်တဲ့သူကနည်းနည်းလေးဟို sleep pattern change ဖြစ်တယ်ပေါ့ဟုတ်တာပေါ့เนาะကျမထင်တာကတော့အရန်လန်းစမ်းတက်ကြွသွားမယ်တဲ့သူပဲเนาะလန်းစမ်းသွားပြီးတော့မအိတ်တော့တာတွေပါဖြစ်မယ်တဲ့သူပဲเนาะအဲ့တော့ကျမတို့ဟိုဝက်ထဲမှာသုံးနေသလိုပဲကောင်းမယ်တဲ့သူပါတယ်เนาะမနဲ့အိတ်ရနုံနုံချင်းအချိန်များများနဲ့တော့တနားကြီးကြာမှဟိုအစာစားတခြားစီတောက်ဆိုပြီးတော့ပြောမယ်နော်ကျမအဲ empty stomach ဆိုတာလိုချင်ပါတယ်အဲလီပိုတာယောင်စင်းဒီကျမတို့ text book ထဲမှာမဟုတ်ဘဲနဲ့ကျမ channel တွေကပူထားတာပါလီပိုတာယောင်စင်းကတော့ T4 ဒီအကောင်ဆုံး
once daily dose ပါပဲပေးရမယ့် dose ရဲ့ range ရဲ့ empty stomach ရဲ့ကျွန်မအဲ့ဒါလူတစ်ချက် emphasize လုပ်ချင်တာပါတချို့လူတွေတီဖိုးတောက်နေတယ်အာဘာဖြစ်လို့ TSH မကြလဲပေါ့နော်နောက်ဆုံးတော့ဟို thyroid hormone resistant ဖြစ်နေရလဲဖြစ်ရင်ဖြစ်မှာပေါ့နော်ဒါကတော့လေဟိုးအစွန်းဆုံးကိုအကြီးကြီးကိုပြောလိုက်တာအမှန်တော့လူတော်များများဒီမြန်မာလူမျိုးတွေဒီဘာဖြစ်နေရလဲအငြင်းဟိုလေအဲစေးတော့မယ်ဆိုရင်အစာစားပြီးမှတောက်တဲ့အကျင့်လေးရှိနေလို့ဖြစ်တတ်တာမလို့ပါနော်အဲ့ဒါလေးကိုကျွန်မတစ်ချက်လေးတတိပေးချင်တာပါဟုတ် next slide သွားရအောင် okay how to initiate ပေါ့နော်ကျွန်မတို့ဘယ်လိုစရင်ကောင်းမလဲပေါ့နော်ဘယ်လိုစရင်ကောင်းမလဲဆိုတော့ကျွန်မက commonly ရတော့တဲ့ကျွန်မတို့50 microgram နဲ့စားရတဲ့ပြီးတော့မှဒါနဲ့25နဲ့50ကိုဖြည်းဖြည်းချင်းတိုးသွားမယ်တဲ့ according to the TSH level ပေါ်မှာမူတည်ပြီးတိုးသွားမယ်တဲ့6 to 8 week interval မှာတိုးတယ်ကျွန်မကတော့6ပတ်လို့ပဲမှတ်ထားလိုက်တယ်တလခွဲပေါ့နော်ကျွန်မအခု50နဲ့စားထားတယ်50နဲ့50 microgram ပေါ့နော် sorry 50 microgram နဲ့စားထားတယ်စားထားပြီးွားလို့ရှိရင်ကျွန်မကို6ပတ်ကြာရင်ပြန်ပြား TSH လေးစစ်ခဲ့ဆိုပြီးကျွန်မအဲ့လိုလေးလုံးထားရှိရပေါ့နော်နောက်တစ်ခွာကြတော့ TSH က thyroid hormone ဒီကျွန်မတို့ကဗာလဲဆိုလို့ရှိရင် thyroid hormone ဒီဆရာတို့ဆရာမတို့သိရဗာဖြစ်တော့ဆိုတော့ catecholamine ကိုအားပေးတာ sympathetic drive ကိုတင်မှာတင်တာဖြစ်တဲ့အတွက်ကျွန်မတို့ကအစလေးကမှဖက်ကမကောင်းတဲ့သူတွေနောက်တစ်ခွာကြတော့ဒီ sympathetic drive ကိုမခံနိုင်တဲ့ elderly တွေ ischemic heart disease ရှိတဲ့သူတွေမှာဆိုလို့ရှိရင်တော့25နဲ့ပဲစားရတယ်နော် lower starting dose ဆိုတာအဲ့ဒါနဲ့စားတာနောက်တစ်ခွာကြသူတို့ကြတော့ကျွန်မတို့က slower increase ဆို6ပတ်လောက်နဲ့မတိုးတော့ဘူး10ပတ်လောက်မှာပဲတိုးရတယ်ဟဲ့အဲ့ဒါလေးတစ်ချက်လေးတတိပေးတာပါဒါပေမဲ့အဲနောက်တစ်ခွာကြအောက်မှာပေါ့နော် young healthy adult တွေဆိုလို့ရှိရင်တော့ step with full replacement dose နဲ့စပါပေါ့နော်အဲအဲ့ဒါလေးလေးကျွန်မနေ body weight နဲ့တိုင်းကြည့်လိုက်တယ်ဒါလည်းကျွန်မဟိုစာရေးထားတာနဲ့လက်တွေ့လေးနဲ့ပေါ့နော်ကျွန်မစဉ်းစားမိတာလေးပြောပြတာ body weight နဲ့တိုင်းလိုက်တချို့ water တွေ hypothyroid ဆိုလဲ water တွေလေးနော်ဟို water တွေဆိုလို့ရှိရင်ကျွန်မတို့ဟို200လောက်လိုနေရပဲထားပါတော့200ဆိုနှလုံးကွာဒီလားနှလုံးနဲ့စမလားဆိုတော့ကျွန်မစရာတွေပေးတာကိုလည်းကျွန်မ light ကြည့်ဘူးတယ်ပေါ့နော် light ကြည့်ပို့ဆိုပညာယူရအောင်ပြောရအောင်နော်ကိုသူများမှားတာအဲ့လိုပြောတာမဟုတ်ဘူးနော်ကျွန်တော်လည်းမှားမှာပဲလူဆိုတာဒီလိုပဲတင်ယူရတာပဲအဲ့တော့ကျွန်မအဲ့လို light ကြည့်ရောရန် healthy ပေါ့เนาะ तू อ่ะ200လောက်လုံနေရ body weight เนี่ย 1.6 microgram per kg เนี่ยตรวจไล่လို့ရှင်လေ200လောက်လုံနေရဆိုလို့ရှင်ကျမတကယ်200ပေးလားဆိုတော့လေတည်လားအဲမပေးဘူးเนาะတဲ့ဟို full dose full replacement dose เนี่ยအရန်စဖို့อ่ะခက်တယ်ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးစပေးလိုက်ပြီဆိုလို့ရှင်လေ chest pain လေးနည်းနည်းလေး complain လုပ်တတ်တယ်အကောင်းမာတော့မှာပဲလေအဲ့ဒါကြောင့်မို့ကျမတော့ဘယ်လိုမှတ်လဲဆိုလို့ရှင်နည်းနည်းကောင်းဆိုလို့ရှင်50နဲ့စမကောင်းတဲ့လူဆိုရင်25နဲ့စလူငယ်တွေဆို100နဲ့စလူဝင်လူတလူဟာ6ပတ်လောက်ကြာမှာပြန်တင်။เนาะဒါကတော့အကြံပေးတာเนาะအာစတဲ့အတိုင်းကတော့ကျွန်မခုနကဖတ်ပြသွားတာ။ next slide အဲ့တော့ကျမတို့ဟိုက်ပိုသာရိုက်လူနာကိုကျမလီပိုသာရှင်ပေးလိုက်ပြီးပေးလိုက်တော့ကျမတို့ကတာတီဖိုးပေါ့နော်ရီမက်ရှာဘရော့ sorry တီဖိုးရက်လေ TSH ကိုရီမက်ရှာဘရော့ပြန်လုပ်မလဲဆိုခုနပြောပြပါပြီအဲ4 to 6 week initiation or treatment မှာ TSH လေးကိုပြန်စစ် TSH ကိုပြန်စစ်ပြီးရောကျမရဲ့ TSH ကိုပြန်စစ်လိုက်တာ TSH က normal ဖြစ်သွားပြီး adequate replacement dose ဆရာတို့ဆရာမတို့ခုလိုက်တာကျမကောင်းသွားပြီဆိုလို့ရှိရင်6လတစ်နှစ်မှာပဲပြန်ခေါ်တော့မယ်နော်ကျမတို့ဆိုလေ YGH မှာဥပမာနော်ဟို post thyroidectomy patient ညနော်နောက်တစ်ခုကဟိုလူကဘယ်လိုလဲရေဒီယိုအိုဒင်းတောက်ထားတဲ့ဒူတွေဆိုလေ6လတစ်နှစ်မှပဲပြန်ခေါ်တော့တာသူကကြာနေပြီလေဒါပေမဲ့ပြန်တော့လာအောင်နော်ကြည့်ရမယ်နော်အရေးကြီးတယ်နော်ဘာညာဘာညာပေါ့နော်ဒီလိုပဲရှုရတာပေါ့နော်နောက်တစ်ခုကကြတော့ကျွန်မတို့က central hypothyroid patient တွေ central hypothyroid ဆိုတာကျွန်မ pituitary မကောင်းလို့ဖြစ်တာနော်ကျွန်မတို့ရွှေမြမာတွေမှာမရှောင်းတော့ကျွန်မအငြင်းပြောပါတယ်နော် fiber bite ရယ် PBH ရယ်နော်အဲ့တော့ central hypothyroid patient မှာကြတော့ကျွန်မက hypothyroid ကိုသူ့ကိုကြတော့ TSH နဲ့ပြန်ခေါ်လို့မရအောင်ဘာဖြစ်လို့တော့ကျွန်မ pituitary မှာမကောင်းတာနော်ပေတူတီမကောင်းတော့ကြတော့ central hypothyroid patient မှာဆိုရင်တော့တဲ့ monitor with serum free T4 နဲ့လုပ်ပဲအမှကျွန်မသတိပေးကြရှိပါတယ် hypothyroid တွေကိုအာ hypothyroid လို့သိကြသွားပြီဇာတို့ဇာမတို့ကသိကြသွားပြီအဲ treatment စပြီဆိုလို့ရှိရင် monitor ပြန်လုပ်တာဒီ TSH ပါပဲဒီဖို့မပါတော့เนาะတွေ့ရနော်ဘယ်တီဖိုးကိုဘယ်လိုလူပဲထည့်မှာလဲဆိုရင် central hypothyroid တမားတွေပါ central hypothyroid တမားမှာကျတော့ TSH ထည့်ကြပါလို့ဟုတ်ပြီနော်အဲဒါလေးကတော့ဟိုခံစားလို့ရမယ်လို့ထင်ပါတယ် okay next slide အဲ့ဆိုရင်ကျွန်မ hypothyroid ကိုအဲ take home message လောက်ပါတော့မယ်နော်ကျွန်မမှာ hypothyroid နဲ့တော်တော်ကြာနေရနောက်ဟာတွေမကြာတော့ဘူးနော်အဲ့လိုပဲနားမထောင်ကြမှာဆိုလို့ဒီလိုပဲပြောရတာကဲဟုတ်ပြီအဲ့တော့ take home message ကကြတော့ကျမတို့ hypothyroid လို့ဆရာတို့ထင်ပြမယ်နော်ထင်ပြပြီးလို့ thyroid function ဖောက်မယ်ဆိုရင် T3 လုံးဝပါကြမလို့ပါဘူးဒီနေ့အမ
เออโอ้อาม่าตบไปลีน่าทําไปว่าโลชิงไฮโปไทรอยด์ဆိုရင် T3 မပါနဲ့ဆိုတာလေးကိုမှတ်ထားခြင်းနဲ့နောက်တစ်ခုကဒါ TSH က pituitary disease ကြီးမှာဆိုလို့ရှင်တော့ TSH ကို interpret လုပ်တဲ့နေရာမှာ misleading ဖြစ်တတ်တယ်နောက်တစ်ခုကကြတော့ limitation တဲ့ limitation ဆိုတာ thyroid function test during acute illness ဆိုတာအဲ့ဒါတော့ဆရာတို့ကမလို့ကြားဖို့မှာ sick acute thyroid syndrome ဆိုတာလေเนาะ sick acute thyroid syndrome ဆိုတာကျမတို့ကဘာဖြစ်လဲဆိုလို့ရှိရင်နေမကောင်းတဲ့အချိန်မှာဆို stress mood condition မှာ bad acute illness ဖြစ်နေပါစေ cardiac illness medical illness နောက်ဆုံး even psychological illness ဖြစ်နေပါစေ။အဲ့ဒီ acute illness တိုင်းမှာ thyroid function test မဖောက်ရပါဘူး။အခုကျမတို့ဒီ after covid မှာဆိုလဲကျမတို့ဒီ thyroid function test ကြီးထက်ထက်ပြီးဖောက်ပြီးတော့ပြကြပါတယ်။ပြီးရင်ဟိုအတက်ဒီအကြတွေနဲ့ကျမတို့ interpret လုပ်ခိုင်းပါတယ်။ကျမဒီ after covid မှာ thyroid function test ကိုလုံးဝထည့်ဖောက်တာ not agree ပါ။ဘီရင်ကျမပြောလေပြောထားရှိပါတယ်ကျမထဲဖောက်တာမဟုတ်တဲ့အတွက်ကျမ interpret မလုပ်ပြဘူးလို့เนาะဘာဖြစ်လို့လဲဆိုလို့ရှိရင်စိတ်ယူသား right syndrome ရှိလို့ဒါစိုက်ကောင်းဝင်နေတဲ့အချိန်တိုင်းတော့အဲ့လိုရှင်းပြတာပေါ့เนาะတစ်ခါလေကြားလို့ရှိရင်လည်းနည်းနည်းပူတော့တော့တာပေါ့เนาะအဲ့တော့ acute illness အချိန်မှာ thyroid function test limitation မှာเนาะ thyroid gland နဲ့ cyst ဖြစ်သွားတယ်ပေါ့เนาะအဲ့ဒါကို cyst ယူသား right syndrome မှာနောက်နံပါတ်၄ပေါ့เนาะနံပါတ်၄ကကျတော့ကျမဘာလေးပြောချင်တာလဲဆိုလို့ရှိရင်ကျမကခုနရွှေမြမာတွေမှာဖြစ်တတ်တဲ့PPH တို့viber byte တို့မှာရထားပြီးသားမှာကျမတို့ဗာလဲဆိုလို့ရှိရင်hypopit တွေပေါ့เนาะ hypopituitarism တွေပေါ့เนาะ hypopituitarism ကဆရာတို့ရှိကိုနားတယ်လာလိုက်တော့ဆရာတို့ကခဏလေးเนาะနံပါတ်လေးကိုမဖတ်နဲ့ကျမနဲ့တူတူလေးဇလန်လေးကိုပဲနားထောင်လိုက်အဲ့တော့ဆရာတို့ရှိကိုနားတယ်လာတော့နုံးနေညောင်းနေမလန်းဘူးเนาะအဲ့လိုမျိုးတွေဖြစ်လာတယ်ဖြစ်လိုက်တော့ဆရာတို့ကသားရိုက်လို့ထင်တယ်သားရိုက်လို့ထင်တော့ဖောက်ကြည့်လိုက်တယ် PPH လဲကြ TSH လဲကြဟုတ်ပြီနော် T4 ကကြာနေရပါဖြစ်လို့တော့ hypo ဖြစ်နေလို့ TSH ကဘာဖြစ်လို့ကြာနေရလဲ pituitary ကမကောင်းလို့အဲ့တော့ဆိုတော့ခံစားလို့ရမယ်တူပဲနော်အမှန်ဆိုလို့ရှိရင် T4 ကြာရင် TSH ကတက်ရမှာမတက်ဘူးဆိုတဲ့ဟိုက pituitary မကောင်းလို့အဲ့ဒါဆိုဆရာတို့က hypo ဖြစ်လို့ထင်တယ် hypo ဖြစ်လို့ထင်တော့ hypo ဖြစ်ရ other evidence ကိုရှာလိုက်တယ်ရှာလိုက်တော့ဆရာတို့ hypo ဖြစ်လို့ထင်လိုက်ပြီထင်လိုက်တော့ pituitary ပြတ်ပြီဆိုတာနဲ့ကျမတို့က ACTH မထုတ်နိုင်အောင် ACTH မထုတ်နိုင်ရင် adrenal insufficiency ရှိနေမှာပေါ့ဟုတ်ပြီနော်အဲ့တော့ adrenal insufficiency ရှိနေမှာအဲ့လိုလူမှားတဲ့ကျမတို့မှားတဲ့ steroid ကိုအရင် replace လုပ်ပြီးမှ thyroid ကို replace လုပ်ရမယ်တဲ့ thyroid ကိုအရင်သွားပြီး replace လုပ်လိုက်လို့ရှိရင်တဲ့အဲ့ဒီမှာကဆရာတို့ဆရာမတို့ adrenal insufficiency နဲ့ adrenal crisis ဝင်တတ်တယ်အဲ့ဒါကြောင့်ကျမနံပါတ်၄လေးကိုပြောထားတာပါ treatment with glucocorticoid ကိုအရင်ပေးပါတယ် inpatient with adrenal insufficiency မှာ should precede treatment with precede treatment with T4 ပေါ့ T4 မပေးခင် glucocorticoid ကိုရှင်ပေးပါဆိုတော့ knowledge လေးပေးကြလို့ပါเนาะဟုတ်ပြီเนาะအဲ့ဒါဆိုတော့အာကျွန်မပေးကြတဲ့ information ဒီ number 1 hypo တွေအရန် comment မှာเนาะကျွန်မတို့အရန်ကိုလွတ်နေလို့ဒါမသိတာပါအာကျွန်မဆိုလို့ရှင်လေအမလည်း hypo အမေလည်း hypo သိလားအဲ့တော့အဲ့ငါလဲလို့တချင်ချင်မှာ hypo ဖြစ်နိုင်တယ်ပေါ့เนาะ hypo ဖြစ်နိုင်တယ်ဆိုအခုလို့စကားပြောဖလန်းဖလန်းထားနေရတယ်တအိမ်လုံးလည်းအဲ့လိုပဲအမနည်းနည်းအဲ့လိုညံတတ်တယ်ပေါ့เนาะအာအဲ့တော့အမသာ hypo မှပဲသူတို့လည်းညာညိတတ်တာမှာပေါ့เนาะနှမဆိုဘလွတ်ဘလွတ်တွေဖြစ်နေအဲ့တော့အမ hypo လို့စပြီးတတိထားမြင်အဲ့လိုပဲဝလာတယ်ဝင်းချုပ်တယ်မနိုရဂျီယာရတယ်ဒါပေမဲ့အမလုံးဝမချင်ဘူးဒါပေမဲ့အဲ့လိုမျိုးပဲ TSH က14ကျော်နေတယ်เนาะအော်သူက NTTPO လဲ positive เนาะ lifelong thyroid hormone replacement တောင်းနေရတယ်เนาะအဲ့အဲ့လိုမျိုးပေါ့เนาะအာနံပါတ်1ကဘာလို့မှထင်ပြစ်မှရမှာเนาะထင်ပြစ်နံပါတ်1ကထင်ရမယ်အဲ့အမတို့ကဘာဖြစ်တုံးဆိုလို့ရှိရင် endocrine တွေရဲ့အသက်ကထင်ပြစ်ရမယ်เนาะအဲ့ဒါမျိုး clinical feature တွေအရေးကြီးရလို့ပြောတာ okay ထင်ပြီးရင် thyroid function test ဖောက်မယ် NT antibody ရဲ့ rules ကိုပြောတယ်ပြီးရင်အမတို့ replace လုပ်မယ်replace လုပ်ရင် monitor ကိုဗာနဲ့ပြန်ကြည့်မယ်ကြည့်ပြီးွားလို့ရှိရင်အမတို့ကဒီ mass not miss ပေါ့ miss မဖြစ်ရမယ့်ဟာလေးတွေဗာလေးတွေသတိထားမှာလဲပေါ့နော် hypothyroid လို့တွေ့ရတယ် hypopit လေးကိုလည်းနည်းနည်းလေးသတိထားပြီးရှာကြည့်ပြီးတော့ hypopit ရဲ့ feature လေးတွေရှာတတ်ဖို့ပေါ့နော်အဲ့ဒါလေးတွေကိုပဲတစ်ချက်သတိပေးဖို့ပြောချင်တာပါအဲ့ဒါဆိုရင်အမရဲ့ hypothyroid ကိစ္စပြီးပါပြီဆရာ next slide hypothyroid ရောက်သွားပြီနော် hyperthyroidism ပေါ့နော်ဆရာ next slide sorry okay အဲ့တော့အမကဒီဟာလဲနည်းနည်းဝါဝိုင်းခွင့်လို့ပါနော် adivision နဲ့ကဟာပဲကူးချထားတာပါအဲ့တော့ clinical feature of the thyroid dysfunction မှာ thyrotoxicosis ပေါ့နော်အဲ့မှာလဲအမကကူးနာလို့ပဲပေါ့နော်ဟိုဆရာတို့ဆရာမတို့တတိပေးချာရှိလို့ပါအဲ့တော့အမကာဗက်တာနဲ့နဲ့ကိုလေ hypothyroid က2ယောက်3ယောက်ဆိုတော့ကျွန်မပြောမနေဘူးလို့ပြောပါမယ်နော်တကယ်ကို hypothyroid ရုံမဟုတ်တာပါတိလားเนาะအဲ့ဒါနေပြီးတော့ hypothyroid တွေကိုတကယ်ကို TSH တွေမိုးထိုးပြီးတော့ NTTPO positive တွေကိုအများကြီးတွေ့ဘူးလို့ပါเนาะအဲ့တော့ဟို thyrotoxicosis ရဲ့ clinical feature မှာလည်းအမှပြောကြရလေးနေနေရှိပါတယ်เนาะအဲ့ဒါလေးကိုတစ်ချက်ကြည့်ပေးပါ symptom တွေမှာဆိုရှင်ရ weight loss hypothyroid တွေပိန်သွားတာဆရာတို့လည်းသိပါတယ်เนาะအဲ့မှာကျွန်မလိုချင်တာ
normal or increase appetite ป่ะเนาะไอ้สกะลงนี้โหลจะนะ weight or weight loss despite normal or increase appetite ป่ะเนาะซ่าเลยซ่าเยตาเนี่ยเป่งตัวเราป่ะเนาะอะဆိုရင်ကျမတို့နှစ်ခုမှတ်ပေးပါ endocrine မှာซ่าเลยซ่าเยตาเนี่ยเป่งตัวเราဆိုตาไรล่ะ diabetes ล่ะป่ะเนาะ diabetes ไอ้โหลမျိုးนี้ญีนซีจินเนี่ยป่ะเนาะနောက်ทุกข์จากอกกูซินมั้ย heat intolerant and sweating palpitation tremor fatigue ป่ะเนาะဒါတွေကတော့အများ irritability တွေပါရှိမှာပေါ့เนาะ sign เนี่ยมาဆိုလဲဆရာတို့ weight loss tremor pharmacarrhythmia ไอ้ pharmacarrhythmia လေးတွေလည်းတစ်ချက်သတိထားပေးပါ sinus tachy เนาะไอ้ sinus tachy อ่ะအရင်အရေးကြီးပါတယ် homa brady ဒီမှာ sinus tachy အရင်အရေးကြီးပါတယ်နောက်တစ်ခါじゃ leaflet lip retraction leaflet lip retraction ဒီ grave မှာတွေ့ရမယ့် feature မဟုတ်ပါဘူး thyrotoxicosis မှာတွေ့ရမယ့် feature ပါဘာဖြစ်တာလဲဆိုတော့ leaflet lip retraction ဒီဘာဟုတ်ပြောတာလဲဆိုတော့ sympathetic over activity ကိုပဲပြတာ grave မှာတွေ့ရတာက ace or thymus ပါဟုတ်ပြီနော်အဲ့ဒါလေးတစ်ချက်လေးပါနောက်တစ်ခါကျတော့ less common less common ကကျတော့ကျမတို့ကဘာလဲဆိုတော့ osteoporosis เนาะနောက်ပြီးပြောမယ်နော်အဒါရီယာစတောရီယာတော့ very rare ပါမတွေ့ဘူးပါဘူးเนาะနောက်တစ်ခါဟိုဟာ angina တို့ angle ဆွဲလင်းတို့ကျမအဲ့ဒါလေးတော့ထားလိုက်ပါတော့ anxiety psychosis muscle weakness ကျမ periodic paralysis เนาะ periodic paralysis က predominant in chinese တဲ့အဲ့ periodic paralysis ကဆိုတော့ဘာလေးမှတ်စင်တာ hypokalemic hypokalemic periodic paralysis potassium ညီဝင်နေကြပြီလားတဲ့เนาะအဲ့ဒါလေးဒီလေနည်းနည်းတွေ့ရတတ်တယ်เนาะအဲနောက်တစ်ခါကျတော့ pruritus alopecia ထားပါတော့ menorrhea ဒီမှာကျတော့ amenorrhea เนาะဟိုမှာ menorrhagia နောက်ဒါ infertility ကတော့နှစ်ခုလုံးမှာရမှာပဲဒါထားလိုက်တော့ဒီဘက်ကဆိုရင် wider atrial fibrillation เนาะဒီဘက်က sign ရဲ့ box ထဲမှာ atrial fibrillation လေးအရေးကြီးပါတယ်နောက်တစ်ခါ systolic hypertension အဲ့တော့ systolic တက်ပြီးဒါ systolic က unchain ဖြစ်တာဖြစ်တဲ့ atrial သားရိုက်မှာတွေ့ရတဲ့ blood pressure ဒီ increase blood pressure ပါအဲ့တော့ကျမတို့ကိုလေဟို150 80တော့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်เนาะ heavy layer တွေကဟိုဖြစ်ပါတယ်မရှောင်းတော့တော်ရိုက်ကြောင့် heavy layer ကဘာဖြစ်တော့ဆိုတော့ hyperdynamic circulation ကြောင့်ရတဲ့ heavy layer တွေညာတတ်တယ် hyperreflexia ဒါတွေကတော့ထားလိုက်တော့ proximal myopathy တွေလာတတ်တယ်เนาะအဲကျန်တဲ့ ray တွေကတော့ကျွန်မမပြောတော့ဘူးအဲ hyper thyroid ကတော့အဲ့အတိုင်းလေးပဲเนาะကျွန်မ periodic paralysis ကိုမမေ့စေချင်ဘူးကျွန်မလူနာကြောက်ဆိုရင်နှုံးနဲ့ညောင်းနဲ့ညောင်းနဲ့ဆိုယောက်ျားကြီးတိလာနှုံးနဲ့ညောင်းနဲ့ညောင်းနဲ့ဆို thyroid တွေကမိမာတွေပေါ်တာအောင်เนาะအဲဘာဖြစ်လို့အဲ့ညောင်းနဲ့ဆိုပြီးဆေးကန်းတွေပတ်ပတ်ပြီးဆေးထိုးနေတာเนาะအဲ့တော့hypotassium ကျသွားရင်လည်းနှုံးတယ်လေနော်အာနှုံးတယ်ညောင်းတယ်ဆိုပြီးလာတာဆေးကရောက်တော့ဆေးထိုးတော့လေ glucose ကို vitamin နဲ့ဖြော်ပြီးထိုးလိုက်တော့ glucose ဝင်လေ intracellular potassium တွေကဆဲတဲ့ကိုပြန်ဝင်ဩဆဲသွေးထဲက potassium တွေကဆဲတဲ့ကိုပို့ပို့ဝင်သွားမှာလေဟုတ်တယ်မလားအဲ့တော့ဝင်သွားတော့အမားတို့က hypokalemia ပို့ဆိုးလေနောက်ဆုံးအဲ့ဒီလူကြီးတကယ်ကို hypokalemia နဲ့နေရာလေး arrest ရောက်တာတဲ့အခြေအနေရှိရှိတော့မှ potassium အရန်ကြာကြတဲ့အကြောင်းကြောင့်ရှာလိုက်တော့မှ hyperthyroid ဖြစ်နေတာဒီလိုမျိုးပေါ့เนาะအဲ့ဒါလေးကိုနည်းနည်းလေး be aware of ထားကြင်တာပါ okay နောက်ထပ် next slide ဟုတ်အဲချက်ပေါ့เนาะဘာလို့အမက hypo လောက်မပြောလဲတော့ hypo လောက်ဥပမာမဖြစ် hyper မြင်လိုက်တာနဲ့တည်တယ်ဟဲ့ကိုယ်စီရောက်တာနဲ့ကောင်းလေးတယောက်ဆိုရင်ညလုံးနေပါတော့မပြူသေးဘူးဝင်းနေရှော့တယ်ဆိုပြီးတော့ပဲအမရှိတာနဲ့ဝင်းနေရှော့တယ်ဆိုပြီးဒါတော့ pass out ကန်လိုက်တယ် pass out ကန်လိုက်တော့တက်ခီပေါ့เนาะဝင်းသွားထားလို့မြန်တက်ခီလားပေါ့เนาะဝင်းသွားထား dehydration ကြောင့်မြန်ပေါ့เนาะတက်ခီလားဆိုတော့အဲ့လိုမျိုးဝင်းသွားထားလို့ dehydration ကြောင့်ရတဲ့တက်ခီက bounding pass မရဘူးသားရိုက်ကြောင့်ရတဲ့ဟာက hyperdynamic circulation ကြောင့် bounding pass ရတယ်เนาะအဲ့တော့ကြည့်လိုက်တော့ဟိုအမလက်ပါကင်လိုက်လက်လဲကင်ရောလက်က sweating နဲ့တိလာ sweating နဲ့ဆိုပြီးနောက်တော့မှဝင်သွားစစ်လိုက်တော့ပေါ့เนาะအဲ့လိုမျိုးစစ်လိုက်တော့မှတကယ်ကို hyper thyroid ပေါ့เนาะဝင်းလျှော့ရဆိုပြီးတော့လောက်ထိအောင်လောက်ထားလဲဆိုရင်ဟို HIV တွေရော UTV တွေရောအဲ့အထိကိုသွားထားတဲ့ဟာတွေလည်းရှိရပေါ့เนาะဆိုလိုတာကသားရိုက်ကhyper တွေကအရင်မလွတ်ဘူးကွာတိလား hypo တွေကတော့လွတ်တယ်เนาะအဲ့ဒါလေးကိုတစ်ချက်လေးပါကဲဟုတ်ပါပြီနောက်ထပ်ခုကကြတော့ causes of the thyrotoxicosis တဲ့เนาะအဲ့တော့အမကညာတော့ကတော့ grave ပဲပေါ့เนาะ grave နောက်ပြီး multinodular goiter multinodular goiter ကဟို level ကြီးတိုင်း hyper တော့မဟုတ်ဘူးအဲ့ဒီကြီးတဲ့ဟာတွေက hyper functioning ဖြစ်နေလို့ပေါ့เนาะအဲ့တော့ solitary thyroid nodule solitary thyroid adenoma နောက်တော့ thyroiditis ဒီเนาะ thyroiditis ကအမဒီနေ့ပြောမဲ့အထဲမှာပါတယ်သူက hyper hypo ဝဖြစ်တတ်တယ်ပေါ့เนาะနောက်တစ်ခါကျ iodine induced immunodrome တွေ့ရနော်ဆရာတို့ immunodrome က hyper လဲရော hypo လဲရောပါတယ်အမရှင်းပြီးပါပြီနောက် radio contrast media တွေဒါတွေကထားလိုက်တော့နောက်တစ်ခါကျတော့ extra thyroidal extra thyroidal source တဲ့ thyroid hormone fatty acid thyrotoxicosis ကကျတော့တချို့နိုင်ငံကြီးမှာပေါ့ဗျဖြစ်တာလဲဆိုတော့သူကပိန်ကျင်လို့ thyroid hormone စားတာပေါ့เนาะ not recommend ပါเนาะလုံးဝပိန်ကျင်လို့ thyroid hormone ကိုလုံး obesity မှာ thyroid ကိုလုံးဝမသုံးရဘူး
ูสูบยอเนาะโออีเวนต์ยูตาไรมาบ่เนาะตาไรฮอร์โมนก็ลงมาไม่ต้องอ่ะบูสูบยอตัวอะไรမျိုးပြောထားတယ်แฟตติชတ်ตาတော့ซิโกซิสတာမလုပ်ပါအောင်เนาะနောက်တစ်ခါကျစူမာအိုဘရိုင်းစူမာအိုဘရိုင်းကကျတော့အမားတို့က TSH နဲ့ structure 2လေးဟာတွေပို့ထုတ်နေတာဒါဆရာတို့တည်ပြီးသားပါ TSH in 2ကတော့အမားတို့ pituitary tumor ဟာတွေပါ TSH secretion pituitary tumor တို့ choriocarcinoma တို့ HMO တို့ဒါဆရာတို့တည်ပြီးသားပါ follicular carcinoma တို့เนาะအဲ့တော့အပေါ်ပိုင်းလေးတွေကပဲမအားတို့ hyperthyroid တွေနဲ့လာတတ်ပါတယ်เนาะအရင်အားကြီးလဲစိတ်ဝင်စားမှာဆိုလို့ next slide okay အဲ့တော့အမတို့ဒီဇာလေးပေါ့เนาะဒီဇာလေးကကြတော့အမတို့ကဒါကိုရှိကိုလူနာကလာမှာပေါ့เนาะဒါလည်း division နဲ့ကခုချထားတာပါဒါလေးကကိုရှိကကိုလူနာကကိုရှိကိုလာမှာကိုရှိကိုလာပြီးွားလို့ရှင်ဆရာတို့ကဒီဘက်က most likely interpretation ပေါ့เนาะ most likely diagnosis ကိုဆရာတို့ကပြောပေးရမှာပေါ့เนาะကျွန်မနဲ့တူတူလေးမြန်မြန်လေးပဲကြည့်လိုက်မယ်ကျွန်မအခုဒီနေ့ပြောပြီးတာဆိုရင် hyper BB sorry hypo BB hyper အခုရောက်နေရယ်ပေါ့เนาะအဲ့ဒါလေးဆိုကျွန်မနဲ့မြန်မြန်လေးသွားလိုက်ရအောင်နံပါတ်1ကပေါ့เนาะပထမဆုံးဟာT3 တက် T4 တက်တယ် T3 တက်တယ် TSH က ND ဆို anti detective ပဲဆိုတော့ဒါဆရာတို့အရှင်းနေပေါ့เนาะ primary thyrotoxic process ပေါ့เนาะအဲဒီမှာကြတော့hyper thyroid မှာကြတော့ T3 လဲဖောက်ရမယ်။ဘာဖြစ်လို့ T3 ဖောက်ရလဲဆိုကြည့်လိုက်ပါ။ T4 ဒုတိယတစ်ခွက်မှာ T4 က normal ပဲ။ T3 တစ်ခုလည်းတန်နေတယ်။ T3 တက်နေတာဖြစ်တဲ့အတွက် TSH က anti detective ပြန်ဖြစ်သွားတယ်။အဲ့ဒါကိုကျမတို့က T3 thyrotoxicosis လို့ခေါ်တယ်။အဲ့တော့ဆရာတို့က hyper ထင်းနေဆိုရင် T3 ရော T4 ရော TSH ကိုဖောက်မယ်။ hypo မှာ T3 မဖောက်ဘူး။ဟုတ်ပြီနော်။နောက်တစ်ခွာကြတော့ဆရာတို့ T3 T4 က normal ပဲဒါပေမဲ့ TSH ကကျနေရဆိုရင်အမားဆက်ပြောမယ် subclinical thyrotoxicosis လာပါတော့နောက်တစ်ခွာကြတော့TSH ကလည်း low T4 ကိုလည်းခဏ low လေးလို့မှတ်ထားပြလိုက်နော် T4 ကိုလည်းနည်းနည်း low နော်နောက်တစ်ခွာကြတော့ T3 ကလည်း low ဆိုရင်အဲ့ဒါကိုဘာလဲဆိုရင်ねnan thyroid တဲ့ A နဲ့ဆိုတော့ cis thyroid ကိုပြောတာပါနော်thyroid ကြောင့်မဟုတ်ဘူးတခြား organ illness တွေကြောင့် thyroid မှာလာပြီးပြဿနာလာဖြစ်တာပေါ့နော် nan thyroid တဲ့ illness immunotherapy ကိုမေ့ထားတာအဲ့ဒါကိုကျမတို့ကဘယ်လိုပြောလို့ပြောထားရှိလဲဆိုတော့ everything to be low လို့ပြောလို့ပြောထားရှိဒါပေမဲ့ဒီမှာဘာဖြစ်လို့အမ TSH4 ကတက်နေရလဲဆိုတော့ T4 က half life ကြာလို့သူကကြံခဲ့နောက်ပိုင်းကျရင်သူလဲ everything to be low ဆိုတော့ T4 လဲကြမယ် T3 လဲကြမယ် TSH လဲကြမယ်ပေါ့เนาะ okay နောက်အောက်တစ်ခုကိုပြန်သွားမယ်အောက်တစ်ခုကကျတော့ T ခုနအမပြောခဲ့တဲ့ဟာအဲ T3 လဲကြတယ် T4 လဲကြတယ် T3 လဲကြတယ် T4 လဲကြတယ်ဆိုရင် TSH ကတက်ရမှာ TSH ကမတက်ဘူးဆိုတဲ့ကူကအမ pituitary မလုံးနိုင်လို့အဲ့ဒါကို secondary hyperthyroid secondary hypothyroidism ပေါ့เนาะနောက်တစ်ခုကကျတော့အမတို့အောက်တစ်ခုကိုသွားမယ် T4 ရော T3 ရောကြတဲ့အချိန်မှာTSH က normal ဖြစ်နေအမှန်ဆိုရင်တက်ရမယ့်ဟာကိုမတက်နိုင်ကြတဲ့ကိုကသူ pituitary မကောင်းတာပဲ normal ဆိုတဲ့ normal ပေမဲ့သူ pituitary မကောင်းတာပဲအမပြောနားလည်မှာမသိဘူးเนาะနောက်တစ်ခါကျတော့ primary hypothyroid ကတော့ T3 လဲကြ T4 လဲကြအမှ TSH ကတက်တယ်ဘယ်လောက်တက်လဲပုံမှာမူတည်ပြီးသွားမယ်များများတက်လေ primary hypothyroid ဖြစ်လေလေပေါ့เนาะနောက်တစ်ခါကျတော့ secondary hypothyroid ပြီးတော့မယ်เนาะခဏလေး secondary hypothyroid ဘာလို့ subclinical hypothyroid ကကြတော့ T3 T4 က normal TSH ကအရင်ကြီးမတက်သေးတာအမတို့က set clinical hypothyroid artifact ကိုမိခဲ့ဒါ SC မှာ artifact ဖြစ်တာအမတို့နဲ့မဆိုင်ဘူးထားခဲ့လိုက်တော့เนาะအောက်ဆုံးလေးတစ်ခုလေးပြောချင်ပါတယ်အောက်ဆုံးလေးတစ်ခုကအမတို့ကိုညာတုပ်စိန်နေလောက်ကြလွန်းလွန်းเนาะအမတို့ညာတုပ်စိန်လူနာညာတုပ်စိန်လာလောက်မှာဆိုလို့အမပြန်ပြောပြမယ်เนาะ T3 T4 ကလည်းတက်နေတယ် TSH ကလည်းတက်နေတယ်ဟုတ်ပြီเนาะအဲ့ဒါဘာကိုပြောတာလဲဆိုလို့ရှိရင်တဲ့ဟုတ်ပြီเนาะအဲ့တော့သူအမအကိုထိတ်ဆုံးကရေးပေးထားတယ် non compliant with T4 replacement ဆိုတော့အဲ့ဒါဘာပြောတာလဲဆိုရင် hypothyroid စေးမတောက်တာဘူးအမားတို့ရှိကိုလာခံနေမှာစေးကိုကတ်တောက်တာအရင်တုန်းကတော့ဟိုလွန်ခဲ့တဲ့3-4လတုန်းကတော့စေးမတောက်တာဘူးစေးမတောက်ထားတာဖြစ်တဲ့အတွက်သူက hypo ဖြစ်နေတော့ TSH ကတက်နေမယ်လာခံနေမှာ thyroid hormone ကိုကတ်တောက်လိုက်တော့သွေးထဲမှာ T3 T4 ကများနေမယ်သူများတဲ့ဟာက TSH ကို suppress မလုပ်နိုင်သေးတာဖြစ်တဲ့အတွက်အကုန်တက်နေတာနာလည်းလာမသိဘူးเนาะအဲ့တော့လာခံနေမှာစေးပုံမှန်မတောက်ဖ ೇನೆ သွေးစစ်ခံနေမှာစေးကတ်တောက်ခဲ့တဲ့လူတွေမှာဆိုလို့ရှိရင်အဲ့လိုမျိုးတွေတွေ့ကြတယ်အဲ့လိုမျိုးတွေတွေ့ရင်တော့အမကတော့ပြောလိုက်တယ်စေးလည်းပုံမှန်မတောက်ဘူးလို့ပြောလို့ရှိရင်တောက်ပါတယ်လို့ဘာလို့အဲ့လိုမျိုးပြန်ပြောရင်เนาะပြောရင်အဲတောက်ရင်ဒီလိုအဖြေမထွက်ဘူးလို့ပြောလိုက်ရင်တော့ညနေပြန်ငြိမ်သွားတာပေါ့เนาะအဲ့ဒါလေးကိုအမတစ်ချက်လေးသတိပေးချင်လို့ပါเนาะအဲ့ဒါလေးရှိတယ်ငါတို့ကဒါ secondary thyrotoxicosis ဆိုတာကတော့ဘာကိုပြောချင်တာလဲဆိုလို့ရှိရင်အမရဲ့ pituitary က
DSH เนี่ยยันถั่วเลยอ่ะเออปิจุทุยว่า DSH เนี่ยยันถั่วနေတာဖြစ်တဲ့အတွက် DSH ကတက်တယ် DSH တက်တဲ့အတွက် thyroid stimulating hormone တွေအရင်ပြန်များတာဖြစ်တဲ့အတွက် T4 T3 ရောတက်တယ်နောက်တစ်ခါတော့ thyroid hormone resistant တော့မေးလိုက်ပါအဲ့အဲ့ဒါတော့အမားတို့ဒါဟိုမတွေ့ဘူးပေါ့เนาะဒါနိုင်ငံတကာမှာလည်းမတွေ့ဘူးစာအနေနဲ့ဒါရေးထားတာအမားတို့တွေ့ပါတော့ဟိုရှေ့ရအကောင်ပဲ non compliance ဆိုတဲ့ဟာအတွေ့ရများတယ်ပေါ့เนาะအဲ့ဒါလေးတစ်ချက်သတိပေးကြလို့ပါ okay next slide လေးသွားအောင်စိတ်တွေရှုပ်ကုန်ပြီเนาะโอเคအဲ့တော့အမဟိုက်ပါသိုင်းရိုက်တယောက်ကိုတွေ့ပြီဆိုရင်ဒီလိုဖလိုလေးသွားပြီပါဟုတ်ပြီနော်အမဟိုက်ပိုသိုင်းရိုက်ဖလိုပြန်ပြောထားရအောင်နော်အခုဟိုက်ပါသိုင်းရိုက်တယောက်ကိုတွေ့ပြီဆိုဒီလိုဖလိုသွားပြီမယ်နံပါတ်1အမပြောထားရအောင်နော် endocrine ရဲ့အသက်ကမလိုအောင်ထင်ပြရမှာနော်ထင်ပြမယ် typical clinical presentation ကသိုင်းရိုက်နဲ့ဟိုက်ပါသိုင်းရိုက်နဲ့တူလားတူရင်ဆရာတို့ဆရာမတို့သိုင်းရိုက် function test လုပ်မယ်မလုပ်ပြီးွားလို့ရှိရင်ဒီမှာသိုင်းရိုက် antibody က trap ကိုဖောင်းမယ် TPO ဒီ destructive ဖြစ်တာဖြစ်တဲ့အတွက်အမတို့ TPO မေးလိုက်တော့နော်ဟုတ်ပြီနော်အဲ့တော့ဒီမှာသာရ TSH receptor antibody ဖောက်မယ်ဖောက်ပြီးရင်အမတို့ဘာလုပ်လဲဆိုလို့ရှိရင်နံပါတ်4ရကြတော့ thyroid scan လို့ခေါ်တယ်အဲ radio nuclear scintigraphy လုပ်တယ်ပေါ့နော်ဘာလုပ်ချင်တာလဲဆိုတော့အမ thyroid scan ကိုဘာလို့လုပ်ရလဲဆိုတော့ to differentiate the cause ပေါ့အမ hyper thyroid ဖြစ်ရတဲ့ cause ကိုအဲ differentiate လုပ်ဖို့ပေါ့ကဲဟုတ်ပြီအဲ Luna က pregnancy radio iodine နဲ့ update မလုပ်နိုင်ဘူးနော် radio radiation hazard ကိုကြောက်တယ်နောက်တစ်ခုက네ဒီမှာလည်း thyroid scan လုပ်လို့မရဘူးဆိုရင်အမကို thyroid ဒေါပလာအထရာဆောင်းလေးလုပ်ပေးပါအဲ့ဒါဘာလို့ကြည့်ကျင်တာလဲဆိုရင် thyroid blood flow ကိုကြည့်ဖို့ပါဟုတ်ပြီနော်အဲ့တော့အမရဲ့ hyper thyroid ရဲ့ flow စီဒီ၅ချက်သွားမယ် okay next slide okay အဲ့တော့အမတို့က thyroid function test အကြောင်းကခုနပြောပြီးသွားပြီအခုအမကဘာလဲဆိုလို့ရှိရင်thyrotropin receptor antibody ဆိုတာ TSH receptor antibody ပဲပေါ့နော် thyroid stimulating ပဲအဲ့တော့ तू က grave disease မှာဆိုလို့ရှိရင်ね sensitivity ရော specificity ရောအရန်ကောင်းတယ်เนาะဆိုလိုတာ95ကျော်ပြီဆိုရင်ဒါတော်တော်ကောင်းတယ်လို့ပြောမှာပေါ့နော် PSN စကားနဲ့ပြောမယ်ဆိုတော့တော်တော်ကောင်းတယ်တော်တော်ကောင်းတာဖြစ်တဲ့အတွက် confirm the diagnosis of grave disease တဲ့ဒီ TSH receptor ကအမက highly positive ဖြစ်နေပြီဆိုရင်အမဒီ grave ပဲ differentiate the differentiate diagnosis ပေါ့ဟုတ်ပြီနော်အဲ့လိုအနေနဲ့လည်းတုံ့လို့ရတယ်ဟုတ်ပြီအမက grave ကြီး grave ကိုဆရာတို့ဆရာမတို့ကအမကို treatment ပေးရအဲ့တော့ ADD က grave မှာဘယ်လောက် anti thyroid drug က ADD ဆိုတော့ anti thyroid drug ကဆရာတို့ဆရာမတို့ကျမကိုဘယ်လောက်ပေးရမှာလဲဆိုတော့တစ်နှစ်ခွဲလောက်ပေးရမယ်တစ်နှစ်ခွဲလောက်ပေးပြီးရင်ဆရာတို့ကျမကိုဆေးလျှော့တော့မှာလားဆိုရင်လည်းအဲ့လိုပဲ TSH receptor antibody ပြန်ဖောက်ရတယ်ဖောက်လိုက်တယ်ပေါ့နော်ဖောက်လိုက်တယ်ဆိုတော့ TSH receptor antibody ပါကောင်းသွားတယ်ဆိုရင်ဆရာတို့ကျမကိုဆေး stop လုပ်လို့ရတယ်အဲဆရာကျမဆေးတောက်ရတစ်နှစ်ခွဲရှိနေပြီဒါပေမဲ့ကျမက TSH receptorစတာ anybody များနေတုံးဆိုရင်ဆရာတို့ကျမကို ADD continue နေရမှာပဲအဲ့ဒါကိုပြောချင်တာပါနောက်တစ်ခုဘာသုံးလို့ရသေးလဲဆိုရင် useful indicator or degree of disease activity ကိုလည်းကြည့်နိုင်တယ် prognosis နဲ့ relax ကိုလည်းပြန်ပြီးခန့်မှန်းနိုင်တယ်ဟုတ်ပြီနော်အဲ့ဒါဆိုကျမပြန်ပြောပါမယ် grave state မှာ treatment ရက်ချင်းမရက်ချင်းဒီ TSH receptor antibody ပေါ်မှာမူတည်ပါသည်ဟုတ်ပြီနော်အဲ့ဒါလေးပဲတစ်ချက်လေးပြောချင်တာပါ okay next slideဟုတ်ပြီအဲ့တော့ကျမကခုနဆရာတို့ပြောထားပြီးသားနံပါတ်1ချင်ပြရမယ်နံပါတ်2 thyroid function test လုပ်တယ်နံပါတ်3 antibody ဖောက်ပြီးအခုနံပါတ်4ကျမ thyroid scan လုပ်ပြီပေါ့နော် thyroid scan ကတော့ဟုတ်ပါတယ်မြူကြီးတွေမှာပဲလုပ်လို့ရပါမယ်ဒါပေမဲ့ကျမကစာစုံသွားအောင်လို့ထည့်လိုက်တာပါပေါ့နော်အဲ့တော့ thyroid scan app ဟို scan များ scan မှာကျမကဘာကိုကြည့်ရလဲဆိုတော့ update ကိုကြည့်မယ် update ကိုကြည့်တော့ဒီဘက်ကအကွက်က normal or high ပေါ့နော် high update လို့ပဲမှတ်လိုက်ပါဒီဘက်ကကျွန်တော်က low update တီးလို့မှတ်မယ်နော်အဲ့တော့ high update တီးက grave ရဲ့ toxic multinodular glider နောက်တစ်ခုကကျတော့ toxic adeno မှာ hcg induce ပေါ့နော် hcg ပြောတာ hcg induce hyperthyroid ဒါဆရာတို့သိပါလေနောက်က tsh producing pituitary tumor ဆိုတော့ဒီဟာ update ညားတဲ့ကောင်ပေါ့နော်ဟောဒီဘက်က update နေတဲ့ကောင်ဒီဘက်က update နေတဲ့ကောင်ကဘာလဲဆိုတော့ thyroiditis any thyroiditis မှန်သမျှ update နေတယ် thyroiditis အမပီးရင်တင်တယ်သားရိုက်ကအာ inflammation ဖြစ်နေပါတယ်ဆိုမှ radio nuclear ကိုဘယ်လိုလုပ် update လာလုပ်နိုင်ပါလဲအဲ့ဒါကြောင့်လို့အမတို့က update ညာချင်းညာချင်းဒီ cause ကိုခွဲလို့ရတယ်အမ hyperthyroid ကြီး update နေပြီဆိုတော့အမ grade မဟုတ်တော့ဟုတ်ပြီနော်အဲ့လိုမျိုးသွားကြနေတာပါနောက်တစ်ခါကျတော့ iodine induce immunodrone induce အမတို့ drug induce တွေဆိုရင်low update တွေလို့မှတ်ထားလိုက်တယ်။နောက် aratrogenic aratrogenic ကကြတော့အမက thyroid hormone အပြင်ကပိုးစားနေတာသူမဟုတ်ဆရာဝန်ကပေးထားတာသူမဟုတ်တခြား treatment အနေနဲ့ပေးထားတာပေါ့နော်။အဲ့လိုလူတွေမှလည်း low update ပါ။နော်ဟုတ်တယ်လေ။ तू ကအပြင်ကနေ thyroid gland thyroid hormone ရနေတာသူ gland ကြီးကအလုံးလောက်တာမဟုတ်တဲ့အတွက် low update ပါ။နောက်တစ်ခုကကြတော့ကျမတို့ metastatic follicular တို့နော် tumor ovarian တို့ low update ဒါကတော့စာဆန်ပါတယ်။မှတ်ချက်မှတ်မှတ်မှတ်ချက်နေကျမကစာဆောင်အောင်ပြောပြတာ။ပြောချင်တာဒီ grave ရဲ့ toxic multinodular glider toxic adenoma အဲ့ဒီ
งูดีไฮแอปได้ปะตารายได้เจสี่ drug induce เนี่ยราตรีเจนเนี่ยโซลูชันเนี่ยราตรีเจนเนี่ยกับแม่ไม่ปะเนาะแม่ไม่ดีส่วนรู้แอปได้ปะอะไรเราไม่ใช่จะมาเลยเนาะอะไรเราจะมาดีมาทรีทเมนต์ไปนี่มาเลยเกี่ยวจะมาเลยอะกูน่าไปมาจังเราจะมาว่าอืมยามาในงานมาตาลีวิดูเอาดีกว่ายังมาได้จ้ายังมาเต้าจ้าเราปะเนาะมาได้จ้ามาเต้าจ้าเลยจ้าชีบไปพานุสรีเจนนั่งมาเจ็ดปะเลยมาด่าเสียรู้เลยจ้าบุญลามาดีตอนรีเจนยาวบีส่วนเนี่ยพาพิจารณาส่วนนี้ไอ้นิวเคลียร์เมดิซินจะป้าแม่งาเสียไอ้เสียมาเลยสนิทจริงรีเจนยาวสนิทจริงวันนี้เนี่ยเราเสียไอ้เนาะตัวเราบาลูทาร์สฟงลูนาเรียฟงเนี่ยแบบเดียวอยู่ใช่ไหมรีเจนเต็มวายาวีส่วนไอ้ลูกอยู่อากงสู้อากงได้ยาละลูกอยู่เอพี่มาเลยจ่ายทารุมยาวสตอรี่สิมาเลยลูกอยู่ลีเนเนชี่เลยปะเนาะเนเนชี่เนาะจะมาว่าโอ้ยมาในงานมาอันยังไม่ลงไหนหนาวเปลี่ยนยาละปะนั่งเงินจะกามาจ้ารอเรดิโอไอโอดีนทรีแมนดีจะมาโอ้ทรีแมนเปลี่ยนเนี่ยเนาะเรดิโอไอโอดีนทรีแมนดีทรีแมนเอาทริสพิจารณาจะมาลูกเงี้ยร้องอ่ะเปลี่ยนแกเดือดแบบเดียวโอ้โอ้กาซินูเจนเนอริกส์ตีแต่เจลูกโอ้เพรกเนนซีมาสูโอ้แต่เวลาดูเจนเนอริสต์แต่เดรู้สูงก็อากูน่าไปอารมณ์โหดอุดีละกูก้าวมาละขึ้นมีละเราเจอละบ่เนาะรีดูเอาดีงั้นทริมเอาช้อยส์ไปตัวนั้นแค่นี้มาบ่เนาะไอ้ยังก้าวมาไอ้ยังก้าวมาละกูให้ป้าตาไรติยารีดูเอาดีทริมแบบดูบูบีมาเลยส่งจมารว่าตาไรสแกมมาแอปเต็งยาได้ดูไปเปรูยาเลยไอ้หนอมาดีมาเปลี่ยนจีบเนาะกรีนเดซี่เมดิเกย์ยังไปจีไม่ยาลูกเสียงดีไหมรีดูเอาดีไปไหมบ่เนาะถ้าเป็นน้องไหนก็มาจ้าน้องใหม่หนีมาจ้ารีดูเอาดีนี่ช่วยมองช้อยส์เพียร์อะไรบ่เนาะแล้วทุกคนมาดีโนจูลาควายดาเต้าเสียดีโนมามาเราเงยโนมาส่วนมาดีโนจูลาควายดาเราเต้าเสียดีโนมาเราสุดซาจิเกนี่อยากคุยมาบ่เข้าเดบล่ะเนาะมาเราเงยโนมาอือแบบแจ็คเฮราเบลิอากูมองว่าไอ้ว่าอเมริกันตาไรไกด์ไลน์เนี่ยมาเอทีไกด์ไลน์เนี่ยมาตัวเราบ้าเปียวอะไรสักวิดีโอนิวเคลียร์วิดีโอนิวเคลียร์ทรีเมนต์ตัวโอ้เฟสไลน์เพียร์ละบ้าพร้อมส่วนนี้เนี่ยเส้นทางจีกว่าต้องเส้นมาตีโนจูลาไกด์อะมาเลวินดาจีนี่ละมาเหตุต้องเส้นเช่นนี้เดียโนจูอะวิดีโอเอาที่ว่าอัปเดตลงไลน์ลูชินชินมาเนียงจ้าตัวร้านเนี่ยเพื่อจะมีรูปเลยอันนู้นไปต้องเส้นจีนูมาละมาอัปเดตโอ้โอเวอร์อัปเดตเช่นนี้เดียต้องเส้นเช่นนี้เดียโนจูอะจีอัปโอวิดีโอเอาที่ว่ามาเป็นแมททริมแมวิดีโอเอาที่ว่าอยู่ไลน์ลูชินเพื่อจะมีรูปอันนั้นส่วนมาเราอินดิเคชั่นฟอร์ซาร์เจอรี่ตาไรกูไปรอดคุยมาเลยบ่ตาไรกูไปรอดคุยมาเลยอ่ะเสียรู้จักมาเลยยังแบบนี้บ้างเนาะไม่รู้แอปเนี่ยตุ้มย้ายตาไรกูแค่ไม่เท่าบ้านเนี่ยแค่เท่าอย่างไอ้ดิลูดีแต่ลงไฮโปไปแต่ลงไฮโปตัวไอ้ลูดีแต่ลงการดูเวสกูลาริสต์เจ็บอยู่เอ็มไอนี่บ้านยากมากเนาะอาจารย์มุจมาเลยว่าไม่รู้แอปเนี่ยมาคุยบ้านเนี่ยบ่เนาะไอ้เราจะมาว่าดีอินดิเคชันของซาจิวีเปลี่ยนไปอินดิเคชันของซาจิวีเนี่ยแม้จะแก้ซาส่วนน้องอักโขวไปไอ้เราจะมาว่าโตเดต้าไรเดต้ามีลูกของไปเนาะแก้ซาส่วนน้องอักโขวไปเฮ้ยไอ้เด็กคนนั้นมาเปลี่ยนไปตั้งแต่มาดีนูจูลาไกด์ดาร์รู้ตั้งแต่ดีนูมาว่าไปทำมาเพิ่มเลยส่วนเนี่ย compressive symptom ที่มาเพิ่มไปเลย compressive symptom ส่วนซาลูซามารู้ตีเย่ regarding เรื่องเจเนี่ยกูพี่เห็นตอนละก็ dysphagia ยังเห็นตอนละก็เฮ้ยเนาะรู้มีโหแล้วบาร์เลพวกแกก็กูพี่เห็นตอนละก็ Lawrence กูพี่เห็นตอนละก็เขาแบบนั้น isophagia กูพี่เห็นตอนละก็เนาะแล้วก็ retro sign เนี่ย extension เอ็นยังยังเห็นตอนละก็ solo ร่างก็ compressive symptom ที่มาเพิ่มเลยงั้นอะไรจะเฉลี่ยจะมาตีไปจะนะว่าคุยเมื่อโซโลเชียนเลยตาไรกูยูตาไรคอนดิชันยาวมาคุยลุยาไปเนาะรายลีบาเป้จะมาโอ้ป้าว่าป้าอย่างเน้นนี่แล้วก็จะมาป้าว่าป้าฟูบิอาชีเอฟจริงๆอะไรตัวโกลีหัวพี่เด็กทำไปจะมาเปลี่ยวเจนารีรายลีชิลูบาซี่ไอซอรี่บาในสไลโอเคมาเราทรีแมนไปไล่ไปก่อนเนาะไปไล่ก่อนไปไล่เราจะมาเหยียบกูก่อนเนาะทรีแมนกูอ่ะดูที่เอามาจะมาเรากูชี้อ่ะก่อนเนาะบาลเอาอ่ะเนี่ยส่วนซีเรนทีเอสเอชเลเวลนอร์เมลไลซ์ทำเองเนี่ยเอาไปเนาะแล้วถ้าเราชี้มาเลยเสียรู้เองจะมาไฮโปทาร์ไรมาเลยทีเอสเอชเลเวลนอร์เมลไลซ์ทาร์อ่ะไปที่มาเลยนอร์เมลไลซ์ทาร์อ่ะไปก่อนเนาะโอเคบามาแม่จำรู้reverse of correct clinic science symptom of the metabolic derangement เนาะจะมาบอกเลย metabolic derangement จะมาโพเทสเซียมเนี่ยนี่เด็ดจะมาทรีแมนเปลี่ยนไปไล่ให้โพเทสเซียมเปลี่ยนก้าวอ่ะไหมเอาไปเนาะโคเลสเตอรอลเปลี่ยนก้าวอ่ะมั้ยเอาไปเนาะไอ้หนูမျိုးဖြစ်ရမှာဟုတ်ပြောတာဟိုပြူးပြီးသားမျက်လုံးတော့ပြန်မဝင်ဘူးเนาะအဲ့ဒါလေးကတော့တစ်ချက်ပေါ့เนาะအဲ့ဒါကတော့ကျမဒီဘူးဆိုရင် grade ophthalmopathy လို့ grade dermatopathy လို့တောင်ဘာမှမပါခဲ့ဘူးထားခဲ့တယ်ကျမရဲ့ခေါင်းစဉ်ဒီ common clinical practice မလို့เนาะ okay next slide
โอเคกูจำได้ป่ะเนาะกูจำได้จะมาว่าดีมาโรบีดาบล็อกกันแต่เราดอกซีกูซิสกูจะรู้จะมาแชร์แค่รูมิยาอูแชร์แค่รูมิยาเราจะมาที่มาบีดาบล็อกกัน recommended in all patients มาจะรู้all เนาะ all ปีรู้ไรโอปีอะไรเนาะปีอะไรจะมาว่าปีอะไรอยู่จะกันนักคู่ชีเลยเนาะจะมาแทนไม่ยินทาราพะนักคู่ชีจะคู่กับพานเลยสูรุ่งชินจะมาโรกันแต่เราดอกซีกูซิสมาพิจารณาเส้นเป็ดเจ้าอุบะเจ็บจิ๋วจะมาว่าเป็นเช่นอะก็เดี๋ยวเนาะนั่นแม่ที่นั่นแม่ที่การอะไรบ้างเนาะนั่นแม่ที่การจ้ารอแต่ชูบีดาบล็อกการิกา especially propanolol ที่ peripheral conversion or T4 to T3 ยาวเนี่ยมาไปปีไหนเนี่ยอะไรจำรู้เลยปีเจนอะไรจำบ้างเนาะถ้าเป็นจมารว่าเรานั่นแม่ที่การเส้นแม่ที่จะอุบัติเหตุที่อยู่ท่าเจนอะไรที่ยังตัวเรานั่นแม่ที่บ้างเนาะจมาปีเองก็ยังท่าเกิดที่ resting heart rate ที่ less than 90ปีปามีเนี่ยอัพทามเนาะอะไรเลยจะเชื่อป่ะซารุไม่ยาวดียาวดีเนาะจะช่วยส่วนเนี่ยรู้ดีสุดเลยใช่ปรบันแล้วปีท่าลาเวฮาริกาเดียนนะเสียจะมารู้ไม่ยาวเนาะตัวแบบเป็นตัวสาวไฮบาร์ไดนามิกเซคูลิชันในทางเลือกการดูมาเป็นเวนต์อะไรแบบเนาะอาจารย์โมซารุตากะฮาริกีเรสติ้งฮาริกอะไรมีท่าปีบ้างเนาะโอเคอะไรเกี่ยวจะน่าบ้าง next slideเอาไปวิจารณ์เรื่องนี้ผมก่อนน้องสอรี่อะไรก็จะมาพาไปให้ในกูทาเลยตรงนี้นั่นเท่าสักของ ED ไปเลยเนี่ยกูทาแล้วว่าไอ้ที่มาพยายามทาต่อ proven sorry บิดาบล็อกการีดีตาไรมาต้องรู้ยาเลยหาพะจะมาไม่พยายามหรอกเนาะนักเชารู้จะมาบอกว่าเนี่ยเป็นบิดาพิเดียด้วยนั่นแม้ที่บิดาบล็อกการีไปต้องรู้ยาไหมนั่นแม้ที่ dose ของ message เนี่ย frequency ของ message เนี่ยแล้วทูจ้าเนี่ย concentration อุ้มอ่ะ adenolosis of pregnancy มาตรงนู้นไม่ยาวเนาะไอ้ลมยูรีบ่เนาะอะไรเลยอุตเชจะมาโอ้ personally บ่propanolol เนี่ยมีดูปลุกเราอย่างนั้นตรงมาเลย propanolol ก็อุ้มอ่ะว่า asthma ชินีเดียพันยาสูงเนาะซึ่งไม่ผิดบ่เนาะ propanolol เหตุ dose เลี้ยว message จะมาเลยด้วยเนาะ dose ของแพทย์ยาเราเนาะ propanolol มาทูจ้าจะการทูจ้าแต่ที่อาจจะทำมาด้วยเนาะ may block the peripheral conversion of T4 to T3 ยังไปไหนเนี่ยเนาะ adenolol avoid in pregnancy เนี่ยมีดูปลุกเรามีดูปลุกเราอย่างนั้นตรงมาเลยเนาะ relatively be downสเลติฟิตาฟิตาด้วยแอสมาทำอะไรมาตอนนี้เนี่ยลีต้องรู้ยาเลยป่ะยังสู้เรื่องแอสมามาเราต้องรู้ไม่ยาวป่ะเนาะอะไรจะกูบ้างแล้วดูแล้วเราจะมาเรามีมาในงานมาเลยแม่ชีกูแอสโมโลก็จะเราไอวีฟังอะไรเพราะว่าจะมาเราตาไรสโตรมีมาตรงเนี่ยเนาะถ้าเรียกเราจะมาซาปาได้หาลิปยาทาราบ้าถ้าเรียกและสังปีทาราบ้าหกนิสไลน์หกไอ้เราดีนิสไลก์การจ้ารอจะมาทำอะไรที่เป็นเส้นให้กูทำแล้วอะไรการจ้ารอจะมาทำอะไรสูตรเฉยทรีแมนปีแมนส่วนท่าแมนเราจะมาเปลี่ยนวิดาดีสไลก์กันเลยซารุมาเปลี่ยนบาร์ดีปีแมนส่วนแอนตี้ตาไรดรักส์ปีแมนบ่เนาะแอนตี้ตาไรดรักส์ปีแมนส่วนจะมาเราการ์บีแมนส่วนเราโปรไบต์ตายอยู่ดีเซอร์เนาะโปรไบต์การ์บีแมนส่วนไม่ติดแมนส่วนบ่เนาะอะไรปีลุยอะไรอินดิเคชันคอนทราอินดิเคชันหัวแบบไซด์เดฟเฟกต์บ่เนาะไซด์เดฟเฟกต์การเราจะมาเราการ์บีแมนส่วนยังไซด์เดฟเฟกต์การเราไฮเปอร์เซนซิทีฟิตี้เด่นนั่นก็ไอ้กรานูโลไซด์ดูสิไอ้กรานูที่ได้หาในเนกองเนี่ยลูกโยราคิดได้ด้วยมาเราจะมาว่า WBC บ่เนาะ WBC มากรานูเลชิอ่ะเนาะ WBC เนี่ยคิดได้ด้วยซีตอกคาได้ตัวฟีบาเนี่ยซูตรุส่วนจะมารู้ชื่อชัดชิ้นเปลี่ยนละว่าส่วนมาลีมาทาชีเดแล้วก็จะรอลิเวอร์ทอกซิซิตี้ยาได้เดถ้ารอทาไลดอแล้วก็เนี่ยแม่เนี่ยก็จะซาเจอรีเนี่ยคว้ยมั้ยบ่เนาะคว้ยมั้ยส่วนรู้ชื่อจะมาว่าคว้ยรู้ชื่อเลชไควเตอร์มาคว้ยเดปูวาดรับคอมพลายเอนต์มาคว้ยเดด้วยเนาะแล้วซีดีตอกตาเนี่ยรีคาร์เรนคณะคณะคิดได้แล้วจะมาคุณน่ะပြောเลยสภาอย่างคอมเพรสซิฟซิมตอมนี่ชื่อมาคว้ยมั้ยไอ้โหลထားပေးเนาะไซเดฟက်ကဘာဖြစ်သွားလဲဆိုရင် hypothyroid ဖြစ်သွားမှာပေါ့เนาะ parathyroid ပါသွားရင် hypocalcemia တွေရကုန်မှာပေါ့ hypoparathyroid တစ်စင်းတွေရကုန်မှာပေါ့ induria ရ recurrent renin ကိုရမှာပေါ့ဒါလည်းထားလိုက်တော့ radio iodine ကတော့ဒီမှာအသက်40ကျော်မှဆိုတာဒါ deficiency နဲ့ test report တွေကျွန်မပြောတာ guideline တွေညပြောတာ guideline ထဲမှာအခုနောက်ပိုင်းကတော့ radio iodine ဒီဆရာကြီးဖြစ်သွားပြီဟုတ်ပြီနော်အရေဒီယိုအိုဒင်းဒီကဆရာကြီးချိန်ဆုံးသွားဖြစ်သွားပြီအသက်40အောက်တည်းလည်းပေးလို့ရပါတယ်နော်အသူကတော်တော်လေးကောင်းပါတယ်ဒါပေမဲ့ရေဒီယိုအိုဒင်းရဲ့ဟိုမကောင်းတဲ့အချက်ကတော့ဘာဖြစ်လဲဆိုလို့ရှင်သူကလည်းသူလည်းပါမနဲ့ဟိုက်ပိုဝင်တာပဲနော်တစ်ချိန်ချိန်မှာဟိုက်ပိုဝင်တာပဲပေါ့နော်အဲအဲ့ဒါလေးကတော့တစ်ချက်ဟွာဖြစ်တယ်နောက်တစ်ခုထူးခြားချက်ပေါ့နော်ရေဒီယိုအိုဒင်းပေးမယ်ဆိုလို့ရှိရင်အဲ့ဒီရေဒီယိုအိုဒင်းရဲ့ disadvantages ရဲ့အောက်ဆုံးသားလေးမှာ most likely treatment to result in exacerbation of the morbidity ဆိုအဲ့အဲ့ဒါလေးတစ်ချက်ပေါ့နော်အော်တိုမိုပတီပို့ဆိုးတတ်တယ်အမတို့ရေဒီယိုအော်ဒင်းသိခဲ့ပြီဆိုဂရိတ်အော်တိုမိုပတီကိုတိကျကွန်ထရိုးလုပ်ရတယ်စီရာဟိုက်ဒိုးစီပါတယ်အိုင်းစာချင်းတွေပါတယ်နဲ့ပါပြပြီးတိကျကွန်ထရိုးလုပ်ရတယ်ရေဒီယိုအော်ဒင်းသိတော့မယ်ဆိုလို့ရှိရင်သူကဘာဖြစ်တော့ဆိုဂရိတ်အော်တိုမိုပတီပို့ဆိုးတတ်တယ်ဆိုတဲ့ဟာလေးကိုတစ်ချက်သတိထားရမယ်ပေါ့နော်ဒါလေးပါပဲကျွန်မဒီ slide ကကျွန်မပြောပြီးသားပါ next slide လေးကိုတွန်းရအောင်
โอเคอะรอกาบีเมซอบ่เนาะถ้าจม้ารู้နိုင်ငံมาต้มเนี่ยหาลีบากาบีเมซอก็จ้ะรอตูเล่นเวสดีลีโดสไปไฟเนี่ยจม้าลีแดชลีจ่าว่ะเนาะ5 to 40ဖြစ်อ่ะมาแดชลีจ่าว่ะတော့540ဖြစ်တယ် sorry ပါเนาะ5 to 50 or 40ပြောတာ5 to 40 milligram per day ဖြစ်ရမယ်เนาะနောက်တစ်ခွာจ้ะรอဒီမှာ thyroid sorry thyrotoxicosis မှာ monitor ကြတော့4 to 6 week နော် 4 to 6 week ကိုဗာနဲ့ monitor လုပ်မှလဲဆိုတော့3ခုလုံးနဲ့ monitor လုပ်တယ်အဲ့ဒါဆိုရင်hyperthyroid တွေကပတ်စံပိုကုန်တယ်နော် 3D4 3D3 TSH ပေါ့အမားတို့ဟို hypo မှာကြတော့ treatment ပေးပြီး monitor လုပ်ရင် TSH တစ်ခုလည်းနဲ့လုပ်တော့တာဟုတ်တယ်နော်နောက်တစ်ခါကျတော့ဆေးကိုဘယ်တော့ဖြတ်မလဲတဲ့12 month to တစ်နှစ်ခွဲပေါ့ကွာတစ်နှစ်ခွဲဆိုရင်ဖြတ်ပဲဘယ်အကြောင်းမှဖြတ်မှာလဲဆိုရင် TSH နဲ့ trap normal at that time ဖြစ်မှာပဲဆေးကိုဖြတ်လို့ရမယ်เนาะအမပြောပြပါအောင်လေအမလည်းလေအဲ့ဆရာမကြီးတယောက်နဲ့လည်းမျောပြောဘူးလေသိလားတချို့ grave တိ trap ကတော်တော်နဲ့ဟိုမကြအောင်တီတာမကြလို့လေ3-4နှစ်4-5နှစ်ရှိနေပြီကာဗီမစောတောက်နေရတဲ့လူတွေလည်းတဘုံကြီးပဲအဲ့တော့အမစာရီလိုက်ဖက်ကြည့်ရအဲ့လိုမျိုးရလားဆိုတော့လေဟိုအေသူ site တတ်မရှိဘူးပေါ့เนาะအေ brain glucosidosis လည်းမရှိဘူး liver enzyme နဲ့ normal ပဲ तू ကကာဗီမဇောလေးတောက်နေရရုံပဲရှိတာ तू thyroid status ကလည်းထိန်းထားနိုင်နေဆိုလို့ရှိရင်တဲ့ဆက်ပေးလို့ရပါတယ်တဲ့เนาะဟုတ်ပြီเนาะအဲ့ဒါတော့အမစာတည်းရဟာမျိုးနည်းနည်းပြောပြတာပါ okay နောက် slide တစ်ခုသွားရအောင်Okay အဲ့ဆိုကျွန်မ topic အကြီးတစ်ခုရောက်သွားပြီเนาะ topic အကြီးကကျွန်မ၄ခုပဲပြောမှာเนาะအခုနှစ်ခုပြီးသွားပြီတဝက်ကျိုးသွားပြီတဝက်ကျိုး၃နိုင်လဲခွဲတော့ okay အဲ့တော့ set clinical ရောက်သွားပြီเนาะ set clinical တော့ hyper နဲ့ hypo ပေါ့เนาะအဲ့ဒါအရင်ညံလေးပြောလိုက်မယ်เนาะ set clinical hyper နဲ့ hypo ဆိုလို့ရှိရင်ねကျွန်မတို့ကset clinical thyrotoxicosis ပေါ့เนาะအဲ့တော့ဘာဖြစ်တော့ဆိုရင်ဆရာတို့သိတယ် T4 နဲ့ T3 က normal TSH ကစကြနေပြီအဲ့တော့ set clinical ကိုဒီတိုင်းထားလို့မရပါဘူးအရင်အရေးကြီးပါတယ် AF နဲ့ osteoporosis risk ကအရင်တက်တာဖြစ်တဲ့အတွက်အမားတို့ဒီ set clinical တွေကိုတိကျ monitor လုပ်ရမယ်အဲ့ဒါလေးကိုခေါင်းနဲ့အရင်ပြီးကြတာပေါ့ set clinical တွေမကိုရင်ဘာဖြစ်လဲ AF နဲ့ osteoporosis အဲ့ခေါင်းထဲမှာအဲ့ဒါလေးဒီချမှတ်ထားပါအဲ့ဒါဆိုရင်အမားတို့ကတဲ့နံပါတ်1က thyroid function test ကိုတဲ့2 to 4 month ပြန်ဖောက်ပါမအောင်အဲ့ဒီပြန်ဖောက်ဖို့ set clinical ဆိုရင်အဲပြန်ဖောက်ပါပြန်ဖောက်ပြီးတော့ TSH က less than 0.1 ကျတော့ကျတယ်เนาะတကယ်ကျတာ less than 0.05 เนาะအဲ့တော့01 less than 0.1 ဖြစ်နေတယ်ဒါပေမဲ့ကျွန်မအနည်းနဲ့ရေးပေးထားပါတယ် symptom ရှိတယ် AF ရှိတယ် and explain weight loss ကအရင်ဆိုတဲ့ osteoporosis တွေရှိရယ် white တာလည်းရှိရယ်ဆိုလို့ရှိရင်တော့ခုပါတော့treat ဟုတ်ပြီเนาะ treat လောက်ပါတော့တဲ့ treat ပြီးွားလို့ဒါပေမဲ့ symptom မရှိတဲ့သူတွေဆိုရင်တော့6လတစ်ခါ6လတစ်ခါသာပြန်ဖောက်နေပါတဲ့ဟုတ်ပြီเนาะအဲ့တော့ကျွန်မဒီ slide မှာပြောချင်တာဒီ set clinical hyper ကိုမကုရင် AF နဲ့ thyrotoxic AF နဲ့ osteoporosis risk ရှိရယ်ခုဖို့ကိုအဲ့ခဏန်းနဲ့ဖြတ်တယ်ဒါပဲဆရာ next slideဟုတ်ပြီ set clinical hypo set clinical hypo ဆိုတော့ T ထုံးကန်တိုင်းပဲ T4 နဲ့ T3 က normal TSH လေးက4ထက်ကျော်နေရယ် TSH လေးက4ထက်ကျော်တော့ no obvious symptom လည်းမရှိသေးဘူးတဲ့ဒါပေမဲ့အသက်55နှစ်ကျော်ရင်ね TSH ကတက်တက်နေတဲ့ဒီစကားတွေကပဲထပ်ထပ်ပြောနေနော်ဒါပေမဲ့တူတို့တွေကတဲ့တစ်ချိန်ချိန်မှာတဲ့ chronic hypothyroid ဝင်သွားတတ်တယ်တဲ့ဘလို့လူတွေက risk ကနှစ်ဆရှိလဲဆိုရင်ね thyroid peroxidase positive ဖြစ်ပြီဆိုရင်ねအခု TSH 4လေးကျော်ရုံပဲရှိနေပါစေအောင်တော့သူတို့ဒီ hypo ဖြစ်နိုင်ခြေသူများတဲ့နှက်ဆရှိတယ်တဲ့เนาะအဲ့လိုလူတွေကတဲ့ဖို့တူလွဲတူတူပိုးပြီးမှာတူတူပိုးမန့်မှာပြန်ဖောက်ဖောက်လို့ TSH က persistent တက်နေပြီဆိုလို့ရှိရင်เนาะကျမတို့ခုဖို့စဉ်းစားမှာပေါ့เนาะဆရာ next လာဟုတ်ပြီအဲ့တော့အမတို့ကဘယ်တိုင်ခုမလဲအမအဲ့ဒီနှစ်သုံးလေးရေးထားပါတယ်အဲ့ဒါတော့ဖတ်ပြီးပါ TSH 30ကျော်ရင်အဲ TPO positive ဖြစ်ရင် grade ကိုကုပြီးသားလူရှိဖြစ်နေရင်နောက်တော့ other autoimmune disease တွေနဲ့တွဲနေရဥပမာ type 1 diabetes လို့မဟာဆီးနီးယားတို့ pernicious anemia တို့ vitiligo အဲ့လိုမျိုး other organ specific autoimmune တွေနဲ့တွဲနေရင်တော့ hypo ကိုကုမယ်ဟုတ်ပြီနော်ဒို့မဟုတ်တဲ့ TSH က4ကနေ30ကျားထဲမှာ base symptom ဆိုတော့6လတစ်ခါဖောက်တကယ်လို့အရန်ဆိုးနေတဲ့ symptom အရန်ဆိုးနေရဆိုရင်တော့လိုအပ်ရင်6လလောက်ကုကြည့်ရဲ့ဟုတ်ပြီနော်ဒါပေမဲ့သူ့ကိုကြတော့လဲ TSH ကို monitor yearly လုပ်ပေးတယ် okay ဆရာကြီး next slide ဟုတ်ပါပြီကျွန်မ thyroiditis တွေရောက်ပါပြီเนาะအဲ့တော့ thyroiditis တွေမှာကျွန်မကအခု thyroiditis မှာမတော့အမျိုးအစားကိုအကြံပြင်း3ခုခွဲထားတာပေါ့เนาะအကြံပြင်း3ခုခွဲထားတာဖြစ်လဲဆိုလို့ရှိရင်အခု
อะคิวดีกว่าเป็นตาไรไดเจสแม่แม่ตากว่าเนี่ยมาดีกว่าเป็นแม่แม่แม่เสียยาเลยแล้วทุกคนจะจะมาโพสต์ปาร์ตี้ตาไรไดเจสเนาะแล้วทุกคนฮาชิมุตุตาไรไดเจสเนาะตาไรไดเจสมาจะมาต้องพูดเยอะไหมตาไรไดเจสก็เลยชาวรุ่นสามารถจีบมาลามยาเลยกูตามไปตีไรด่าพี่มาสูเลยอีเวนจะมาเรื่องตะขาดเรียนรู้ป่าเลยเนาะไอ้เราจะมาเปลี่ยนเบอร์ชีอาตาไรไดเจสก็จะมาเลยส่วนเนี่ยคลาสสิกเป็นผู้ฟังเลเวนนาเลยสูบีลาเลยเนาะเลเวนนาบีลาเราจะมาเราพาเลยเช่นโซตรอบเช่นนะพอเนาะไอ้เราพาเลยสูบีเนี่ยพาพิลุพี่อาเลยสูบีเนี่ย transient inflammation แต่ตาไรสเปตัวอะไรอัฟราเดอร์บาร์เรอินเฟคชันที่เป็นยานาไปไอ้บาร์เรสเนี่ยมันแม่เลยยาเลยเนาะจะมาโอซาคุณชาทาร์ดโอเคไอ้เราเซียรู้ชิวคลินิกเกอร์ฟิชชาร์พาเนล่ามาเลยส่วนใหญ่ pain around เดอะหว่าบอกเนาะตาไรแกลนส์เนี่ยมานาเลย radiation ทุกเดอะโจ้ตัวเลยမျိုးချင်နာတယ်တို့ပရက်ရှာဖြစ်စေတဲ့ဆွဲလွေးနဲ့ကော်ဖီနဲ့မှနာတယ်ဆိုတော့ကျမတို့ဒီတကယ်ပါဆိုးသရုပ်တောင်ဆလိုက်တစ်နဲ့ပဲမှားတတ်တယ်အဲ့မှာသားရိုက်ဂလန်စီကအင်ဖလမေးရှင်းကြောင့်နည်းနည်းလေးကြီးတတ်တယ်ထူးခြားတာဒီ systemic upset တွေရှိတတ်တယ်ဆိုတော့ fever တို့ဘာတို့ရှိတတ်တယ်ပေါ့နော်အဲ့တော့ကြည့်ကြရအောင်စဉ်းစားကြည့်လေ fever နဲ့ net pain ဆိုတော့ net pain လို့မလာဘူးလေဆိုးသရုပ်ပဲလာမှာလေအဲ့တော့ကျမတို့တချို့ဟာတွေဒီအဲ့ဒီဟာတွေမှာလွတ်ပုံရဲ့လို့ကျမတို့ထင်ပါတယ်ဘလို့လူတွေမှာပုံကြီးကမန်းဖြစ်လဲဆိုတော့ female အသက်20ကနေ40တာဆိုကျမဒီနေ့ကျမ topic ကိုနားထောင်ပြီးမိန်းမအသက်20နဲ့40ကြာအဆိုးသရုပ်လားတိုင်းတာရိုက်ဂလန်လေးထဆန်ပေးပါဟုတ်ပြီနော်အဲ့ဒါလေးကိုတစ်ချက်ပါအဲ့ကဟိုတစ်ချက် information ပေးချင်တာပါအဘယ်ဆေးတွေကလဲဖြစ်တယ်လဲဆိုရင်ね interferon တို့နော် lithium တို့တွေကလဲတဲ့တာရိုက်တိုင်းဖြစ်စီတယ်တဲ့အဲ့တော့ကျမစာဆုံးအောင်ဖဲ့ထားတာပါဆရာကြီး next slideโอเคแล้วจม้าဒီမှာညားလေးတွေเนี่ยရေးထားတာကတာရိုက်ဂလန်ကြီးဘာဖြစ်သွားတာလဲပေါ့เนาะဘာဖြစ်သွားတာလဲသိဖို့အတွက်နံပါတ်1ကဘာလို့လဲဆိုတော့တာရိုက်ဂလန်အင်ဖလမေးရှင်းဖြစ်တယ်အင်ဖလမ်จม้า living ဟိုတာရိုက်ဂလန်ရဲ့အင်ဖလမေးရှင်းလည်းဖြစ်ကောจม้าဟိုဟိုဂလန်စက်မှာ store လုပ်ထားတယ်เนาะ colloid ထဲမှာ store လုပ်ထားတယ်တာရိုက်ဟော်မုန်းတွေ release ဖြစ်သွားတယ်အဲ့တော့နံပါတ်1ပြန်ပြောမယ်เนาะ inflammation ဖြစ်တဲ့အချိန်မှာကျမ painful ခံစားရမယ်ကျမ store လုပ်ထားတဲ့ hormone တွေ release ဖြစ်တဲ့အချိန်မှာအဲ့ဒီအချိန်မှာကျမ hyperthyroid ထားဖြစ်မယ်ဟုတ်တယ်နော်နောက်တစ်ခုကတော့ inflammation ကြောင့်တမရဲ့ thyroid follicles တွေ damage ဖြစ်သွားတဲ့အချိန်မှာကျမ hypothyroid ရပါမယ်ဒါပေမဲ့အဲ့ဒီမှာနောက်တစ်ခုကတော့ damage ဖြစ်သွားတော့ဘာဖြစ်သွားလဲဆိုလို့ရှိရင် impair synthesis of the new thyroid hormone synthesis မလုပ်နိုင်တဲ့အချိန်မှာ hypo ရမယ်ပြန်ပြောမယ်နော်နံပါတ်1 painful hyper hypo ကြာပြီးမှသာ euthyroid ဖြစ်မယ်အဲ့ဒါဒီသူ့ရဲ့ clinical course ပဲအဲ့ဒါအဲ့ဒီပုံမှာမူတည်ပြီးတော့ဆရာတို့ဆရာမတွေကကိုယ်ကမနာရင်မနာအောင်ကိုယ်မယ် NSAID ပေးမယ်အဲမရရင်ဒီ right ပြင်းတယ် hyper အချိန်မှာကျမတို့ဒီ anti thyroid မပေးရဘူးဘာဖြစ်လို့တော့တစ်ချိန်ချိန်မှာ hypo ပြန်ဝင်မှာဒီမြင်းကြားမှာကျမပြထားတယ်တွေ့နော် thyroid diet မှာပြောနေရနော်ကျမ thyroid diet ရောက်သွားပြီ hypo ပြန်ဝင်မှာ hypo ပြန်ဝင်မှာဖြစ်တဲ့အတွက်ကျမဒီဘာလို့ရမှာလဲဆိုလို့ရှိရင် symptomatic လောက်ပဲဥမာ unit အရန်တုံနေဆို beta blocker လောက်ပဲပြီးမယ်ပေါ့နော်နောက်ပြီးွားတော့မှဒါကျမတို့က euthyroid အချိန်အထိကိုစောက်ပဲပေါ့နော်အဲ့ဒီ၄ချက်ဒီသူ့ရဲ့ clinical course ပါပဲအဲ့တော့တဲ့ T4 T3 ကတဲ့ပထမ၄ဘက်၆ဘက်မှာတော့တက်တယ်တဲ့ဘာဖြစ်လို့ဆိုရင် preform colloid ရဟာဒီထွက်လာလို့တဲ့ပြီးွားလို့ရှိရင်တော့ hypothyroid ဖြစ်သွားမယ်တဲ့เนาะဒါပဲရေးထားတာပါဆရာကြီး next slideokay နောက်တစ်ခွကျတော့ဘာဖြစ်သွားလဲဆိုရင် thyroid toxicosis phase ကျမခုနကပြောထားထွက်လာတဲ့အချိန်မှာဆိုလို့ရှိရင် thyroid hormone တွေအပြင်ကိုထွက်လာတဲ့အချိန်မှာဆို radio iod update ကလိုဖြစ်တယ်ဒါလည်းကျမတို့ရှင်းပါတယ်ခုနကဘာဖြစ်တော့ကျမရှိ့အဲ့အချိန်မှာလာရင်ဆရာတို့ကျမကို grave နဲ့ခွဲရမှာပေါ့ဟုတ်တယ်နော် grave နဲ့ခွဲရမယ်ဆိုရင်ကျမတို့ကခုနကပြောထားပြီးဒါ radio iod update က thyroid digest တွေအကုန်လုံးလိုလို့ပြောထားပြီးဒါပဲမှတ်မယ်ဒါပေမဲ့ထူးခြားချက်ကဘာဖြစ်လို့ဆို ESR တက်တယ်ကျမဆိုအဲ့လိုထင်နေသူဆို ESR ဖောက်တယ်ပေါ့နော်နောက်ပြီး anti ဟိုကဖောက်တယ် TP ကိုဖောက်တယ်ပေါ့နော်အဲ့မှာတော့ low data or thyroid autoantibody ရှိတတ်တယ်တဲ့တကယ်လို့ high data ရှိရဆိုရင်ね underlying autoimmune disease ရှိတဲ့သူတွေမှာဆို high data ဖြစ်နေတတ်တယ်တဲ့เนาะနောက်တော့အဲ့လို antibody ကို positive ဖြစ်တဲ့သူတွေဆိုလို့ရှိရင်ね recurrent ဖြစ်ပြီးတော့ progression to hypothyroid ဝင်သွားနိုင်တယ်တဲ့ဟုတ်ပြီเนาะဒါလေးကတော့ကျွန်မတွေးဖောက်ရင်ထည့်ဖောက်ခုပါဆရာကြီး next slideအဲ့တော့ကျမခုနပြောထားပြီးသားပါ 9NSAID နဲ့ကိုမရရင် steroid ပေးအမှ steroid ကသုံးရမယ် steroid ကျမတို့ steroid ဆိုရင်အနည်းနဲ့အမျိုးအစားခွဲပြောစီချင်တယ်နော် prednisolone 40 mg 3 to 4 weeks ပေးကြည့်နော်နောက်တော့ toxicosis ရဲ့ symptom တွေဆို beta blocker နဲ့ပေးကြည့်ကျမပေးရမယ် beta blocker dose duration ကျမပြောပြပါပြီ anti-thyroid drug ကဒီမှာ no benefit ပါဟုတ်ပြီနော်နောက်တစ်ခါကျတော့ဒါမှနောက်ဆုံးကတော့ careful monitoring ပေါ့နော်ဟုတ်ပါပြီနောက် slide တစ်ခုဟုတ်အဲ့တော့ကျမတို့ hypothyroid phase မှာဆိုလို့ရှိရင် low iron လို့ hypothyroid ပေးတဲ့နော်အဲ့အဲ့လားလေးပဲမှတ်ပါ low iron တော့ပေးပေါ့ hypo ကြီးအရန်ဟိုဖြစ်နေတော့ပေးပေါ့နော်ဒါပေမဲ့ကျမတို့ NTTP ကို positive ဖြစ်ရင်တော့6လလောက်ပေးရတဲ့သူတွေလည်းမြင်မှုတယ်နော်ဒါတော့ထားပါတော့ဆရာတို့ next slide
โอเคดีปงเนี่ยจะมากูน่าเปรียบทาล่ะบ่าอะยินตรงอ่ะบาเฟตตรงสตาร์ไรท์ในเนี่ยชาวนี่ชาวเนาะบาเฟตตรงตารอดอซีกูเซฟิสปีว่าเรามาตาจมารูบาเฟตว่าแล้วสอให้ไฮโบตาร์ไรท์นำสมมาชูตาร์ไรท์ဖြစ်သွားล่ะเนาะอะถ้าตาร์ไรท์ฟังก์ชันเนี่ยโอ้โหบลูပြောมั้ยเนาะโพสต์นี่ป่ะเนาะตู้เนี่ยฟลักชูเรชั่นเอพิโซดนี้กูจัดทาล่ะบ่าเสียไอ้เน็กสไลด์ဟုတ်ပါပြီ postpartum thyroiditis postpartum thyroiditis ကြီးကတဲ့ maternal immune response တောင်ဖြစ်တာတဲ့ during pregnancy မှာဖြစ်တယ်တဲ့เนาะအဲ့တော့သူက underlying အစတွေက subclinical autoimmune thyroid disease ရှိတဲ့သူတွေမှာပိုဖြစ်တယ်တဲ့เนาะအဲ့တော့သူကဘာဖြစ်သွားလဲဆိုလို့ရှိရင်တဲ့transient biochemical disturbances ဖြစ်သွားတယ်တဲ့เนาะအဲ့မှာကျွန်မပြောချင်တဲ့စကားလေးလာပြီ within 6 month of delivery ပါအဲ့တော့ postpartum thyroiditis လို့ပြောချင်ရင်ဆက်မတော့6 လဆိုတဲ့စကားလေးကိုပြောချင်တာပါသူမှလည်းတဲ့ဘာဖြစ်တုံးဆိုလို့ရှိရင် anti thyroid by oxidase antibody positive က early pregnancy မှာရှိတတ်တယ်တဲ့เนาะအဲ့တော့ဟို postpartum thyroiditis တွေကလည်း no association between postnatal depression တို့နဲ့ association မရှိပါဘူးတဲ့ဒါကတော့သူ research paper တွေအရာပြောတာပါဆရာ next slide ပါဟုတ်ပြီအဲ symptomatic thyrotoxicosis ရှိနေရင်ခုပေါ့เนาะဒါကတော့လည်းထွေထူးထူးမဟုတ်ဘူးအဲနောက်တစ်ခါကျတော့ pregnancy နဲ့ time lactation ဖြစ်နေတာဖြစ်တဲ့အတွက် radio iodine ကမလုပ်ဘူးလုပ်မယ်ဆိုလို့ရှိရင်လည်း update က negligible ပါပဲမှန်တော့မလုပ်ပါဘူးเนาะဒါပေမဲ့ thyroiditis ဆိုတဲ့ဟိုက update က negligible ပဲပေါ့เนาะ update low update ပဲပေါ့เนาะအဲအဲ့တော့ဒါပေမဲ့သူ့ရဲ့ဟာတွေကတဲ့ဟိုဟိုကနေအတူတူပဲတဲ့ thyroiditis ဟိုသူကအရန်ပိန်းမရှိဘူးပေါ့နော်ဟို treatment ကတော့အတူတူပဲတဲ့နော်ဘာမှ treat အတူတူမဟုတ်ဘူးထူးခြားချက်ကအောက်ဆုံးနေရ postpartum thyroiditis တွေကတဲ့ subsequent pregnancy တွေမှာပြန်ဖြစ်တတ်တယ်တဲ့နောက်ကြာလာရင်တဲ့ဘာဖြစ်သွားလဲဆိုတော့ permanent hypothyroid ဝင်တတ်တယ်အဲ့တော့အမကတော့နောက်ဆုံးဘာဖြစ်တော့ဆိုရင် hyperthyroiditis တွေဒီ TPO positive ဆိုရင် permanent hypo ဝင်တတ်တယ်အဲ့ဒါကိုပြန်ပြလာတော်ပြီနောက် slideအာနာလို့ကြားနေမှာဆိုလို့โอเคနောက်တစ်ခွာကြတော့ Hashimoto thyroiditis ပေါ့เนาะနာမည်ကခက်ပင်မဲ့လေအမတို့အရန်မရှားဘူးနည်းနည်းလေးဟိုနော် uncommon နဲ့မှာပါတယ်ပေါ့เนาะအဲ့ဒါလေးကိုကျွန်မသိသေးတယ်လို့ပါเนาะ Hashimoto thyroiditis ကဘာဖြစ်တာလဲတဲ့ Hashimoto thyroiditis တွေကတော့အဲ့တော့ lymphoid infiltration ပေါ့เนาะ lymph node ကို infiltrate သွားမှာမသွားဘဲနဲ့သွား thyroid ထဲကို lymphoid တွေက infiltration သွားလိုက်တယ်ပေါ့เนาะသွားလဲသွားလဲပေါ့အမတို့ thyroid gland ကို destructive ဖြစ်သွား destructive ဖြစ်သွားပြီ thyroid ကဘာဖြစ်သွားလဲဆိုတော့ fibrosis ဖြစ်သွား thyroid gland နေရာမှာဘာဖြစ်သွားလဲဆိုတော့ fibrous tissue တွေလာရှိလာရှိလာတော့အဲ့ fibrous tissue တွေအချိန်ကြောင့် thyroid gland တွေကနည်းနည်းကြီးတယ်လို့ထင်ရတတ်အဲ့ဒါကိုပြောတာပါနောက်တစ်ခါကျ increase risk of the thyroid lymphoma risk ရဲ့တဲ့ဒါပေမဲ့ rare ပါတဲ့နော်အဲ့တော့အမတို့ကအဲ့ဒီ Hashimoto နဲ့အောက်ကတကြောင်မှာဘာရေးထားလဲဆိုလို့ရှိရင် spontaneous atrophic hypothyroid နဲ့ဘယ်လိုဖွဲမလဲပေါ့နော်ဘယ်လိုဖွဲမလဲဆိုအမပြောထားပြီးပါတယ် antibody နဲ့ဖွဲမယ်အဲ Hashimoto မှာantithyroid by oxidase က positive ဖြစ်တယ်ဟို spontaneous atrophic မှာအဲ့ဒီ antibody test positive မဖြစ်ဘူးပေါ့နော်နောက်တစ်ခုကတော့ Hashimoto က fibrous tissue လေးတွေကြောင့် fan glider လေးရနေနိုင်တယ် atrophic thyroiditis atrophic hypothyroidism atrophy ဖြစ်နေပါဘူးဆိုမှတော့ glider ကမရှိဘူးပေါ့နော်အဲ့နှစ်ခုကအဲ့လိုဖွဲမဲတဲ့ okay next slideဟုတ်အဲ့တော့ဒီ Hashimoto thyroiditis ကြီးရတဲ့အသက်ကြီးတဲ့လူတွေမိန်းမတွေမှာပိုဖြစ်တယ်တဲ့နော် 25% ဟုတ်ပါတယ်နော်အမတို့မိန်းမတော်တော်များများ Hashimoto တွေများတယ်နော်အာနောက်တစ်ခုကကျတော့အာ 25% ကတော့ initial presentation နဲ့ကိုက hypo နဲ့လာတတ်တယ်တဲ့တချို့တွေကတော့ initial မှာတော့ normal ပဲ serum T4 က normal ပဲ TSH ကနည်းနည်းလေးရောင်ရောင်လေးတက်တယ်ပေါ့ကြာလာရင်တော့သူတို့လည်း over hypothyroidism ပြောင်းသွားတတ်တယ်တဲ့အဲ့လိုလူတွေကိုဆရာတို့ဆရာမတို့ဘာလုပ်လဲဆို NTTP ကိုဖောက်ဆက်လာ NTTPဒီတို့ positive ထွက်ပြီဆိုရင်เนาะတဲ့သူတို့တွေကတော့တဲ့ hypo ဝင်သွားမယ်ပေါ့เนาะတစ်ချိန်ချိန်မှာ hypo ဝင်မယ်ပေါ့เนาะ hypo ဝင်ပြီဆိုလို့ရှိရင်တော့ levothyroxine treatment ကို lifelong ပေးရမယ်ပေါ့เนาะအဲဒါပါပဲအဲ့တော့ကျွန်မ thyroiditis ပို့လဲဒီလောက်ပဲပြောထားပါတယ်ပြီးပါပြီအဲ့တော့ကျွန်မဒီနေ့ပြောခဲ့တဲ့ဟာတွေဒီ hypothyroid hyperthyroid subclinical thyroiditis เนาะအဲ့တော့ဘာဖြစ်တော့ဆိုလို့ရှိရင်နောက်တစ်ခါ hypo မှာဆိုရင်ကျွန်မပြေအောင်ပေးမယ် dose တွေကိုသိကြည့်နေဘယ်ချိန်တောက်မှလဲပေါ့နော် hyper မှာဆိုလို့ရှိရင်လည်းကျမတို့ကဒီခြင်ပြစ်မယ် blood test တွေကိုပုပ္ပတကူဖောက်ကြည့်မယ် interpret လုပ်မယ် subclinical တွေဘယ်တော့ခုမှလဲ thyroiditis တွေကိုအဲဘယ်တော့ခုမှလဲပေါ့နော် thyroiditis လို့ခြင်နေဆိုလို့ရှိရင်လေကျမတို့ကဟိုအရင်မပေးစေချင်ဘူးเนาะ thyroiditis တွေကိုလေအာ ADD တွေလုံးဝမပေးပါဘူးเนาะအဲ့ဒါလေးတစ်ချက်ပါเนาะမိခွန်းနေရာတော့ဝင်နေတော့ပြောပါအဲ့ဆိုမိခွန်းမေးပါရှင်โอเคมาคุณโยมပြည့်ပြည့်စုံစုံပြပြပေးတာတမ်းမာကျေးဇူးအများကြီးတင်ပါတယ်မဟုတ်အာမေကွန်လေးတွေကိုတော့ချက်ဘောက်မှာပို့ပေးထားပါတယ်မဟုတ်ကဲ့
Audience A နေနဲ့မေးစရာမေးခွန်းများရှိရဆိုလို့ရှင် host နဲ့ ghost တွေစီကို direct message ပို့ပြီးတော့မေးထားလို့ရပါတယ်ရှင်။ပြီးတော့ဒီဟို PowerPoint နဲ့ survey link ကိုလည်းချပေးထားပါမယ်။အဲဆိုတော့အမလေးနောက်အားခဲ့တည်ရှိတော့ fever လေးဖတ်တင်ပေးမယ်နော် fever ဟုတ်ကဲ့ပါ fever approach ပါโอเคงานนี้ดีป่ะแมเนจทุกคนได้ใช่มั้ยก็สาธิฟังပြောတာ question 1เนี่ย question 1นี่ဖြည့်ပြမှာလီပိုတာတော်စင်းပေးကန်ဒီ IHC ရှိရဲ့သူဆို ACS ဝင်มาဆိုလို့မပေးခင် ECG ဆွဲခြင်းပါတလားတဲ့ ischemic pattern တွေ့ရင်လီပိုတာစင်းကိုဘယ်လောက်ချပြီးมาပေးတင်ပါတလေတဲ့ဟုတ်ဟာအဲ့ဒါတွေကတော့လေ RCT မှာမိနေကြမိခွန်နေပေါ့เนาะအဲ့တော့ဟိုအမတို့လည်းတကယ်လည်း clinical မှာတွေ့ရတဲ့ပြဿနာပေါ့နော်။ဘာဖြစ်လဲဆိုလို့ရှိရင်အမတို့ကနံပါတ်1သူ့မိခွန်းရပါတော့။ ACS ဝင် IHC ရှိရတဲ့သူမှာ ACS ဝင်မှာဆိုလို့ဆိုတော့ thyroid တခုလည်းရတော့ဟုတ်တယ်ဝင်မှာဆိုရယ် ECG ဆွဲတဲ့မှာလားဆိုတော့ဆွဲရမယ်ပေါ့နော်။ pattern တွေ့ပြီဆိုတော့ lipotarsin ကိုအမတို့ကပေးဖို့ပေးရမယ်။မပေးလို့ရှိရင်ဒီဘက်က ischemia ကိုမထိန်းနိုင်ဘူးပေါ့နော်။မထိန်းနိုင်တော့အမတို့ပြောထားဖို့ပါ25 microgram နဲ့စမယ်။အဲဟာပေါ့နော်။ 6 to 8 week ကြာမှပဲသူ့ကိုဖြည်းချင်းတိုးမယ်ပေါ့နော်။အဲ့အမမတိုးမယ်ဆိုရင်တော့မှပဲလေဂျားထဲမှာကိုတိုးလိုက်ရင်လည်း chest pain ရှိရင်ပြန် short ပြရမယ်တဲ့เนาะဆားထဲမှာတော့သူကအဲ့လိုမျိုးပြောထားတယ်အဲအဲ့တော့ဟိုဓာကြီးပေးလိုက်တော့မှတော့ AC ဟို MRI တော့တန်းတော့ဝင်လာတော့ရှားတော့ရှားတာပေါ့เนาะဘာဖြစ်လို့လဲဆိုတော့ hypothyroid ကိုလည်းအမတို့မကုလို့မှမရတာ ECG ဆွဲတဲ့နေဆိုတော့ဆွဲမယ်เนาะ25နဲ့ကုမယ်ဒီဟိုဘက်ကလေဟို IHG အတွက် treatment ကိုလည်းအကုန်ပြည့်ပေးရမယ်အကုန်ပြည့်ပြရမယ်ဆိုတော့အမတို့ anti platelet ကိုလည်းတေချာပေးထားမယ် lipid lowering ကိုလည်းတေချာပေးထားမယ်ဥပမာပေါ့နော် nitrate တို့အဲနောက်တော့ကတော့အဲ့လိုပိန်းအတွက်တို့ဘာလို့အမားတို့အဲ့လိုမျိုးလဲတိတ်ချပေးထားမယ်ဆိုလိုတာကတော့ကွာ careful monitoring ပေါ့နော်လောက်တော့လောက်အောင်ပါပဲ question 2အဲ့ဆို question 1ရမယ်လို့ထင်ပါတယ် question 2ပါတဲ့ဘာလဲ hypothyroid မှာ autoimmune ပေါ့ဖြစ်တတ်တဲ့ไฮโปไทรอยด์มาออโตอิมมูนพอลีแกลนูลาร์ซินโดรมဖြစ်တယ်ฮาชิโมโตเนี่ยတွဲတဲ့အဒီစင်နေမှာဟုတ်โอเคအဲ့တော့ဟိုအမကไฮโปไทรอยด์มาဟိုာနဲ့ပြောသွားတာပေါ့เนาะဒါလဲ secondary hypopin เนี่ยအဒီစင်နဲ့တွဲဆိုတော့သဘောတရားတော့အတူတူပဲအဲ့တော့ကျမတို့ကလေဟိုဟာ hypothyroid လို့ထင်နေဆိုလို့ရှိရင်လူနာကိုအရင်ကြည့်လိုက်ပေါ့နော်အဒီစင် feature ရှိတာလို့ကြည့်လိုက်ပေါ့နော်အဒီစင် feature ကိုဆရာတို့ဗာနဲ့ခွဲမလဲဆို electrolyte နဲ့ခွဲလို့ရတယ်เนาะဒါကတော့ဟိုကျမ endoprime ဟုတ်တော့အဲ့ဒါလေးမပြောတော့တာ endoprime lecture မဟုတ်တော့လေအဒီစင် feature ကိုကျမတို့ thyroid တွေ့ပြီးဟုတ်ပါတယ်ကျမတို့ thyroid ကို replace လုပ်ခံနေတိုင်းကျမအဒီစင် feature ကြည့်တာရှိလားလို့ကြည့်ရအဒီစင် feature ကလူမှာကြည့်လို့ရတယ် clinical feature မှာကြည့်လို့ရတယ်အရေးပြားတွေဘာတွေကိုကြည့်လို့ရတယ်နောက်တစ်ခါကျတော့ကျမ push hypo drop တိုင်းပါတယ်နောက်တစ်ခါ electrolyte ကြည့်ပါတယ်အဒီစင်မှာလေအဒီစင်ရဲ့ electrolyte ဆိုရင် hyponatremia hyperkalemia ပေါ့နော်အဲ့လိုမျိုးအဒီစင်ရဲ့ feature တွေရှိလားကိုကျမကြည့်ပါတယ်ထင်ရင်တော့ဟိုအဒီစင်အတွက်ကိုဖောက်တယ်မထင်ရင်တော့မဖောက်တော့ဘူးအာကုလိုက်တယ်ပေါ့နော်အဲ့တော့ကျမကတော့နံပါတ်1အဲ့ endocrine မှာထင်ပြရမယ်ပေါ့နော်ထင်ပြရမယ်နောက်တစ်ခါ electrolyte ကိုကြည့်ပါနော် electrolyte ကိုကြည့်တတ်တဲ့အကျင့်လောက်ပါဟဲ့ဟိုလေတာတော့စီကိုစင်နဲ့ဟိုက်ပါတာရိုက်တဲ့စင်ကလေဟိုအရင်တော့မကွာအောင်เนาะအကြမ်းမြင်ကတော့အတူတူပဲမှတ်လိုက်ပါเนาะအကြမ်း question 3ကိုပြောတာအဲတော့နောက်တစ်ခုကဘာဖြစ်လဲအာ why TSH redox has to be waited after 4 to 6 week in hypothyroid အော်ဟိုဟာလေအမထင်တာတော့ hypothyroid ကို treatment စလိုက်တယ်လေhypothyroid ကို treatment စလိုက်တယ်ဆိုလို့ရှိရင် treatment စတာကိုအဆင်ပြေလားဆိုတာကို TSH ကို4 to 6 week မှာပြန်ဖောက်တာလေနော်ဘာလို့လဲဆိုတော့အမတို့က hormone တစ်ခု exist တစ်ခု change မှုကအနည်းဆုံး4 weeks လောက်တော့စသွားတာအောင်နော်အဲ့တော့အမတို့ပေးလိုက်တဲ့ hormone က negative feedback နဲ့အဲပြန်သွားပြီးတော့ negative feedback တွေ positive feedback တွေနဲ့အလုပ်သွားလုပ်မှာအောင်နော်အလုပ်လုပ်တာအဆင်ပြေလားလို့ကြည့်ဖို့က4 to 6 week ကိုကြည့်တာလေနော်အဲ့ဒါအမအဆင်ပြေလားအဆင်ပြေရင်ဒီ dose နဲ့ဆက်တောင်းပါလေ hypothyroid ပါအဆင်မပြေဘူးဆိုတော့အမတို့က dose တိုးမှာပေါ့အဆင်ပြေသွားပြီဆိုမှသာအမတို့က6လတစ်နှစ်မှာပြန်ကြည့်တော့မယ်လို့ hypothyroid ကိုပြောတာအဲ့တော့ဘာဖြစ်လို့ဟို4 to 6 week လဲဆိုလို့ရှိရင် hormone တစ်ခု stable ဖြစ်ဖို့อ่ะအဲ့လောက်ဆောင်ရလို့ပါ
เออแล้วก็จะเนาะฮาชิโมโตะก็เลยไฮบาต้าไรเนี่ยก็ท้าနိုင်มะล่ะเออเนี่ยท้าอะဖြစ်တော့မလားနိုင်လို့ပဲဖြေရမှာပဲไฮโปฮาชิโมโตะကဘာဖြစ်လို့ဖြစ်တာလဲဆိုလို့ရှိရင်ต้าไรกลันส์ကို lymphatic tissue က infiltrate ဖြစ်ပြီးတော့ disruptive ဖြစ်သွားတာဖြစ်တဲ့အတွက်အဟိုဟာကလေ disrupt ဖြစ်သွားပြီးတော့သူကဘာဖြစ်သွားလဲဆိုရင်ဟိုต้าไรไดတစ်เนี่ยဟိုခိုလိုမျိုးဟိုဒီကွားဘင်းလိုဘာလို့เนี่ยကွာတာလေးကိုတစ်ချက်ပြောပြမယ်เนาะฮาชิโมโตะကအမရဲ့ต้าไรกลันส์တဲ့ကို lymphatic tissue ကဝင်ွားပြီးွားလို့ရှိရင်သူက fibrous ကိုဖြေခြင်းဖြစ်တာဟိုလိုမျိုးဟိုဒီကွားဘင်းတာရိုက်ဒိုက်တစ်ဆို viral induced တာရိုက်ဒိုက်တစ်ဆိုလိုမျိုးဝုန်းကနေဝင်ဝုန်းကနေညှစ်ထုတ်ဝုန်းကနေဖြစ်တာမဟုတ်တဲ့အတွက်ဟာရှီမိုတိုဒီ hyper thyroid phase ကတော့ very rare လို့ပဲအမှဖြေရလိမ့်မယ်ဟို medicine မှာမဖြစ်နိုင်ဘူးဆိုတော့မရှိဘူးလေနော်အော် very rare လို့ပဲဖြေရလိမ့်မယ်ဟာရှီမိုတိုရို့မြည်ဒီဖြေနဲ့ဒီ thyroid glands ကို lymphatic ကဖြတ်စည်းပြီး fibrosis ဝင်သွားတာဆိုတော့လေအဲ့ဒါတော့အမှဉာဏ်ပြီးတလောက်ပေါ့နော်How to suspect the subclinical thyroid glands တဲ့ဘယ်လို suspect ဖြစ်ရမှာလဲပေါ့နော် cause it is concerned with EFM အေးဟုတ်တယ်နော်အဲ့အဲ့ဒါကတော့အဲ့ဒါကိုအမကတော့ပြန်ပြောမယ်ဆိုလို့ရှင်လေအဲ့ဒါတစ်ခုခွာတစ်ခုလားမိဖို့နေရလဲဝင်နေအားပေးကြတယ်အမလည်းမောနေပြီဖျောက်သွားတယ်ဟုတ်ပါတယ်ဟုတ်ပါလေတစ်ခုပြပါမှာဟုတ်တော်တခုစီเนาะအဲ့တော့ဟိုဟာလေအဲဆက်ကလီနီကတော့ဘယ်တော့ထင်လဲဆိုတော့အမတော့ AF မြင်နိုင်အသက်ကြီးကြီးမိန်းမလေး AF မြင်နိုင်သားရိုက်ဖန်ရှင်ပေါ့အသက်ကြီးကြီးမိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ် AF မြင်နိုင်အမသားရိုက်ဖန်ရှင်တက်ပေါ့တယ်အဲ့တော့ဟိုသမီးလာတာလားတော့မသိပါဘူးသူမေးရဲ့မေးခွန်းအရာဆိုတော့အမတော့ဖြစ်ပြီးမှပြန်လိုက်တယ်လို့တော့ဖြစ်နေတာပေါ့ဒီလားเนาะဘယ်လိုလေးဖြစ်ပေါ့ဖြစ်ပြီးမှပြန်လိုက်တယ်လို့တော့ဖြစ်တယ်ဟုတ်ပါတယ်ဟိုကြိုပြီးတော့တိတဲ့ဆက်ကလီနီကယ်ဆိုတာမရှိဘူးဘာဖြစ်လို့လဲဆိုတော့ဆရာတို့ဆက်မတို့စဉ်းစားတယ်သူက asymptomatic ဖြစ်နေတာအောင်เนาะ asymptomatic ဖြစ်နေတော့အမပြောတာကဆက်ကလီနီကယ်ကိုမကုဘဲနဲ့ထိုင်းရင်အဲ့ဒါတွေပိုဆိုးမယ်လို့ပဲပြောလို့ရတယ်အဲ့ဒါကြီးကြောက်ပြီးတော့ကိုလှုပ်လို့တော့မရဘူးလို့တော့ထင်တာပဲเนาะနောက်တစ်ခုကဘာဖြစ်သွားလဲ do anti thyroid need to take off ဟုတ်လိုပါတယ် anti thyroid drug တွေကိုလေ take off လို့ရတယ်နော် take off endocrine ရဲ့မြည်တီလေအဲ့လို take off လို့တော့မှအမရရဲ့ hormone axis က adaptation ရလို့ပါနောက်တစ်ခုကဖြစ်တော့ missed dose management of tyrosine နဲ့ anti thyroid အဲ့လိုတော့မရှိဘူးဆရာတို့ဆရာမတို့ရဲ့ missed dose ဖြစ်ရင်တတိယအချိန်ပြန်တောက်ကွာ tyrosine ဆိုတော့မနေ့အစောကြီးပြန်တောက်မနေ့အစောကြီးလွတ်သွားတယ်ဆိုနေ့ကင်းဆိုအမကုနာပြောတဲ့ထဲမှာတော့ပါသွားတယ်အစာနဲ့အနည်းဆုံး၄နာရီချားပဲပေါ့နော်တတိယတဲ့အချိန်ပြန်တောက်ပေါ့နော်ဟိုမတို့ OC ပေးလို့မျိုးလေး miss ဖြစ်သွားရင်ဘယ်လိုပြန်လုပ်ဘယ်လိုပြန်လုပ်ဆိုတာမရှိဘူးနော် how to do in carbimazole carbimazole induced neutropenic hyperthyroid patient တွေကိုတဲ့ဟုတ်ပါလေကာပီမဇောအမားတို့လည်းမြင်ဘူးပါနော်ကာပီမဇောကြောင့်နျူထရိုပီနစ်ဖီဘာရတဲ့သူတွေဆိုလို့ရှင်တော့အမားတို့ဆေးဖြတ်ပေါ့နော်ဆေးဖြတ်ပြီးသွားလို့ရှိရင်အမအဲ့အဲ့ဒါလည်းအမပြောမလို့မိညာစားလေးလိုက်ဖက်လိုက်သေးရယ်ပရိုဘိုင်းတိုင်ယိုယူရစ်ဆယ်ပြောင်းပေးရယ်နော်ပရိုဘိုင်းတိုင်ယိုယူရစ်ဆယ်ကတော့လေကာပီမဇောတော့ပိုးတက်မဖြစ်ဘူးဒီလားနော်ဒိုးစ်လည်းအများကြီးပို့ပေးရတယ်အမအဲ့ဒီမိညာစားဖက်တဲ့ထမှာအဲ့ကာပီမဇောနဲ့PTU နဲ့ဟာလေးကိုအမရှင်းထားပြီး equivalent valent dose ပြောမလို့ order တန်းလေးအရင်စိတ်ဝင်စားတော့ဘယ်နဲ့နေမှာဆိုလို့ဆိုပြီးအမမပြောတော့တာအဲ့တော့ကာပီမဇော induce neutropenic fever ဆိုလို့ရှိရင်အမတို့ကာပီမဇောကိုဖြုတ်ရပါတယ်ဖြုတ်ပြီး proband tire ယူရစေပြောင်းရပါတယ်အမဟိုဟာတွေလည်းမြင်ဘူးလေကာပီမဇောကြောင့်လေ allergic rash တွေလည်းမြင်ဘူးလေ liver enzyme derange ဖြစ်တာတွေလည်းမြင်ဘူးလေအဲ့ဒါဆိုတော့အမတို့ PTU ပြောင်းရပါတယ် PTU ကဝယ်ရလည်းနည်းနည်းခတ်တယ် dose လည်းအများကြီးတောက်ရတယ်နောက်တော့ pregnancy မှာဆိုလို့ရှိရင်လည်း carbi mazole ပေးလို့မရပါဘူး first trimester မှာပေးလို့မရပါဘူးဘာဖြစ်လို့ဆိုတော့ carbi mazole ကခလေးမှာ aplastic juices ရတတ်တယ် aplastic juices ဆိုတာခလေးရဲ့အရေးပြားဖြစ်တဲ့ juice တွေလေးရာလေးမပါဘူးပေါ့နော်ဘလို့ဖြစ်သွားလဲတော့အမလည်းသိချာမသိဘူးအဲ့လိုမျိုးဖြစ်တတ်တယ်ပေါ့နော်စာအရတော့ pregnancy က first trimester မှာဆိုလည်း PTU ပေးရတယ်အမမြင်ဘူးတဲ့တယောက်ဆိုလည်း thyrotoxicosis ကလည်းတအားဆိုတယ် PTU နဲ့လည်း control မရတော့လေ radio iodine တောက်လိုက်ရတာရှိတယ် carbi mazole induced thyroiditis မှာလေနော်ဒါတော့အမမြင်မှုတာကိုပြောပြတာပါ TSH has the day to day variation နဲ့ဟုတ်ပါပြီအဲ့ဒါလည်းအမပြောမဲ့ထဲမှာမနေ့ကပြင်တဲ့ power point ထဲမှာပါတယ်တိရမလီ audio နေရာတော်တော်စာဖတ်တယ်နော် audio နေရာတော်တော်လေးနားထောင်တာပဲနောက်နေ့နောက်တစ်ခါပြောရင် short မပြင်တော့ပါအောင်နော်အဲ့ရပါရပြင်ပြမယ်ဘယ်ရောက်သွားလဲညမေးတာတွေကများလို့နော်
เนาะဒီမှာ TSH ကတဲ့ day to day variation ရှိတဲ့အတွက်ဘယ်အချိန်ဖောက်တာအကောင်းဆုံးလဲ TSH ကလေ day to day variation ရှိတယ်ဒါပေမဲ့ amount is negligible ပဲအဲတိုက်တဲ့အချိန်ဖောက်ပါเนาะ variation က negligible ပဲတိုက်တဲ့အချိန်ဖောက်ပါအမားတို့လေ cortisol လိုမျိုး morning cortisol အဲ့လိုမဟုတ်ပါဘူးဖောက်လို့ရပါတယ်အမားတို့ cortisol ကိုဆက်ဆောင်မှုနေဆိုလို့ရှိရင်အမားတို့မနက်ပိုင်းဖောက်ရတယ်ပေါ့เนาะနောက်တစ်ခုကကြတော့အမားတို့ prolactin လို့ဘာလို့ဆိုလဲမနက်ပိုင်းဖောက်ရတယ် TSH ကအဆင်ပြေတဲ့အချိန်ဖောက်ပါအဲ day to day variation ရှိပေမဲ့အဲ့ဒီ variation ကလေ reagent tax မှာ negligible ပြန်ဖြစ်သွားလို့ပါတဲ့เนาะအဲဟိုကနော် thyroiditis မှာ levin ထဆန်းလို့ရှိရင်ပေါ့နော် levin သူ့မေးခွန်းက levin ဆန်းလို့ရှိရင် stimulate ဖြစ်တယ်လို့ဖြစ်ပြီး thyroiditis ကိုစိုးစေသလားတဲ့နော်အဲအမကတော့လေကိုတစ်ခါပဲညှစ်မှာလေအများကြီးလည်းညှစ်မှာမှမဟုတ်တာတိလားနည်းနည်းလေး thyroid ဟိုပေါ့မျိုးချပါအောင်လို့လှုပ်ချိလိုက်ပေါ့နော်အမတို့စိုးထုတ်တွေကမျိုးချရင် levin ကတက်မလာဘူးလေနော် thyroiditis ကမျိုးချလိုက်ရင် levin ကတက်လာတာအောင်နော်အဲ့ဒီကတက်လာတော့အမထင်တာတော့ဟိုအဲ့လောက်ကြီးတော့မဖြစ်ဘူးလို့တော့ထင်ပါတယ်ဆမ်းပါအမလိုချင်တာဆိုးသရုပ်တွေကနေပြီးတော့ thyroiditis တွေလွတ်သွားလို့ပါ which method should be used block and replex titration okay အမလေးမေးတယ်နော်ဥစုပစက်ကိုမေးတာအဲ့တော့မေးတော့လည်းဖြေရတော့မှာပါနော်block and replex regimen ဆိုတာကလေအမတို့ which block and replex regimen ဆိုတာဘာလုပ်လိုက်တာလဲဆိုလို့ရှိရင်အမတို့အာတစ်ဖက်ကကာဗီမန်ဆော့ကို high dose ပေးပြတာမိခုနဲ့အရင်မတက်နဲ့ဩမဖိဖိထားလွယ်ကြော်ကြော်သွားလို့ခဏလေးဒီမှာ block and replace regimen အကြောင်းပြောမယ်နော် block and replace ဆိုတာဘာလို့လဲတစ်ဖက်က block လုပ်တယ်တစ်ဖက်က replace ပြန်လုပ်တစ်ဖက်ကကာဗီမန်ဆော့ကို high dose ပေးပလိုက်တယ် high dose ပေးပလိုက်တော့အဲ့ဒီလူကဘာဖြစ်သွားလဲဆိုလို့ရှိရင် hypothyroid ဖြစ်သွားတယ်အဲ့ hypothyroid ဖြစ်သွားတဲ့လူကိုအမတို့ကဒီဘက်ကနေပြီးတော့ levothyroxine ပြန်ပြီး replace ပြန်လုပ်လိုက်တာပေါ့နော်အဲ့ဒါကိုအမတို့က block and replace regimen လို့ခေါ်တယ်အဲ့တော့ block and replace regimen ကကြတော့ off pregnancy မှာမသုံးရဘူးပေါ့နော်နောက်ပိုင်းကျတော့ blood replace regimen ကိုအရင်မကြိုက်ကြတော့မကြိုက်ကြတော့ဘာဖြစ်လဲဆိုတော့သူကဟိုဆေးလည်းနှစ်မျိုးတောက်ရတယ်ပေါ့နော်နှစ်မျိုးတောက်ရတယ်ဆိုပြီးအရင်မကြိုက်ကြတော့မကြိုက်ကြတော့အမတို့က blood replace ကိုဘလို့လူတွေမှာလုပ်လဲဆိုလို့ရှိရင် fluctuation အရင်ဖြစ်ပြီးအရင်ဆုံးထိန်းရတိန်ရခတ်တဲ့သူတွေမှာလုံးဝ hypo ဖြစ်အောင်လှုပ်ချပလိုက်တာအဲအဲ့လိုမျိုးလူတွေမှာပဲသုံးတယ်အဲ titration ကတော့ဟိုပို့ပြီးတော့ဟို flexible ပို့ဖြစ်တယ်အဓိကဒီမှာပြောတင်တဲ့ဟာဒီ blood replace the pregnancy မှာလုံးဝမသုံးရဘူး။ဘာဖြစ်လို့ရောဆိုရင်pregnancy မှာကာဗီမဇောက placenta ကိုဖြတ်တာများပြီးတော့ T4 က placenta ကိုတိတ်မဖြတ်တာဖြစ်တဲ့အတွက် block and replace regimen သုံးရင်ကလေးမှာ hypothyroid ရတတ်လို့နော် block and replace regimen ဒီအရန် fluctuation ဖြစ်တဲ့သူတွေမှာသုံးတယ်လုံးဝ block လုပ်ချပလိုက်တာနော်အဲ့လို fluctuation ဆိုတာ thyroid hormone ထိန်းလို့မရတဲ့သူတွေမှာသုံးတာပေါ့ high dose ပေးချပလိုက်တယ်ပြီးတော့မှအမားတို့ကဒီ4လေးပြန်ပြီးတယ်ပေါ့เนาะအဲ့လောက်လေးပဲမှတ်ပါမိခွန်းတွေကအရင်များတယ်ဟေးဒါလေးเนาะ elderly patient with subclinical hypothyroidism မှာ treatment စဖို့အဓိကဘယ်အချက်တွေကိုကြည့်ရမလဲတဲ့ TSH level ရော elderly patient တွေအတွက်သတ်မှတ်ထားတာရှိပါသလားတဲ့ဟုတ်အမပြောပြမယ် TSH ကလေ elderly တွေမှာတက်ဆက်ကြော်ရနဲ့ကိုကုရမှာเนาะဟုတ်အမတို့ကုနာအမပြောရတဲ့ elderly တွေမှာ TSH တက်တယ်ဆိုတာအမတို့ normal က 4.12 ပေါ့နော်ဟို6လောက်8လောက်တွေကိုပြောတာပါသူကတက်တယ်ဆိုတာကလေဒီလား sub clinical hypothyroid တွေမှာ TSH 30ကျော်ပြီဆိုတာ ਨੇ ကိုကုမယ်ပေါ့နော်အဲ့ဒါလေးတစ်ချက်လေးပြောချင်တာပါညီမက hypothyroid patient မှာတဲ့အခုကာဗီမဇောကိုတဲ့5 mg 2b ဒီဆိုတော့ 2BD ဆိုတော့၄လုံး၅လေးလီ20တောင်းနေတယ်တဲ့အနီဘော်ဒီတော့မစစ်ထားပါဘူးတဲ့အော်တူပါစစ်ထားဆိုတော့ဟောလေတာရိုက်ကဟိုက်ပါတာရိုက်ကတော့လေအနည်းဆုံးလေစစ်ယူအင်မီလောက်ဆိုတော့ပြန်စစ်တယ်ဒီတစ်ခါစစ်မယ်ဆိုတော့အန်တီဘော်ဒီလေးစစ်ပေါ်နော်အဲ့ဒီဘောလီးပြန်စစ်နေမှာစစ်ပေါ်အခက်အခဲဖြစ်တယ်ဆိုလို့ရှိရင်နော်အလုံးလို့ရတယ်ဆိုမှာဟယ်ရီနဲ့ပြန်ကြည့်ပါဟယ်ရီနဲ့ပြန်ကြည့်ပါနောက်ဘောတာတော့လေဟိုကွန်စတီဘူရှင်းဘော်ဒ
ิวไว้ก็จะลาลาบ่เนาะไอ้ที่ตีตาละเตโอคลินิกอลมอนิเตอร์ลงรู้ชิงอ่ะมารอดิบอดี้เวทเนี่ยดิคอนสติเปชั่นเนี่ยเมนเพลสอ่ะเนาะเมนูเรจิอ่ะเนี่ยเปลี่ยนภิ้วฉี่ป่ะเนาะแล้วต่อไปบล็อกมาสอเนาะไทเทรชั่นนี้เนี่ยเปลี่ยนช่อป่ะเนาะตะเนี่ย20ဆိုတော့လေအဲဆေးရဒိုးစာရင်းတော့မနေနေဘူးเนาะတောက်ထားတာလေဒီကအဲ့တော့တမီးအရင်အောက်တော့ပါအဖြေလေးကတော့မစိုးကောင်းနေတယ်เนาะဘယ်လိုမလားမသိတမီးကောင်းနေတယ်ဝဲလေးနည်းနည်းတက်တယ်ဟောင်းနည်းနည်းလေးဟုတ်ရှိတယ်ဆိုလို့ရှိရင်လေง่าโอมิวหลุดทาพี่ออกมาพี่อ่ะมาเลยลูกเออลูกมาไลน์จ๋าตัวลูกทีเนี่ยมาเอ้ยอม่าอมีคนนี่แหละไม่พอတော့โอ้โหจนน่ะเปลี่ยนปุ๊บไปน้าว่าว่าคลินิกเคสอาจารย์เนาะมีจ๋าดิโอ้3คู่แล้วสิพี่อ่ะมาเอ้ยဟုတ်တယ်3คู่แล้วจันดิอ่ะနောက်ဆုံး3คู่จันดิone to retest thyroid function test in hyperthyroid เอ้อ่ะมาပြောว่าเลย hyperthyroid ก็တော့အငြင်းတန်းဟိုဟာလေအဲ6 to 8 week လောက်မှာပြင်ပြင်စစ်နေရမယ်เนาะအော်အဲ့နောက်တစ်ခုက can grave patient with hypothyroid with einstein or grave အဲ့အဲ့မျိုးဝင်လေးလည်းကောင်းပါတယ် grave ကလေအာ einstein က hypo ဖြစ်ဖြစ်အမ grave က hyper လဲလာနိုင်တယ် hypo လဲလာနိုင်တယ်လို့အမပြောထားတယ်เนาะဘာဖြစ်တော့ဆိုတော့သူ့ရဲ့ antibody ပေါ်မှာ mutate လို့ပြောထားတယ်အမ grave hypo ဒါပေမဲ့ einstein ရရှိမှာပဲเนาะသူ immune process နဲ့သွားတာဖြစ်တဲ့အတွက်သူ့ရဲ့မျိုးဝင်သည် hypothyroid ပင်မဲ့ einstein ရရှိတယ်เนาะ so the subclinical case တွေကိုတဲ့အေးပေါ့အဲ့လိုမျိုးတော့ဖြစ်သွားတာပေါ့နော်ခုန AF နဲ့ osteoporosis မေးတဲ့ခလိညီမလိုပဲထင်တယ်နောက်ဆက် clinical case တွေကိုတဲ့အဲ check up မှာပဲတွေ့လို့ရမယ်နောက်တစ်ခါကျတော့ထင်အဓိကအမခုနစကားနဲ့ပြောရင်ထင်ပြရမှာပေါ့နော်ထင်ရမှာပဲရှိမှာပဲ retro septic ပဲ diagnosis ရမယ် okay which endocrine board is good to study ဟိုတွေ့တာဒါဖတ်ဆရာပါဟောလေဟောဗာလဲအမားတော့လေ guideline တွေကိုအဓိကဖတ်တာများတယ်နောက်တစ်ခုကကြတော့ endocrine ဆိုအခုလေ thyroid အတွက်ဆိုလို့ရှင်လေ American ကထုတ်တယ်လေ ATA ဆိုတာလေစာမျက်နှာ60ကျော်ပဲရှိရဲ့အဲ့ thyroid လေကောင်းတယ်နောက်တစ်ခုကကြတော့လေ endocrine oh sorry Oxford Hambold on endocrine ဆိုပြီးရှိရဲ့အဲ့ဒါလေးရှိရဲ့เนาะ can anti thyroid drugs ကလည်း reduce the site of goiter လည်း after taking it anti thyroid drugs တွေကလေ goiter ပေါ်မှာ site ကျစေတာလူကော iodine တစ်ခုပဲရှိပါတယ်ကျန်တာမရှိပါဘူးเนาะလူကော iodine ဒီဟို goiter ရဲ့ size ကိုကျစေတယ်ဆိုပြီးရှိဒါတော့မှပဲ rubon iodine ကိုအဲဗာလေတပတ်တက်ကြုံမပေးရဘူးလားမသိဘူးเนาะတပတ်လား10ရက်လားမသိအမအဲ့ဒါလေးနည်းနည်းရောနေလို့ကြုံပို့မပေးရဘူးဆိုတာရှိရခုနလိုပဲလေ iodine ကြီး high dose ပေးလို့ဒါသူကခဏပိတ်ထားတာသူကဟို size ကိုလည်းကြာစီရ blood flow ကိုလည်းကြာစီရအဲ့ဒါကြောင့် rubon iodine ကို the force surgery မှာပဲပေးတယ်ကျန်တဲ့ anti thyroid drugs တွေဒီ site ကိုကြာစီတာလုံးဝမရှိပါဘူးเนาะရောက်ပါရဲ့ I have CKD affect thyroid function hypothyroid ဖြစ်တယ်တဲ့ဟုတ်ပါတယ်အော်လေ CKD ကလေ CKD က hypothyroid ဖြစ်စေတယ်ဆိုတာဟုတ်တယ်เนาะအဲ CKD ကလေကိုတကိုယ်လုံးမှာပြောင်းလဲတာရှိရဲ့ကွာဥမာ cholesterol တွေတက်တယ်လို့ uric acid တက်တယ်လို့အဲ့လိုမျိုးတွေဟိုအများကြီးဖြစ်တယ်လေအ
อย่างไอ้ผิดเนาะตาไรกว่ามาเลยไฮโปตาไรผิดเลยกว่าไฮโปตาไรผิดတော့အမားတို့ဟို CKD နဲ့ high po thyroid တွေလည်းတွေ့ဘူးတာပေါ့အများကြီးတွေ့ဘူးပဲတွေ့ဘူးတော့လေအမားတို့ဘယ်လိုအဲ့ဒါကြတော့အမားတို့ကုမလားမကုဘူးလားပေါ့နော် CKD ကြောင့်ဖြစ်နေတာလားသူ့ရဲ့တကယ် high po thyroid acid လားပေါ့နော်အဲ့ဒါနံပါတ်1ထုံးစံအတိုင်းပဲ clinical feature နဲ့ကြည့်ရပါတယ်နံပါတ်2ကသာတော့သူက full blown high po thyroid ဖြစ်နေတယ် T3 T4 လည်းကြာ TSH ကလည်းတက်ဆိုရင်တော့အမားတို့ကုရပါတယ်ကုလို့ရှိရင်လည်းအရန်ကိုသတိထားပြီးကုရပါတယ်ဘာဖြစ်လို့တော့ဆိုရင်အမားတို့ TSH ပေးမှသူ CKD မှာ ischemic heart တွေလည်းရှိတာအောင်နော်အဲ့တော့အမားစကားနဲ့ပြန်မှာစကားတွေများရင်ပြန်ချုပ်ပြီးပြောပြမယ် CKD မှာ hypothyroid ရှိတယ်ဖူပလုံးဆိုရင်ကုမယ် be aware of ပါကုမယ်နော်နင်ငါ့ကိုစာပေးဖောင်မှာဖြည့်ခိုင်းနေရလားယင်မဟုတ်ဘူးမဒါဟိုဟာ audience တွေဟိုဟာဖြည့်ခိုင်းမှုပါမ audience နေအောင်ကုံတော့ပြီငါဖြည့်ရတာမဟုတ်ဘူးဟုတ်ကဲ့မဒီချာသိရှိလက်ရှိနဲ့ရှင်းပြပေးအောင်မိကွန်းနေလဲသိရှိလက်ရှိနဲ့ဖြည့်ပြကျေးဇူးများတင်ပါတယ်မမနေမိကွန်းနေအဲ့လိုပဲအများကြီးပဲမေးကြပဲလားတော်တော်မေးကြရယ်နော်ဟုတ်တယ်မဒီနေ့ကတော်တော်မေးရယ်အခုကဟိုဟာ thank you တွေပဲပို့ထားပါအမအဒရီနယ်လည်းပြောပေးပါဦးနဲ့ဘာကြီးအဒရီနယ်ဒီနယ်ပြောရမှာလားအမဟုတ်နောက်ဟို lecture တွေဟိုပြင်မှာပြောချင်တာမှာဟုတ်တယ်အဒရီနယ်အမပြောစရာတွေအများကြီးပဲ drug induced adrenal တွေကလေကုရှင်းနေရအများကြီးပဲအဒီဟုတ်ကဲ့ထဲမှာအများအဖို့အေးပါအခုတော့ဟိုလေဖီဘာလေးအာတန်နေလို့ဘာဖြစ်လို့ဖီဘာလေးအာတန်နေတော့အဲ့ဒီဖီဘာ approach တွေကိုမဟုတ်လို့သိလားဟုတ်ကဲ့ပါဖီဘာ approach တွေမဟုတ်လို့ဆိုကိုကပဲဟုတ်နေလို့တော့မဟုတ်ပါဘူးကိုထက်အကြီးကြီးလည်းပါနေကြတော့ဟိုပါပေါ့နော်ဟိုနည်းနည်းလေး sharing လုပ်ပေးခြင်းနဲ့ဟာပါဟုတ်ကဲ့ပါဖီဘာလည်းပြောကြတယ် headache ကပြောပြီးသွားရတယ် joint pain နဲ့ပြောကြတော့ဟိုတနေ့ကအခုနာအမ YouTube link နဲ့ကြည့်လိုက်တော့ joint pain နဲ့ပြောထားပြီးတော့လေအမဟုတ်အမပြောကြတော့ command practical approach မှန်မှန်လေးပြောကြတာပါဟုတ်ကဲ့ပါမဟုတ် okay အဲ့တော့ adrenal လည်းစဉ်းစားထားပါမယ်နော်ဟုတ်ကဲ့ပါမဟုတ်ပါ powerpoint ပို့ပြရရှိလို့ကျန်တာပြောတာပြောလို့ရဟုတ်ကဲ့ဟုတ် okay အမကျေးဇူးများကျေးဇူးပါဟုတ်အခုတော့မရှိရပါဘူးဟုတ်အသက်ရောက်လာတဲ့ဆရာဆရာမိုင်းအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာမထွက်ခင်ပါလေဟိုကကျွန်တော်တို့ WiFi နဲ့စာပေးဖောင်လေးကိုလည်းဖြည့်ပေးဖို့ဟိုပြောချင်ပါတယ်စာပေးဖောင်ထဲမှာလည်းလိုမျိုးဟို request လုပ်ချင်တာလေးဟိုထည့်ပြီးတော့ပြောလို့ရတယ်ခင်ဗျာ request လုပ်ကြပါ request ကိုထည့်တင်ခြင်းနဲ့ topic လေးပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုတော့မိကုန်းလေးလည်းတော်တော်ပြည့်စုံသွားပြီဆိုတော့ခဏနေမီတင်လေးကို end လိုက်ပါတော့မယ်အမဟုတ်လေကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ဟုတ်တဲ့ရောက်လာဆရာဆရာမိုင်းအားလုံးလည်းကျေးဇူးများတင်ပါ။ဟုတ်ကဲ့ပါမဟုတ်ကျေးဇူးများတင်ပါ။ဟုတ်